90.2 megahertz. Battery FM မန္တလေးကအတန်လွင့်နေပါတယ်။ 90.2 MHz ကနေဖန်ယူနာဆင်နိုင်ပါတယ်ရှင်။ Federal FM မန္တလေးကအတန်လွင့်နေပါတယ်။ 90.9 MHz ကိုဖန်ယူပနာနားထောင်လို့ရပါတယ်။ 90.2 MHz Federal FM Federal FM မလေးကိုအားပေးနားဆင်ကြတဲ့တော်ရရှင်မိဘပြည်သူများအားလုံးကိုမင်္ဂလာညချမ်းပါလို့ဥစွာပြမနှုတ်ခွန်းဆက်တာပါရခင်ဗျာကျွန်တော်ကတော့ Federal FM မလေးမှမောင်တုံညဖြစ်ပါရခင်ဗျာတော်ရရှင်မိဘပြည်သူများခင်ဗျာလူအဖွဲ့အစည်းကိုချစ်တဲ့စိတ်တရားမျှတမှုကိုချစ်တဲ့စိတ်အမှန်တရားကိုချစ်တဲ့စိတ်ရှိတဲ့သူတွေဟာတော်လိုင်းသမားတွေဖြစ်လာပါရခင်ဗျာကျွန်တော်နိုင်ငံမှာဆိုလို့ရှိရင်လူအဖွဲ့အစည်းကိုချစ်တဲ့စိတ်ရှိတဲ့သူတွေတရားမျှတမှုနဲ့အမှန်တရားကိုချစ်တဲ့စိတ်ရှိတဲ့သူတွေဟာတော်လိုင်းကြီးတပ်ဦးကနေပြီးတော့တိုင်းပြည်ရဲ့အနာဂတ်ကိုထူးဆက်ပုံဖော်နေကြတာလည်းဖြစ်ပါတယ်ကျွန်တော်ဒီနိုင်ငံမှာလူသားချင်းစာနာမှုရှိတဲ့သူတွေက Federal Democracy လူလားသူတွေဖြစ်ကြပြီးတော့ကျွန်တော်လူမျိုးစုစီးလုံးညီညွတ်မှုကိုပေါ်ဆောင်နေတဲ့သူတွေရာဆိုလို့ရှိရင်အာဏာရှင်စနစ်ကိုတိုက်ဖြတ်နေကြသူတွေလို့သတ်မှတ်လို့ရပါတယ်ဒီလိုပါပဲကျွန်တော်ဒီຫນွေဦးတော်လိုင်းကြီးမှာဆိုလို့ရှိရင်ဓမ္မနဲ့အာဓမ္မကြာမှာဓမ္မဘက်ကိုရည်တည်ခဲ့ကြတဲ့ CDM များစွာရှိခဲ့ပါတယ် CDM ပြုလုပ်ကြသူတွေညထဲမှာကျွန်တော်တို့ပညာရေးဘက်ကမိသားစုရဲ့ပေါ့နော်ပညာရေးမိသားစုရဲ့ CDM ပါဝင်မှုကလည်းတကယ်ကိုလေးစားကုန်စရာကောင်းလားဒီဘက်ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ CDM ပြုလုပ်ပြီးတော့မှအာဏာရှင်ကိုတော်လှန်နေကြတဲ့ ਨੇ ပေအတီးတီးကတော်လှန်ရေးတကြလှုပ်ရှားနေကြတဲ့ပေါ့နော်ဒီပညာရေးဘက်ကအတိုင်းဝိုင်းဘက်ကဆရာများနဲ့အတူတူကျွန်တော်တို့ဒီနေ့မောက်တုံများနဲ့အတူတူပေါ့နော်ဒီစစ်ကြုံပညာရေးအလုံးရှိဆိုတဲ့ဇကာဝိုင်းလေးကိုတော်တာရှင်တွေအတွက်စီစဉ်တက်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီကနေ့မှာတက်ရောက်ပြီးကြဲကြတဲ့ဆရာများကတော့ကျွန်တော်တို့ MUG ဝန်ကြီးဌာနကဆရာဆိုင်ခိုင်ထွန်းကျွန်တော်တို့ဆရာတူတာဆရာနောက်ချူကျွန်တော်တို့ဆရာအောင်မြတ်မိုးကျွန်တော်တို့ကျောင်းသားကျွန်တော်တို့တမကဘက်ကဆိုလို့ရှင်ကိုဝေရန်ကိုဝေတန်တို့ကကျွန်တော်တို့ဒီနေ့မှာပါဝင်ဆွေးနွေးကြမှာဖြစ်ပါရယ်ခင်ဗျာဟုတ်ကဲ့ပါအားလုံးဆရာတို့ဒီလေးတို့အားလုံးပဲမင်္ဂလာပါခင်ဗျာဟုတ်မင်္ဂလာပါခင်ဗျာမင်္ဂလာပါဟုတ်ဟုတ်ကဲ့ပါမင်္ဂလာပါခင်ဗျာအခုလိုပေါ့နော်မအောင်တဲ့ဂျာကနေပြီးတော့ကျွန်တော်တို့ဒီ Federal FM လေးကစီစဉ်တင်ဆက်တဲ့ဒီပေါ့နော်စစ်ကြုံပညာရေးအလုံးရှိဆိုရဲစကားဝိုင်းမှာပါဝင်ပေးချလို့ကျွန်တော်တို့ Federal FM မန္တလေးဝိုင်းတော်ဒီဝိုင်းတော်တားများကနေပြီးတော့ဥစားပြမအနေနဲ့အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်လို့ပြောပြစီခင်ဗျာကျွန်တော်တို့ဆရာတို့ညီလေးတို့အားလုံးအဆင်သင့်ဖြစ်တဲ့ဆိုလို့ရင်အခုရဲ့ဒီနေ့စစ်ကြုံပညာရေးအလုံးရှိဆိုရဲစကားဝိုင်းလေးကိုစလိုက်ပါမယ်ခင်ဗျာဟုတ်ကဲ့ပါဒီပထမအဆုံးအနေနဲ့ပေါ့နော်ဒီစစ်ကြုံပညာရေးအလုံးဖြီးဆိုရဲအဲဒီခေါင်းစဉ်လေးကနေပြီးတော့စပြီးတော့ဆွေးနွေးလိုက်ပါမယ်ခင်ဗျာဒါကိုတော့ဆရာဆိုင်ဆရာဆိုင်ခိုင်မျိုးထွန်းကနေပြီးတော့ကျွန်တော်တို့အဲစပြီးတော့ဆွေးနွေးပေးပါအောင်ခင်ဗျာဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်ဒီခေါင်းစဉ်နဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့တကယ်တမ်းကဟိုစစ်ကြုံပညာရေးအလို့မရှိဆိုပြီးကျွန်တော်တို့တောက်လျှောက်ပြောခဲ့ကြတာတချို့တွေကြတော့လဲဟာပညာရေးတင်တာကအတူတူပဲဒါကြောင့်เนาะစစ်ကောင်စီလက်အောက်မှာသင်တဲ့ပညာရေးဥပစစ်ကြုံပညာရေးလို့ပြောရတယ်လေเนาะအဲ့လိုမေးတဲ့လူရှိတကယ်တမ်းကျတော့ဒါဟာစစ်
ကောင်စီတွေစစ်အာဏာရှင်တွေသွတ်သွန်းလာတဲ့ပညာရေးစနစ်ကိုတေချာနားမလည်လို့မေးတာပြောတာလို့ပဲကျွန်တော်နားလေတာပေါ့နော်ကျွန်တော်တို့ဟိုခေတ်ဆက်ဆက်1960ခုနှစ်ကနေစပြီးတော့ပေါ့နော်ဒီအခုထိပေါ့နော်ဒီစစ်အာဏာရှင်တွေဟာမြမပညာရေးကိုအမိန်အာဏာအောက်ကိုသွတ်သွန်းနိုင်သွတ်သွန်းစီမံစနစ်အောက်ကိုသွတ်သွန်းအဲနော်ဒီနိုင်ဖို့သူစူးစမ်းခဲ့ကြတာပေါ့နော်အခုထိလည်းဒီလိုစူးစမ်းဖို့လုပ်ခဲ့သူတော့ကျွန်တော်တို့ចောင်းသူចောင်းသားတွေဆက်ဆံမတွေကတော့ဘယ်တော့မှတော့ခေါင်းငုံခံခဲ့ကြတာမဟုတ်ဘူးနော်ကျွန်တော်တို့ចောင်းတွေကိုမြုပ်ပြင်ရွှေ့တာစာသင်ခန်းတွေမှာသူတို့နိုင်ငံရေးအယူဝါဒတွေသွတ်သွင်းတာဟိုတင်နော်ဖေဖက်ဒရယ်နဲ့ဒီမိုကရေစီပညာရေးသဘောတရားတွေကိုဆရာဆရာမចောင်းသူចောင်းသားတွေမသိအောင်လုပ်တာနိုင်ငံရေးနဲ့ပညာရေးကမဆိုင်ပါဘူးဆိုတဲ့အယူဆမျိုးတွေနဲ့အစည်းယုံတာအစရှိသဖြင့်ပေါ့နော်သူတို့အာဏာရှင်ကိုပြန်ပြီးတော်လှန်စီမဲ့ဒီအမြင်မျိုးရှိစေမဲ့ပညာရေးစနစ်အောက်မှာကျွန်တော်တို့ចောင်းသူចောင်းသားတွေဆရာဆရာမတွေကျင့်လေခဲ့ရအောင်သူတို့အစနစ်တကျစီစဉ်ခဲ့တာဒီလိုចောင်းပဲသူရဲ့ပညာရေးကစစ်ကြုံပညာရေးလို့ပြောခဲ့ကြတာပေါ့နော်အခုကြတော့ဒီဒီចောင်းသူចောင်းသားဒီဆရာဆရာမတွေတော်တော်များများကလည်းဒီဟာကိုတေချာကျွန်တော်သိမြင်လာပြီးတဲ့အချိန်ကြတော့ဒီ2020ခုနှစ်ကျွန်တော်ရဲ့ຫນွေဦးတော်လံရေးမှာဆက်ပြီးပါဝင်လာကြတာပေါ့နော်ဒီတော်လံရေးမှာလည်းပဲပညာရေးရဲ့ပါဝင်မှုအခမ်းကဏ္ဍကတော်တော်ကိုကြီးမားပါတယ်ပေါ့နော်ကျွန်တော်တို့ဆရာဆရာမအင်အားစုကြီးကိုနော်ကျွန်တော်တို့နှစ်သိန်းကျော်လောက်ဒီ CDM ဒီလှူရှားလာကြဒီစစ်ကြုံပညာရေးစနစ်အောက်ကိုပြန်ရောက်သွားမှာဆိုတဲ့အတွက်ကြောင့်တော်လန်ကြတာပဲဖြစ်တာပေါ့နော်ចောင်းသူចောင်းသားတွေအနေနဲ့ဆိုရင်เนาะဒီထက်မှကအများကြီးရှိတော့ចောင်းသားလူငယ်တွေဟာအခုစစ်အုပ်ချုပ်ရေးကိုเนาะတော်လန်ဆန့်ကျင်ကြရင်းနဲ့အသက်တွေပေးကြရဖန်ခံကြရမိနိသားစုနဲ့တကွဲတပြားစီဖြစ်ကြရပေါ့နော်သူမိသူပါပဲတခြားပြည်သူပြည်သားတွေလည်းဖြစ်ကြဒီစေအုပ်ချုပ်ရေးအောက်မှာရှိတဲ့ပညာရေးဒီစစ်ကြံပညာရေးပဲဖြစ်တယ်လို့ကျွန်တော်ကတော့တေချာဖတ်ပြီးဆွေးနွေးပြောကြားချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာခင်ဗျာဟုတ်ကဲ့ဆရာတုဒ္ဒကလည်းကျွန်တော်ဆွေးနွေးပေးပါအောင်ခင်ဗျာကျွန်တော်တို့ဒီစကားစကားဖွင့်တဲ့ပညာရေးကိုလက်မခံဘူးစစ်ကြံပညာရေးလက်မခံဘူးဆိုတာအဓိကအကြောင်းရင်းနှစ်ချက်ရှိရပါတယ်ပထမတစ်ခုကကျတော့ဒီပညာရေးကိုကျန်းမာရေးကိုအပြည့်အစုံဝန်ဆောင်ပေးတဲ့ချက်တရားလေးဆိုတော့ပြည်သူကဒီကောက်တင်မြောက်တဲ့ဆိုရဆိုရင်သူကဒီရန်တရားရန်တွေတစင်ပြည်သူရဲ့စိတ်ကျဉ်းနှံမှုရအောင်ပြည်သူရဲ့အစဉ်ပြောင်းသူကအချို့ပြုတယ်ပေါ့အာဏာရှင်ဆိုရတွေဆိုတော့သူကဒါကိုကန်ပြီးရခါကြရင်ပြည်သူကိုသူတို့ရဲ့အုပ်ချုပ်မှုကိုရောက်အောင်သူကဟိုပလန်မိုးချုပ်ကန်တဲ့ရန်တရားအနေနဲ့တုံ့ပြန်ပေါ့အဲ့တော့ဒီလိုစကားစကားပညာရေးကိုကျမကြီးတို့ရန်တရားတွေကိုပုံစံပြသွားပြီဆိုလို့ရှိရင်ဒီပြည်နဲ့ဒါသူကပြည်သူကိုသူ့ရဲ့ချုပ်ကန်မှုရအောင်ပေါ့ပြရအောင်ပြည်ရဲ့လွှတ်မှုမှာကြောက်အောင်လို့ပို့တယ်ပို့ပြီးတော့အင်အားကောင်းပါမယ်အနေနဲ့ဖြစ်တဲ့အတွက်ကျွန်တော်တို့ကဒီစိတ်ကြုံပညာရေးကိုအဲ့လိုမရှိဘူးပေါ့လေနောက်တစ်ခုကကျွန်တော်တို့ရဲ့ဒီ online မှာအတွေ့အကြုံဟောခံရေးမေတ္တာထောက်ခံတစ်ခုပေါ့ဒီနေ့အပါမနာဖြစ်တဲ့အတွက်ကျွန်တော်ပညာရေးအလုပ်ရဲ့အပြုကိုဟိုပုံသွင်းတဲ့နေရာမှာပြည်ရင်းရောင်းတဲ့နေရာမှာအရေးကြီးတယ်ပေါ့အဲ့တော့နောက်လာမယ့်လူငယ်မျိုးစုကို user ကို share ရငယ်လေးကိုအတွေ့အကြုံတင်တာခံရတာမျိုးဖြစ်အောင်ကျွန်တော်တို့ကပညာရေးစနစ်ကိုအလံခံမှုတခြားအနေနဲ့ဒီပညာရေးတရားအောင်တဲ့ပုံစံအလုပ်ဖြစ်ပေါ့ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဆရာများတက်မှတ်ကားကဆရာအောင်မြင်မိုးကလည်းကျွန်တော်တို့ဆွေးနွေးပေးပါအောင်ခင်ဗျာဟုတ်ကဲ့မင်္ဂလာပါဗျဟိုဒီကတော့ကျွန်တော်ဒီစစ်ကြုံပညာရေးပေါ့နော်ဟိုခုနကတော့ဆိုင်းငံမျိုးစုံလည်းကျွန်တော်ပြောရတဲ့မှာလည်းပါပါတယ်ဟိုဟိုဘက်ဒီဘက်ဟိုစကားစားဘက်ကလည်းကျွန်တော်တို့ဘက်ကိုပြန်ပြီးတိုက်ခိုက်တာလည်းရှိရပေါ့နော်ဟိုတင်ရုံးချင်းတူဘာလို့စစ်ကြုံပညာရေးသူတို့ပဲစစ်ကြုံပညာရေးလို့ပြောရလဲပေါ့သူတို့တင်ရုံးဘာလို့ယူတင်နေရလဲဆိုတော့ပုံစံမျိုးကိုလည်းကျွန်တော်ပြောရလည်းရှိရပေါ့နော်အဲ့တော့လက်ရှိမှာလည်းဒါကျွန်တော်တို့ BGS အနေနဲ့ဟို NGM MOU နဲ့ပေါင်းပြီးတော့ကျွန်တော်ဂျာကာလာပညာရေးဖော်ဆောင်နေတဲ့အပိုင်းတွေတည်းရှိရပေါ့နော်အဲ့ဒါဆိုတော့ဟိုကျွန်တော်တို့ကဒီစစ်ကြုံပညာရေးလို့ပြောလိုက်ရင်ဟိုတင်ရုံးကိစ္စပြောရင်တော့ကျွန်တော်တို့ကအများကြီးပြောရမှာပေါ့နော်ကျွန်တော်ကတော့ဒီတမိုင်းဘက်ကိုပဲတစ်ချက်တော့ပြောချင်တယ်ပေါ့ဟိုအဓိကတော့ဟိုတမိုင်းဆိုတာကကျွန်တော်တို့ဟိုနိုင်ငံတိုင်းနိုင်ငံတိုင်းမှာအရေးကြီးတဲ့အခမ်းအခဏာမှာလည်းပါတာပေါ့နော်အဲ့လိုဆိုတော့ဒီကျွန်တော်တို့ရဲ့လက်ရှိတင်ရုံးတွေရဲ့အရှင်ဆက်တင်လာခဲ့တဲ့တင်ရိုးတွေကိုကျွန်တော်တို့ကပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ကဟိုပုံကိုယ်ကြီးကိုယ်ွယ်မှုတွေနောက်ပြီးတော့ဟိုစစ်တပ်ကသာကျွန်တော်တို့ဒီရဲ့ဟိုတိုင်းပြည်ကို
ကိုညီခဲ့တယ်ဆိုတဲ့အပိုင်းလေးပေါ့နော်ဒီရဲတိုင်းသားလက်နက်ကိုင်းလေးကိုတပုံလေးလို့ပြောတာမျိုးဒီအစားကြီးပြည့်ဟိုဘွာရဖြန်းတဲ့ကိစ္စတွေအများကြီးပါတယ်ပေါ့နော်ဟိုဒါတွေရဲ့တက်ရောက်မှုကလည်းဟိုတော်တော်လေးကြီးပါတယ်အခုလက်ရှိအချိန်ထိကျွန်တော်တို့ပြောရမယ်ဆိုရင်အဲ့လိုဘွာရဖြန်းတဲ့မိုင်းမိနေတဲ့လူတွေလည်းအများကြီးရှိနေတော့မယ်ပေါ့နော်အဲ့ဒါဆိုတော့ဟိုပြောရရင်ဒီနိုင်ငံတကာနိုင်ငံကိုကျွန်တော်တို့ကဟိုအုပ်ချုပ်မယ်ဆိုရင်ဒီပညာရေးကလည်းတိတ်ကိုအရေးကြီးရပါတော့လူတို့ကတကယ်ဟိုရှင်းမှန်တဲ့အမြင်မှန်ကိုရမှသာလေကျွန်တော်တို့ကဟိုတကယ်ရှင်းမှန်တဲ့ဟိုဖက်ဒရယ်ဒီမိုကရေစီနိုင်ငံတွေကိုတွားနိုင်မှာပေါ့အဲ့တော့ဟိုကျွန်တော်တို့ကဒီပညာရေးကတကယ်အရေးကြီးတဲ့အခန်းကဏ္ဍဖြစ်တဲ့အတွက်အခုလက်ရှိဆိုရင်လည်းဒါကျွန်တော်တို့တင်တဲ့ဟိုကျွန်တော်နဲ့ချိတ်ဆက်ထားတဲ့ဟိုဒီ Federal School တွေမှာဆိုလဲတမိုင်းဘက်ကိုတမိုင်းနဲ့ပတ်သက်ပြီးတော့တမိုင်းအမားတွေကိုကျွန်တော်တို့ပြင်ဆင်ပြီးတော့မှတင်နေရလေရှိရပေါ့နော်အဲဒါဆိုတော့အဲ့တက်ချက်နဲ့တင်ကျွန်တော်တို့ကဟိုစီကျွန်ပညာရေးကတင်ရိုးချင်းသူရင်တော့မှကျွန်တော်တို့ကဟိုတင်ကြားမှုပုံစံတွေကွာမယ်ဟိုအများကြီးကွာမယ်တက်ရောက်မှုတွေလည်းအများကြီးကွာမယ်ဆိုတော့ကျွန်တော်တို့ကဟိုပြောကြားလို့ရပါတယ်လို့ဟုတ်ကျွန်တော်အဲ့လောက်ပဲအနေချုပ်အနေနဲ့ပြောပါဦးမယ်ဗျဟုတ်ကဲ့ပါခင်ဗျအဲဆရာနောက်ချူကလည်းကျွန်တော်တို့ဆွေးနွေးပြပါအောင်ခင်ဗျာဟုတ်ကဲ့ပါဗျာရှေ့ရတဲ့ဒီဆရာဆိုင်တို့ဆရာအောင်မြမို့တို့အဲကုသတာတွေလည်းဆွေးနွေးပါကြရတယ်လေကျွန်တော်တို့စစ်ကြုံပညာရေးလို့ပြောလို့ရှိရင်ကျွန်တော်တို့ကဟိုဒီကျွန်တော်တို့ကဒီဒီမိုကရေစီပညာရေးသူဒီမိုဖက်ဒရယ်ပညာရေးပေါ့နော်ဒီပညာရေးနှစ်ခုကအဲကျွန်တော်တို့ဘေးတုန်းကရခဲ့လို့လဲဆိုတဲ့ဟာကိုကျွန်တော်တို့ပြန်မေးရမှာပေါ့နော်နံပါတ်တစ်ချက်ကကျွန်တော်တို့အဲဒီမိုကရေစီပညာရေးလို့ပြောလို့ရတဲ့ဟိုပြောလို့ဟိုရတဲ့ကာလာလေးတခုတော့ရှိရပါတော့ရှိရဒါပေမဲ့အပြည့်အဝတော့မဟုတ်ခဲ့ပါဘူးကျွန်တော်တို့ဒါလွန်ခဲ့တဲ့9နှစ်ပေါ့နော်အာနာမသိငင်ရှိရဒီအယတားဆိုးရလက်ထက်မှာနည်းနည်းလေးပဲပွင့်လင်းလာတဲ့ကာလာတခုရှိခဲ့တယ်အဲ့ကာလာကိုကျွန်တော်တို့ကဒီမိုကရေစီပညာရေးအဲရှိရလို့ကျွန်တော်တို့ကအပြည့်အဝပြောလို့မရရင်တော့မှအတိုင်းအတာတခုတည်းရှိခဲ့တယ်ပေါ့နော်ဒါပေမဲ့အဲ့ဒီရှေ့ကာလာတွေရဲ့အခုကျွန်တော်တို့စစ်အာဏာသိမ်းမှုနောက်ပိုင်းကာလာရဲ့ကိုကျွန်တော်တို့ကပိုင်းခြားပြီးကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမိုကရေစီပညာရေးဖက်ဒရယ်ပညာရေးဆိုတာဘာသာမှအဲ့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မကြားရဘူးအဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဘာမှလည်းခွင့်ပြုထားတာမရှိဘူးပေါ့နော်ဆိုတော့ကျွန်တော်တို့ကစစ်ကြွပညာရေးဘာကြောင့်တပိတ်မောက်စစ်ကြွပညာရေးလို့ဘာကြောင့်ခေါ်လဲဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံမှာတစ်လျှောက်လုံးဒီကျင့်သုံးခဲ့တဲ့ပညာရေးစနစ်ဟာစစ်အာဏာရှင်တွေသူတို့အလိုကျရေးဆွဲခဲ့တဲ့ပညာရေးအမူအရာတွေပညာရေးပညာရေးတင်ရိုးတွေပေါ့နော်ဒါတွေအားလုံးကရှိခဲ့တာရှိခဲ့တဲ့ကာလကြီးကိုတောက်လျှောက်ဖျက်ဆီးနေတယ်ကျွန်တော်တို့ကနည်းနည်းလေးပွင့်လင်းခဲ့တဲ့ကာလတစ်ခုကိုပဲရောက်တာကဘာမှမရှိသေးဘူးအဲ့ကာလမှာနောက်ထပ်အာဏာသိမ်းမှုထက်ကြုံတယ်ပေါ့နော်အဲ့တော့နောက်ထပ်ပို့ပြီးတော့မှောင်မိုက်တဲ့ပညာရေးလောကကိုရောက်မယ်ပေါ့နော်ကျွန်တော်တို့ခဏခဏပြောပါရစာသင်ခန်းတွေကထောင်နေနဲ့တူနေလို့မရဘူးဆိုရရပေါ့နော်စစ်ကြုံပညာရေးကဘာလဲဆိုရင်စစ်ကြုံပညာရေးဆိုတာစာသင်ခန်းအခန်းတစ်ခန်းထဲကိုကျောင်းသားတွေရဲ့ဆရာတွေရဲ့ထည့်လိုက်ပြီးတော့အဲ့အခန်းရဲ့အတွင်းထဲမှာရှိတဲ့ကျောင်းသားတွေရဲ့အတွေးခေါ်တွေပြီးတော့လို့ရှိရင်ဆရာတွေရဲ့အတွေးခေါ်တွေစီအတယောက်မှလည်းလွတ်လပ်စွာတွေးခေါ်ခွင့်ကိုယ့်ရဲ့သူ့ရဲ့တင် जा ရေးနဲ့ပတ်သက်ပြီးလွတ်လပ်စွာတင် जा ခွင့်ဆိုတာရှိပါတယ်။ဒါပေမဲ့ကျွန်တော်တို့တောက်လျှောက်ကျင့်သုံးခဲ့တဲ့ပညာရေးစနစ်မှာဒီစီအကိုအမိန့်နဲ့ညွှန်ကြားချက်တွေနောက်ဝက်လို့ရှင်ဟိုဘာမလုပ်ရဘူးဘာမတင်ရဘူးဘယ်လိုမျိုးတင်ရမယ်ဆိုတဲ့အရာတွေနဲ့စီအတယောက်ရဲ့လွတ်လပ်စွာတင် जा ခွင့်ပေါ့နော်ကလေးတွေကိုပေးခြင်းတော့ပေးခွင့်မရအောင်ကန့်တတ်ထားတာတွေရှိခဲ့ပါတယ်။ဒါကိုကျွန်တော်တို့ကစစ်ကြုံပညာရေးလို့ပြောတာပါ။အဲ့တော့ကျွန်တော်တို့ဒီရှေ့ကစီအတို့ဆွေးနွေးခဲ့ကြသလိုပဲကျွန်တော်တို့ကစီအတယောက်ဟာလွတ်လပ်စွာတင် जा ခွင့်ရှိတယ်ပေါ့နော်လွတ်လပ်စွာတင် जा ခွင့်ရှိတယ်ကလေးတွေကိုသူ့ရဲ့ချိကက်မှုချိကက်မှုတင်ယူမှုအားလုံးဒီဒီဆရာရဲ့ဒီတင်ယူမှုဒီတင် जा မှုနေပဲသက်ဆိုင်တယ်ပေါ့နော်အဲ့တော့ဟိုဒီကျွန်တော်တို့စစ်အာဏာရှင်ရဲ့ဒီခုဖွင့်ထားတဲ့စကားစကြောင်းနေတယ်မှာရှိရဲ့စာသင်ခန်းတစ်ခန်းထဲမှာရှိရဲ့ကျောင်းသားတွေနဲ့ဆရာတွေကိုကျွန်တော်မျိုးလုံးနဲ့ပြည့်မြင်လိုက်မယ်ဆိုလို့ရှင်ဒီဆရာဒီအထက်ကအမိန့်ညွှန်ကြားချက်တွေကိုသူတို့နာခံမှုတေချာပေါက်ရှိနေပြီအဲ့တော့မနာခံလို့လည်းမရဘူးပေါ့နော်အားလုံးကသူတို့ကတနက်ကင်ပြီးရောအာနာနဲ့အဲအုပ်ချုပ်ထားတဲ့အရာဖြစ်နေတယ်ဒီဆရာဒီဒီစာသင်ခန်းထဲမှာရှိဆရာကိုယ်တိုင်တော့မလွတ်လပ်မှာတော့ဗျာအဲ့ဒီစာသင်ခန်းထဲမှာရှိရဲ့ဆရာလက်အောက်ကဆရာတင်ကြားမှုကိုခံယူရမယ်ကျောင်းသားတွေအတွေ့အခေါ်ဘယ်လောက်လွတ်လပ်မှာတော့ဘယ်လောက်စဉ်းစားတွေးခေါ်နိုင်မှာတော့နောက်ဒီကျောင်းသားတွေကဒီမိငုံပြန်ထုတ်တာတွေဆရာတွေကိုပြန်ပြီးတော့အဲဒီပြန်လဲပြီးတော့ဆွေးနွေးတာတွေကိုအားလုံးကိုပိတ်ပင်ထားမယ်လို့ကျွန်တော်ယူဆတယ်။အဲ့တော့ဆရာကိုယ်တိုင်ကမလွတ်လပ်တာကိုဆရာကိုယ်တိုင်အတွေ့အခေါ်မလွတ်လပ်ဘူး။ဆိုတော့ဒီစာသင်ခန်းကြီးမှာရှိရဲ့အဲတင် जा ရေးဒီကျွန်တော်တို့စစ်ကြုံပညာရေးလို့ပဲကျွန်တော်တို့ယူဆတယ်။နောက်ဘက်လို့ရှိရင်ရှေ့မှာကိုအောင်မြတ်မှုပြောခဲ့လို့ပေါ့နော်တမိုင်းကျွန်တော်ပညာရေးနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ကစစ်ကြုံပညာရေးလို့ပြောလို့ရှိရင်ကျွန်တော်အပိုင်း၃ပိုင်းရှိပါတယ်။ဒါလဲဆိုစစ်အာဏာရှင်တွေကပညာရေးကိုချိကက်တဲ့ပုံစံတွေသူတို့နံပါတ်၁ချက်ဘာသာရေးကလွှမ်းမိုးဖို့ချိကက်တယ်ပေါ့နော်။နောက်တစ်ချက်ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီလူမျိုးရေးကချိကက်တယ်။နံပါတ်၃ချက်ကတော့စစ်ဝါဒမိုင်းတွေကိုရိုက်သွင်းတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ဘာသာရေးကဆိုလို့ရှိရင်ကျွန်တော်တို့စာသင်ကျောင်းတွေမှာ
ဒီဘာသာမျိုးစုံယူဝါဒမျိုးစုံကိုးကွယ်နေတဲ့ចောင်းသားចောင်းသူတွေအများကြီးရှိတယ်အဲ့တော့စစ်အာဏာရှင်တွေရဲ့ចောင်းကိုသွားကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့မနေ့မိုးလင်းចောင်းစဖွင့်တာနဲ့စာသင်ခန်းထဲမှာဝင်နေတာနဲ့ပထမဆုံးဘုရားရှင်ကိုခိုင်းနေပါတော့အဲ့တော့ဘုရားရှင်ကိုခိုင်းနေဆိုပြောတော့ကျွန်တော်တို့နိုင်ငံဗုဒ္ဓဘာသာအများစုရှိတဲ့နိုင်ငံဆိုတော့ကျွန်တော်ဒါကိုပြန်ပြီးတော့ပြောလာတရားရှိတယ်ဒါပေမဲ့အဲ့စာသင်ခန်းထဲမှာဗုဒ္ဓဘာသာမဟုတ်တဲ့တခြားသောဘာသာကိုကိုးကွယ်တဲ့ចောင်းသားများစွာရှိတယ်ဒီចောင်းသားတွေမှာဒီသူအယူဝါဒကိုသူလွတ်လပ်စွာသူကိုးကွယ်တဲ့ဘာသာကိုလွတ်လပ်စွာကိုးကွယ်ခွင့်ရှိတယ်။အဲ့မှာဖျားရှင်ကိုခိုင်းတဲ့အချိန်မှာအဲ့เจ้าသားကဖျားမရှင်ကိုပဲထိုင်နေတာကိုနေပါလို့မရှင်ကိုရတယ်ဆိုပြီးတော့စူရာငေါတာတွေအဲပြောတာတွေရှိတယ်ပေါ့နော်ရှိနိုင်တယ်။ဟောရှိလဲရှိနိုင်တယ်မဒါခွဲကြတာပဲပေါ့နော်ဘာသာကြီးကတိတိတတကြီးကိုခွဲကြဆက်ဆံတဲ့အရာကြီးကစစ်အာဏာရှင်ရဲ့အကြောင်းမှာရှိနေတော့မယ်။နောက်တစ်ချက်ကလူမျိုးရေးပေါ့နော်ကျွန်တော်တို့ခုတင်ကြားနေတဲ့အဲတမိုင်းဘာသာရဲ့တွေကိုကြည့်လိုက်လို့ရှိရင်ကျွန်တော်တို့ဗမာအဲခေါင်းဆောင်တွေဗမာဘရင်တွေအကြောင်းကိုပဲအစ်စ်အာနာရှင်တွေအကြောင်းမှာတင်တာပဲကျွန်တော်တို့အပြင်းအောင်အလောင်းဘုရားအနော်ရထားဆိုတဲ့အရာတွေမှာပဲပိတ်မိနေတာပေါ့နော်ကျွန်တော်တို့အဲ့ဒီမှာခစ်ပြိုင်တမိုင်းမှာတိုင်းရင်းသားလူမျိုးစုခေါင်းဆောင်တွေဘရင်တွေအများကြီးပေါ်ခဲ့တယ်ဒါတွေအကြောင်းကိုတင်ကြားခွင့်မရှိဘူးပေါ့နော်အဲ့တော့ခစ်ပြိုင်တမိုင်းတွေကိုလည်းကျွန်တော်ကြည့်ရမယ်တမိုင်းတင်မယ်ဆိုလူမျိုးတစ်ခုတည်းကိုပဲကျွန်တော်တို့က focus ထားပြီးတင်နေဆိုတာကတိတ်တော့တဘာဝမကြောက်ဘူးเนาะကျွန်တော်တို့နိုင်ငံကဒီလူမျိုးပေါင်းများစွာစုစည်းနေထိုင်တဲ့နိုင်ငံဖြစ်တယ်ဒီနိုင်ငံမှာတင်တဲ့တမိုင်းဆိုတဲ့အရာဒီလူမျိုးတစ်ခုတည်းကို highlight လုပ်ပြီးတော့လူမျိုးတစ်ခုတည်းကိုပဲသူရဲကောင်းဟွာတိုင်းသွသွေးနိုင်ယူကျွန်တော်တို့အနေနဲ့မကြိုက်ဘူးပေါ့เนาะအဲ့တော့ဒီဟာဒီစစ်အာဏာရှင်စနစ်မှာစစ်ကြုံပညာရေးမှာရှိနေတယ်နောက်ဆုံးချက်ကတော့စစ်ဝါဒမိုင်းတွေပေါ့เนาะကျွန်တော်တို့ရှစ်တန်းသမိုင်းတင်ယူတွေကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီသမိုင်းတွေမှာအဲတိုင်းပြည်ကြောက်ထဲကြဖို့လက်တလုံးတော့အလိုမှာစစ်တပ်ကအာဏာသိမ်းလိုက်ရတယ်ဆိုတဲ့သမိုင်းတွေအများကြီးရှိပါတယ်ကျောင်းကျောင်းသားသမိုင်းတွေကစားဗျာကျောင်းသားတွေကဂလန်ဂန်ဆန်လှုပ်လို့အတိုင်းစစ်တပ်ကထိမ့်သိမ်းလိုက်ရပါတယ်ဆိုတဲ့အရာတွေအများကြီးဒီထဲမှာရှိနေသမိုင်းအမားတွေပေါ့ဗျာဒါတွေအလုံးဟာစစ်အာဏာရှင်ရဲ့စာတင်ကျောင်းတွေမှာစစ်ကြုံပညာရေးမှာရှိနေတယ်အဲ့တော့ဒီဘက်ကဖက်ဒရယ်ကျောင်းတွေမှာရောအဲ့လိုမျိုးမရှိဘူးလားမရှိတော့ဘူးပေါ့နော်ကျွန်တော်တို့ဟိုခုချိန်မှာကျွန်တော်တို့တင်တဲ့တင်ကြားပုံမှာစာကျွန်တော်တို့ဆရာတယောက်ကလွတ်လပ်စွာတင်ကြားခွင့်ပေးထားတယ်ဒီမှာဆိုလို့ရှိရင်ဆရာဆိုင်တို့လည်းပါပါတယ် NGO ပညာရေးဝန်ကြီးဌာနကဒီမှာရှိနေတဲ့ဒီဖက်ဒရယ်ကျောင်းတွေပေါ့နော်အဲ့ဒီကျောင်းတွေအားလုံးအော်တိုနိုမီပေးထားတယ်ဆိုတော့လေ NGO ကတေချာတရားဝင်ကြီးညာထားပြီးရှိတယ်ဆိုတော့ဒီဆရာတွေအားလုံးကသူ့ရဲ့တင်ကြားရေးသူ့ရဲ့ကျောင်းကိုစီမံခန့်ခွဲတာဆိုတာကိုယ့်ဘက်ကလွတ်လပ်စွာစီမံခန့်ခွဲခွင့်ရှိတယ်ကိုယ်တင်ခြင်းနဲ့ဟိုတင်ရိုးတင်ကိုတင်ခြင်းနဲ့တင် जा နီးပုံစံနဲ့တင် जा ခွင့်ရှိရဲဆိုရဲလွတ်လပ်ခွင့်နေရှိရဲအဲ့တော့ဆရာလွတ်လပ်ပြီဆိုလို့ရှင်ဒီဆရာတွေရဲ့စတင်ခန်းတွေကိုရောက်လာမဲ့ចောင်းသားចောင်းသူတွေလည်းလွတ်လပ်ပြီသူကျွန်တော်တို့ကယူဆရဲအဲ့တော့တမိုင်းကိစ္စတွေအစကျွန်တော်တို့ခုဖက်ဒရယ်ចောင်းနေမှာတင်နေရဲဆိုတာဒီတမိုင်းမှာရှိနေတဲ့ခစ်ပြိုင်တမိုင်းတွေမှာအဲကျွန်တော်တို့ပကံခစ်ပဲထားပါတော့ပကံခစ်မှာရှိတဲ့ခစ်ပြိုင်တမိုင်းပေါ့နော်ပကံခစ်မှာဆိုပကံတီရှင်မီးရအနော်ရထားဆိုလို့ရှိရင်အနော်ရထားနဲ့ခစ်ပြိုင်တခြားလူမျိုးစုတိုင်းသားဒီမှာရောဘာပီရင်ကြီးရှိလဲဆိုရဲအရာမျိုးကျွန်တော်တို့ကចောင်းသားတွေနဲ့ပြန်လဲရှာဖွေပြီးတော့ဖော်ထုတ်ပြီးတော့ဒါတွေကိုဆရာနဲ့ចောင်းသားပြန်လဲဆွေးနွေးတာမျိုးတွေနဲ့ကျွန်တော်တို့ကသွားတယ်ပေါ့နော်တမိုင်းတင်ရိုးကြီးတခုလုံးကျွန်တော်တို့အစ်စ်ပြန်ရေးဖို့ဆိုတာဒီကာလမှာအမြဲတမ်းတော့ခက်ပါတယ်ဒါပေမဲ့ခုတင်တဲ့ပုံစံကကျွန်တော်တို့တခုတည်းကိုပဲလူမျိုးတခုတည်းကိုပဲ highlight လုပ်ပြီးတော့သူရဲကောင်းဟွာတာသူသွေးနာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ဒီလူမျိုးစုတွေမှာလည်းဒီလိုကောင်းဆောင်တွေဒီလိုဘရင်တွေရှိပါတယ်ဆိုတာလောက်ကတော့ကျွန်တော်တို့ပေးနိုင်သေးတယ်ပေါ့နော်ဒီလိုပုံစံသွားနေရဖြစ်တဲ့ကြောင့်လို့ကွဲပြားပါတယ်လို့တော့အဲ့ကြောင့်မလို့ကျွန်တော်တို့စစ်ကြုံပညာရေးကိုကျွန်တော်တို့တပိတ်မှောက်တင်တယ်လို့ပြောတာဖြစ်ပါတယ်မတူညီရာတွေအများကြီးရှိတယ်ပေါ့နော်ဒီဘက်မှာအများကြီးပွင့်လင်းသွားပြီဟိုဘက်မှာအများကြီးပိတ်မိနေပြီဟိုဘက်ကစာသင်ခန်းတွေဒီထောင်နဲ့တူနေတယ်ဒီဘက်ကစာသင်ခန်းတွေကတော့ကျွန်တော်တို့လွတ်လပ်စွာအားလုံးအတွေးခေါ်ရစအားလုံးလွတ်လပ်စွာတွေးခေါ်ပြီးတော့အဲတင်ကြားနိုင်တဲ့ရဝန်းတွေဖြစ်နေပြီဆိုတော့ကျွန်တော်တို့ကောင်းကောင်းလေးတွေ့ရတယ်ဒီကာလမှာလည်းကျွန်တော်တို့ကတောက်လျှောက်ပညာရေးစနစ်မှာကျွန်တော်တို့ပညာရေးစနစ်ကောင်းမှမကောင်းကြတာဟုတ်တောက်လျှောက်မကောင်းကြဘူးကျွန်တော်တို့ကောင်းဖို့အတွက်ခြေလှမ်းလေးပြင်ယုံကာလလေးမှာပဲအာဏာပြန်သိမ်းခံရတာဆိုတော့ကျွန်တော်တို့ဒီကာလမှာတခြားလုံးမကောင်းခဲ့တဲ့ပညာရေးစနစ်ကိုပါကျွန်တော်တို့ဒီဘက်ကဖက်ဒရယ်ကျောင်းနေအားလုံးမှာပြန်လဲပေါ်ဆောင်မှုစူးစမ်းမှုအကောင်းဆုံးအခွင့်အရေးလို့ပြောရမယ်ဆိုလို့ပြောရမယ်ပြောချင်တယ်ပေါ့နော်ကျွန်တော်အနေနဲ့ကတော့အဲ့တော့အကောင်းဆုံးအခွင့်အရေးပဲဒီကာလမှာပြည်သူလူထုရဲ့ပူးပေါင်းမှုနဲ့တွားမယ်ဆိုရင်တော့ကျွန်တော်တို့ကအကောင်းဆုံးပညာရေးစနစ်တစ်ခုကိုကျွန်တော်တို့အရောက်လှမ်းနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်လို့ဟုတ်ကဲ့ပါโอเคပါခင်ဗျာဒါကတော့ဒီဆရာတို့အားလုံးကဒီဆရာကြီးအမြင်ဘက်ကရောပြီးတော့ကျွန်တော်တို့ဒီဘောနော်ဒီဌာနဆိုင်ရာအနေနဲ့ရောကျွန်တော်တို့ဆွေးနွေးသွားကြတာဆိုလို့ရှင်လေတကယ်ပါပဲမတူညီရဲ့နယ်ပယ်ကလာတာဖြစ်တဲ့အတွက်ကြောင့်မလို့ဆရာကြီးရဲ့အမြင်ကိုဆွေးနွေးသွားတာအဲကျွန်တော်တို့လည်းအဲကျွန်တော်ကိုယ်တိုင်ကလည်းဒီစာတင်နေရတဲ့သူဖြစ်တဲ့အတွက်ကြောင့်အခုကဓာကာလမှာစာတင်နေရတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့အဲဒီဆရာဆောနာဆရာနောက်ချိုဆွေးနွေးသွားသလိုပဲအဲအကြောင်းအရာတွေကိုကျွန်တော်တို့မြေလည်နေပါတယ်ပေါ့နော်အဲဒီကျွန်တော်တို့ data alike ကလေးအခြေပြု data အခြေပြုတင်ရိုးတွေနဲ့အဲတင်တာဒီအကောင်းဆုံးလို့အဲဆရာနောက်ချိုဆွေးနွေးသွားတာကိုပဲကျွန်တော်တို့ကဖြည့်ဆွတ်ဆွေးနွေးပါမယ်အဲဆရာအမျိုးမြင့်အဲဆရာအမြတ်မိုးကျွန်တော်တို့ဆွေးနွေးသွားသလိုပဲဒီကာလမှာဆိုလို့ရှိရင်လည်းတမိုင်းအကြောင်းနေဆိုလို့ရှိရင်လည်းအဲကျွန်တော်တို့ပြောရမယ်ဆိုရင်တော့အဲတ
my amari go jaru a ni ne naw new set ti go eh bo no di tamai amari go ma tin pi bu eh ma tin mi si bu eh sia ri a ni ne a mya swa eh bo no di lan chang ni go pyaung pi ya me lo jaru a ni ne le tin mi ba de khmyar hok ke da ri ya sia ri bak ka a myin sit chon pinya yi a lo mishi swa jaru wa su ni twa bi shor eh chang da ri bak go le jaru set pi yo eh su ni ya au ma khmyar da hu ro ni le hwe ya ni sa pi yo su ni pi ba au bo no ha hok ke ba mingla ba ho အရှိရဘောနော်ဆရာကြီးဆွေးနွေးသွားရလေဒါတော်တော်ပြည့်စုံသွားပြီဘောနော်ဆရာကြီးဘက်ကအနေထားနဲ့ဆွေးနွေးသွားဆိုတော့ဒါကျွန်တော်တို့ကျောင်းသားကြီးဘက်ကဆွေးနွေးရမယ်ဆိုရင်တော့ဒီစစ်ကျွန်ပညာရေးဆိုတာအားလဲဆိုရင်တော့ဒီစစ်ကျွန်ပညာရေးကကျွန်တော်တို့စာသင်ခန်းတစ်ခန်းမှာဘောနော်ဟိုဒီအချိန်ဟိုဥပမာကျွန်တော်ပထမဟိုတစ်ချိန်မှာဒီကျောင်းတစ်ပတ်မှာဘောနော်ဟိုကာယချိန်ရှိမယ်တက်မွေးချိန်ရှိမယ်ဇာတိချိန်ရှိမယ်အဲ့လိုချိန်တွေမျိုးမှာဘောနော်ဒီဒီဆရာမကြီးကဘာရေးတင်လဲဆိုတော့သူတို့ဒီကာယချိန်မှာဆိုရင်ကျွန်တော်တို့ဟိုအားလုံးသိကြရတဲ့အချိန်ပေါ့နော်ဟိုအားကစားလောရမယ့်အနေအထားမှာအားလုံးကဒါဆရာမကြီးကចောင်းမှရှိရအမိုက်កောက်ခိုင်းနေဟိုမျက်နှုတ်ခိုင်းနေပေါ့နော်အားရရဆိုတာရှေးအစဉ်ဆက်ကလေးကဖြစ်ပေါ်လာတဲ့အရာတွေပေါ့နော်စစ်ကြွပညာရေးစစ်ကြွပညာရေးအောက်မှာဆရာမကြီးအနေနဲ့ဒါပြီးတော့နိုင်ငံရေးစကားမပြောရအောင်ပေါ့နော်ပြီးလို့ရှိရင်နိုင်ငံရေးမလုပ်အောင်ဆိုရင်ဒါလက်မှတ်တွေလည်းထိုးထားရတယ်ပေါ့နော်ဟိုအဲ့လိုပုံစံမျိုးဆိုတော့ဒီစစ်ကြွပညာရေးမှာဒါဒီအခုဒီဖော်ဆောင်တဲ့ FFL ပညာရေးရနေပြီးတော့ဒီစစ်ကြွပညာရေးကိုဗောနော်ဟိုအများကြီးကြောင်းလဲသွားစေမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ဗောနော်ဟိုဒီကျွန်တော်တို့လည်းဒီအခုပြီးခဲ့တဲ့အခြေခံပညာရေးညီလာခံမှာပါဝင်ဆွေးနွေးခဲ့ဆိုတော့ဆရာမကြီးဟိုရှေ့မှာဟိုကျွန်တော်တို့နှိယုံညွန်းနဲ့ပြန်ပြင်မယ်ဆွဲမယ်လို့ကြားရတဲ့အတွက်တော့ဒါကျွန်တော်တို့ကြောင်းသားရေးဘက်ကဒါအားသက်ဆရာကြီးရှိရဗောနော်စစ်ကြွပညာရေးဟိုတော့အားလုံးဒါတပိမောက်တင်ပါလေဟိုစစ်ကြွပညာရေးလို့ပြောရင်တော့ဒီတင်ယိုးညွှန်းတန်းဟိုတင်ယိုးညွှန်းတန်းအစပါเนาะကျွန်တော်တို့ဒီ1962ခေတ်ကအုန်းနေဝင်အာနာတိမ်မီခေတ်ကဒါဖြစ်ပေါ်လာတဲ့စစ်ကြွပညာရေးဆိုတော့အခုချိန်ထိတော့ဒါကျွန်တော်တို့လိုလက်ဟိုတရားမျှတတဲ့ဟိုဒီမိုကရေစီမြန်မာလေးပေါ့เนาะဟိုခဏအရှိဘိုင်းမှာဆရာနောင်ချိုပြောသွားသလိုပဲဟိုခဏတာလေးတော့ဒါကျွန်တော်တို့ရရှိခဲ့ပေါ့เนาะဒါပေမဲ့လည်းအဲ့ဒါကလည်းဒါ30ရာခိုင်နှုန်းလောက်ပဲဖြစ်တာဆိုတော့ဒါကျွန်တော်တို့ဒီနေဦးတူလိုင်းရေးကနေစပြီးတော့ဟိုစစ်ကြွပညာရေးကိုသပိတ်မှောက်ပေါ့နော်မှောက်ပြီးတော့ကျွန်တော်တို့အနေနဲ့ဟိုဒီဖက်ဒရယ်ပညာရေးမှာအကောင်းဆုံးဟိုပြင်ဆင်ပြီးတော့ပြန်လာနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဗျာဟုတ်ကျေးဇူးပါဟုတ်ကဲ့ပါအခုဆိုလို့ရှိရင်ကျွန်တော်တို့ဆရာကြီးဘက်ကရောဒီကျွန်တော်တို့အုပ်ချုပ်ရေးဘက်ကရောပြီးရင်နောက်ပြီးတော့ဒီចောင်းသားတွေရဲ့ဘက်ကအမြင်ကိုလည်းကျွန်တော်တို့အဲနေပဲအတ္တိတရားမတူညီတဲ့အကြောင်းအရာတွေဆွေးနွေးပြီးသွားပြီကျွန်တော်တို့ဆွေးနွေးသွားတဲ့ခေါင်းစဉ်ကစစ်ကြွပညာရေးအလိုမရှိကောင်းစဉ်ကိုဆွေးနွေးသွားတာဖြစ်ပါတယ်အဲကျွန်တော်တို့ထပ်ပြီးတော့ဆွေးနွေးမှာကဒီဂျာကာလာပညာရေးမှာဒီကျွန်တော်တို့ဖက်ဒရယ်ပညာရေးစီတို့ဆိုတဲ့ကောင်းစဉ်ကိုဆက်ပြီးတော့ဆွေးနွေးမှာဖြစ်ပါတယ်ခင်ဗျာဒါကိုတော့အဲဆရာနောင်ဂျူကနေစပြီးတော့ဆွေးနွေးပေးပါဦးခင်ဗျာဟုတ်ကဲ့ပါဗျာဟုတ်ကျေးဇူးပါဗျာဟုတ်ကျွန်တော်တို့ဂျာကာလာပညာရေးလို့ပြောတယ်ပေါ့နော်ကျွန်တော်တို့အရင်တော့ဆိုရင်ဒီတော်လိုင်းကာလာကပညာရေးနဲ့ပညာရေးလို့လို့မသိတော့ဘူးပေါ့နော်ဟိုတော်လိုင်းရေးပဲလုပ်တင်နေဆိုရဲအတွေ့ခေါ်ရဲရှိခဲ့ကြတယ်ပေါ့နော်ရှိခဲ့ကြတယ်ဒါပေမဲ့အခုကာလာမှာကျွန်တော်တို့ဒါတော်လိုင်းရဲ့တောင်းဆိုချက်လို့ပဲကျွန်တော်ယူဆပါတယ်တော်လိုင်းရဲ့တောင်းဆိုချက်ကကျွန်တော်တို့ကဒီဂျာကာလာဖက်ဒရယ်ကျောင်းနေဖွင့်ဖို့လိုအပ်ပြီပေါ့နော်ပညာရေးရရက်တက်နေလို့မရဘူးကျွန်တော်တော်လိုင်းရေးနဲ့တစ်နှစ်ကြာလာတဲ့အခါမှာနောက်ပြောလို့ရှိရင်ကျွန်တော်တို့ CDN စစ်စင်မတွေကခန့်ကန်တာပေါ့နော် CDN စစ်စင်မတွေကတောက်လျှောက်ဟိုဒီကျွန်တော်တို့လုံစော်ကြွေးကြော်ခဲ့တဲ့အချိန်မျိုးပေါ့နော်ဘာလဲဆိုရင်ရုံမတက်နဲ့ရုံထွက်ပေါ့အိမ်မာနေပါဇိန်နဲ့ဇိန်နဲ့ဆိုတော့အိမ်မာနေပါဇိန်နဲ့ဇိန်နဲ့ဆိုတော့ဘယ်သူမှလည်းဇိန်တော့မကြပါဘူးအားလုံးကဒီဒုက္ခဒုက္ခမျိုးစုံနဲ့ရုံကန်လှုပ်ရှားနေရတယ်အဲ့ဒီဂျားတွေကမှအခုအဲဆရာဆရာမဆိုတာလည်းကိုယ့်ရဲ့တာဝန်ကိုကိုယ်သိတယ်ပေါ့နော်သိတယ်ဆရာဆရာမဆိုတာတင်ကြားရေးလုပ်ရမယ်ပေါ့နော်စာတင်ရမယ်ဒါကိုလည်းသိတယ်ကျွန်တော်တို့ကစာမတင်ခြင်းလို့အဲဒီစာမတင်ခြင်းလို့စီရန်လောက်ခဲ့ကြတာမှမဟုတ်ကြတာပဲကျွန်တော်တို့ကစာတင်ခြင်းရဲ့သားနဲ့ကျွန်တော်တို့တင်ခြင်းတဲ့ပညာရက်တွေကိုကျွန်တော်တို့ကျောင်းသားတွေကိုကျွန်တော်တို့စစ်အာဏာရှင်လောက်အောင်မှာတော့ပေးနိုင်မှာမဟုတ်ဘူးတင်ကြားနိုင်မှာမဟုတ်ဘူးလို့ယူဆခဲ့ကြလို့ကျွန်တော်တို့ကစီရန်လောက်ခဲ့ကြအဲ့တော့ခုဂျာကာလာဖက်ဒရယ်ကျောင်းတွေကိုအတီးတီးပဲနိုင်ငံနဲ့တဝန်ဖွင့်လာကြတယ်ဖွင့်လာကြတဲ့အတွက်ကျွန်တော်အနေနဲ့တော့တော်တော်လေးအားရတယ်ကျေနပ်တယ်ဒါစီရန်ဆက်စမတွေရဲ့ခွန်အားတရလည်းဖြစ်တယ်ပေါ့နော်အဲ့တော့ခုဂျာကာလာဖက်ဒရယ်ကျောင်းနေရရင်ပြီးတော့ဘာပညာရက်တွေပေးနေလဲဘယ်လိုဆောင်ရွက်နေလဲဆိုလို့ရှိရင်ကျွန်တော်အနေနဲ့ကတော့တော်တော်လေးအားရကျေနပ်တယ်အားရကျေနပ်တယ်ဆိုတာဒီဂျာကာလာဖက်ဒရယ်ကျောင်းနေမှာကျောင်းသားဒီအားလုံးပါဝင်နိုင်မှုတော့ခက်သေးတယ်ပေါ့နော်ခက်သေးတယ်ဒါကတော့အားနည်းချက်တစ်ခုပေါ့အားနည်းချက်ဆိုတာကဟိုအွန်လိုင်းကိုခြေပြုပြီးသင်ကြားရတာရှိရတယ်ကျွန်တော်နေမြေစိုးမိုးမှုရတဲ့နေရာတွေမှာသင်ရတာရှိတယ်ပေါ့နော်တချို့စစ်ကောင်စီရဲ့အုပ်ချုပ်ရေးလွှမ်းမိုးတဲ့နေရာမှာဆိုရင်တင် जा ဖို့အတွက်လုံခြုံရေးရခက်ခဲတာရှိတယ်ပေါ့နော်ဒါပေမဲ့အခုလိုတင် जा နေတဲ့အကြောင်းဒီမှာရှိရဲ့အကြောင်းသားတွေကိုကျွန်တော်လိုက်ပြီးတော့၄ရာကြီးရခဲ့မှာအတွေးခေါ်အမြင်ယူဆရ
စားပေါ့နော်အားလုံးပွင့်လင်းလာရလွတ်လပ်လာရပေါ့နော်ကျွန်တော်တို့ပြီးခဲ့တဲ့ရက်တွေအရဆိုရင်ကျွန်တော်တို့7 July ဟောပြောပွဲလိုက်လုပ်တဲ့အခါမှာကျွန်တော်တို့ចောင်းသားတွေဘက်ကမေးလာတဲ့မေးခွန်းတွေပေါ့နော်ထင်မှားတဲ့မေးခွန်းမျိုးတွေအဲဒီလိုမျိုးတောင်မှတွေးနေကြပြီလားဆိုတော့မေးခွန်းတွေចောင်းသားတွေဘက်ကထွက်လာရပေါ့နော်အဲ့တော့တော်တော်လေးအားရပါတယ်။နောက်အဲကျွန်တော်တို့ចောင်းသားကြီးကိုယ်တိုင်လုပ်တဲ့ project တွေပေါ့နော် project တွေကိုယ်ပိုင်အဲဒီចောင်းသားကြီးကိုယ်တိုင်စုစည်းပြီးတော့ကိုယ့်အကူလုပ်ကြတဲ့ project တွေပြီးခဲ့တဲ့ကာလဆိုရင်ကျွန်တော်တို့ဒီတဘာဝပတ်ဝန်းကျင်ကမ္ဘာတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဆိုတာဝန်ကြီးဌာနဘက်က NUG ဘက်ကလုပ်တယ်။အဲတော့ចောင်းနေကိုလည်းလုပ်ခိုင်းတယ်ပေါ့နော်။ចောင်းနေရတယ်အဲ့ဒီဟာလေးလုပ်တဲ့ကာလမှာចောင်းသားကြီးကိုယ်တိုင်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ပတ်သက်တဲ့ဒီကိုယ်ပိုင် project လေးတွေလုပ်လာတာကိုကျွန်တော်တို့တွေ့ရတယ်။ကိုယ်ပိုင်ပကြီလေးတွေဆွဲလာတယ်စသည်ဖြင့်ပေါ့နော်။ဖန်တီးလာတယ်။အာအရင်တော့အဲ့လိုဟာမျိုးကြီးကျွန်တော်လည်းចောင်းစီဆိုတော့ကျွန်တော်ဟိုတောက်လျှောက်ចောင်းစီဘုရားမှာကြာကြီးနေခဲ့တဲ့လူပြောက်ဆိုတော့ကျွန်တော်စာတင်ခဲ့တဲ့ကာလမှာအဲပြီးခဲ့တဲ့ကာလပဲထားပါတော့လွတ်လပ်ခွင့်လင်းတဲ့အဲဒီပညာရေးဟိုလွတ်လပ်ခွင့်ပေးထားတဲ့ကာလတစ်ခုရှိရယ်ဆိုတဲ့ကာလမှာတော့အဲ့လိုចောင်းသားမျိုးကျွန်တော်တို့မတွေ့ခဲ့ဘူးเนาะဒါပေမဲ့အခု Federal ចောင်းနေဈာကာလចောင်းနေမှာရှိတဲ့ចောင်းသားတွေရဲ့ဖန်တီးမှုတွေကတော်တော်လေးအားရကျင်းနေစရာကောင်းနေဆိုတော့ဟိုကျွန်တော်အနေနဲ့ဒါဘာလို့ပြောပြနေရလဲဆိုတော့ကျွန်တော်တို့တခြားလုံးဟိုချုပ်ကင်မှုစနစ်နဲ့ဘိုးဦးစည်းစနစ်နဲ့လွှမ်းမိုးခဲ့တဲ့ပညာရေးစနစ်ဟာအခုဒီတော်လိုင်းကာလမှာပေါ်လာတဲ့ចောင်းနေမှာဘိုးချုပ်ကင်မှုဘိုးဦးစည်းမှုမရှိဘူးပေါ့နော်ကျောင်းနေစနစ်မရှိတော့ဘူးဆိုတဲ့ဟာကျွန်တော်တို့တွေ့ရတယ်အဲ့တော့ဟိုចောင်းနေကကိုယ့်ဘက်ကိုလွတ်လပ်စွာအဲစီမံခံွဲခွင့်တွေကိုယ့်ဘက်ကိုစောင့်ရခွင့်တွေတင်ကြားခွင့်တွေရလာတဲ့အခါမှာကျတော့ကျောင်းသားတွေမှာလည်းဒီလိုမျိုးလွတ်လပ်မှုတွေအများကြီးရလာတယ်ကိုယ်ပိုင်ဖန်တီးခွင့်တွေကိုလွတ်လပ်စွာပေးလာရပေါ့နော်ပေးလာတဲ့အခါမှာကျောင်းသားတွေအများကြီးသူအရေးချင်းကိုပြလာနိုင်တယ်ပေါ့နော်အရင်တော့ကျောင်းသားတွေမှာအရေးချင်းမရှိရတာမျိုးရှိတဲ့အရေးချင်းကိုပြတာခွင့်မရဘူးထုတ်ဖော်ခွင့်မရဘူးအသုံးချခွင့်မရဘူးပေါ့နော်ဒါပေမဲ့အခု Federal ကျောင်းနေမှာကြာကလာကျောင်းနေမှာတွေ့ရတဲ့ကျောင်းသားတွေအားလုံးဒီကိုယ့်ရဲ့အရေးချင်းကိုထုတ်ဖော်ခွင့်ရှိရယ်ဖန်တီးခွင့်ရှိရယ်နောက်ပြလို့ချင်းချပြခွင့်လည်းရှိရယ်ဆိုတာတွေ့ရတယ်ဆိုတော့ကျွန်တော်ကဒီကလာရင်တခါတည်းဟိုသွားရမယ်ပညာရေးစနစ်ကလည်းတခါတည်းတော်လိုင်းတောင်းဆိုချက်အနေနဲ့ Federal ပြည်တော်စုကိုသွားမယ်ဆိုတော့ကျွန်တော်က Federal ပညာရေးကိုတခါတည်းသွားနိုင်ဖို့အတွက်ဒီကလာတွေကကျွန်တော်အခြေပြုတင်တယ်အားယူတင်တယ်တခါတည်းဒီကလာတွေကပြီးတော့ပြောင်းလဲတင်တာတွေအားလုံးပြောင်းလဲတင်တယ်ပေါ့နော်အတွေးခေါ်ယူစရရစားပေါ့အဲ့တော့ဒီမှာအခုတွေ့ရတဲ့အကြောင်းတွေအားလုံးမှာဒီလိုຢာလေးတွေတွေ့နေဒီလိုခြေလမ်းမျိုးတွေတွေ့ရဒီလိုညီမှန်းချက်တွေပေါ့နော်ကျွန်တော်တို့ပန်းနိုင်ကိုသွားဖို့အတွက်အခုစပြီးခြေလမ်းပြင်နေရတော့ပညာရေးစနစ်တစ်ခုကောင်းဖို့အတွက်ကိုအားလုံးစူးစမ်းနေကြရလို့တော့ကျွန်တော်ယူဆရဲအဲ့တော့အားလုံးအကျုံးဝင်ပညာရေးဖြစ်ဖို့အတွက်လည်းအခုစူးစမ်းနေကြရတယ်ဟိုတက်နိုင်ဆုံးစူးစမ်းနေကြရပေါ့နော်အခုကျောင်းသားတွေတက်ခွင့်မရတဲ့ကျောင်းသားတွေပါဝင်ဖို့အတွက်ဟိုပါဝင်နိုင်မှုအတွက်နည်းလမ်းမျိုးမျိုးနဲ့စူးစမ်းကြရတယ်ပေါ့နော်ဒါမျိုးတွေလည်းရှိနေတယ်ပေါ့တနည်းအချိန်မှာတော့ကျွန်တော်တို့ကဘယ်လိုပဲဖြစ်ဖြစ်တော်လည်းအောင်မြင်တဲ့နေ့ကြလို့ရှိရင်တော့ဒီဟာတွေဒီအကျိုးမယုံနိုင်ဘူးကျွန်တော်တို့အကျိုးတစ်ခုတော့ဖြစ်မယ်အရွေးတစ်ခုတော့ဖြစ်မယ်လို့ကျွန်တော်နေယုံကြည်ပါတယ်ယူဆပါတယ်လို့ဟုတ်ကဲ့ဟုတ်ကဲ့ပါဒီဆာနောက်ချို့ဆွေးနွေးသွားသလိုပါပဲတကယ်ကိုလည်းအများမကြမီမှာကျွန်တော်တို့ဖြစ်တော့မယ်ပေါ့နော်ဖြစ်လဲဖြစ်နေပါပြီအကောင့်ထိုက်လဲပေါ်နေကြပြီဆိုတော့အဲတနိုင်ကလုံးအတိုင်းတာအနေနဲ့ဆိုရင်အရန်အောင်မြင်တယ်လို့ကျွန်တော်အနေနဲ့ထင်မိစမိပါတယ်ခင်ဗျာဟုတ်ကဲ့ဆရာတူတာကလည်းကျွန်တော်တို့ဆွေးနွေးပေးပါဦးခင်ဗျာဟုတ်ကျွန်တော်ကလက်ရှိကာလကတော့ဂျာကာလဂျာကာလအဲ့လိုသုံးဆရာကိုလေးဒီနေ့ကစားနေတယ်ကျွန်တော်တို့ဂျာကာလမှာအကြောင်းအရာလေးကြီးရဲ့ပညာရေးအဆင်ပြေအောင်ပြင်ဝဲအဆင်ပြေအောင်လုပ်မယ်ဆိုတဲ့အမှုပေါ့အဲ့ဒီနေ့ကစားတော့ကျွန်တော်လေးကျွန်တော်တို့ဟိုအပြည့်စုံဆုံးမရှိသေးဘူးအားနည်းသေးတယ်ဒီတော့ online ရောက်လာပြီးတော့မကြောက်မရှိသေးဘူးဒီမှာကနေတင်နိုင်တဲ့ဟာအသိရှိတယ်ပေါ့။အဲ့တော့ဟိုကြားသွားဖြစ်ဆိုတော့နေအခြေပြုပေါ့ office landing ဆိုတော့ဝင်ကြီးဌာနနဲ့အဲ့ဒီကုမ္ပဏီအဖူပြီးတော့တွန်းတာပေါ့။ဒါနဲ့အဲ့ဒါတစ်နှစ်နေလို့ပြန်ပြီးတော့သုံးသပ်ကြည့်ရတာကျွန်တော်တို့ရဲ့အိမ်ကြီးမှာမိသားစုကစတင်နိုင်တဲ့အတန်းနေပေါ့။ဆိုတော့အဲ့ကျတော့ကလေးအများစုကဟိုဆိုကျွန်တော်တို့ဘက်ကပါဝင်ပြီးတော့ကြောက်မှမသွားဘူး။စကားသားအနေနဲ့ကြောက်နေမသွားတဲ့ကလေးအများစုကသင်ကြားရေးမှာဖြစ်တဲ့အတွေ့အကြုံပေါ့။အဲ့လိုရှိတာပေါ့။ခဏကပေါ်ပေါ်သွားတိကျပေါ့လေဒီဘက်မှာဖွင့်ပြီးတင်တာပါညာရှိရဆိုပေမဲ့တိတ်တော့စနေတိကျအမဖြစ်သေးဘူးပေါ့လေဒီကလေးရဲ့ဒီဒီကြောင်းကြီးတွေမှာပေါ့လေသိနေတဲ့ကလေးတွေဒီတမ်းရောင်းမှုလို့အတန်းတင်တာလို့အမီးလို့ဘယ်သူကတောင်းယူမှလဲဘယ်သူကအတိမပြုမှလဲဆိုတဲ့ဒီပေါ်နေပေါ်လာဆိုတော့ကျွန်တော်ကရည်ရွယ်ဆိုလို့ရှိရင်တော့ဟို idea ကြီးစတဲ့လူတွေနဲ့အပြည့်အစုံတွေကိုဆွဲဆောင်တာပေါ့လေကျွန်တော်ဒီစီချိုပညာကြီးအဲမှာပါဝင်တဲ့အပြည့်မှောက်ပါညာပေါ့လို့ရည်ရှိဖြစ်လာပြီးကျွန်တော်အထက်ကနေဒီနေ့အဲ့လိုဖြစ်လာတဲ့အခါကျတော့ဒီလိုဆက်ပြီးတော့ဒီထက်မှပါဝင်တယ်ကျွန်တော်တို့ကစနစ်အဲဒီဆောက်ပြီးလို့ပါပေါ့လေဒီထက်မှဆက်ပြီးတောင်းခံနိုင်အောင်ဒေါ်လာကြီးမှဆက်ပါနေအောင်အဲစနစ်တစ်ခုဒီဆောက်ပြီးလို့တော့အခုဒါဒီဒုတိယမြောက်နဲ့ဆွဲတာဒါစနစ်ကိုကြောင်းနေအခုကြောင်းဖြစ်လာပေါ့လေကျွန်တော်က online ကနေခုနဲ့ကြောင်းနေလေအဲ live ပေါ်လာတယ်ပေါ့ service ဆူအားလို့ညိုင်းပေါ်လာတယ်ညီပင်ပေါ်မှာလည်းဒါလူလုံးနဲ့နေရာမှာလည်းလုံးချုံကြောင်းနေဖွင့်ပြီးတော့တယ်ပေါ့အဲ့လိုနည်းနည်းဆုံးမရှိဘူးပေါ့လေစကားစအချင်းကြီးရောက်လာနိုင်တဲ့နေရာမျိုးမှာလည်းဆိုတော့
ไอ้วันเนี่ยปูออมดีอ่ะครับเจอคอมมูนิตี้เบสตัวนี้บ่เลยไอ้ว่าเจ้าก็สาแก้วให้อยู่แล้วครับเปิ้นเนี่ยได้ชื่อส่วนไอ้เราปูปูภิกษุสนิทจะปูปัญญาญาณเนี่ยอ่ะครับปูปัญญาญาณสนิทที่อ๋อสมมุติมีฐานะของลูกปูไต่ต้นน่ะได้ชื่อมีฐานะอะไรกูสาแล้วลงนี้คนนี้เจ้าหนูอธิมาติมุปีเนี่ยสรีปิญญาปูบางแล้วยောက်ลาได้เจ้านี่อันนี้เนี่ยสอบเจอเจ้าแม่เจ้าไอ้เจ้าที่เจ้านาหรืออาจารย์ที่เจ้านาหรือทางนี้ลงได้เลยสมมุติว่าสากสาขึ้นเนี่ยคือว่าเจ้าหนูเนี่ยอธิญาณตลอดสมัยในปูปัญญาญาณเจ้านี่ปูปัญญาญาณเนี่ยอยู่สนิทจะพอละเนี่ยไอ้เจ้านี่มาสมมุติว่าเจอในท้องโดมีปูปิแล้วสนิทจะพออีกที่อันนั้นเนี่ยปูบางมีลงสมมุติตาปูปัญญาญาณสนิทปูปัญญาญาณเนี่ยคือมีโอกาสมาละเนี่ยอ้าวก็มาเนี่ยรู้ชื่อစလိုက်ရနေတဲ့စင်နာပိုင်ဖက်ဒရယ်ကိုသွားတဲ့အခါကျရင်တော့အခုလက်ရှိဈာကလာမှာကိုတော့နေတယ်ဆိုတော့အစီအစီကန်နေလို့မပေါင်းနေလို့အဲ့ဒါကိုကျွန်တော်တို့ block ဆိုတဲ့ flexible ဖြစ်တဲ့ဟာမျိုးအများပေါင်းနေခိုင်းတဲ့ဟာမျိုးအတိုင်းအတာပညာရေးလုပ်ငန်းကိုလုပ်နေတဲ့သူတွေလက်ခံနိုင်တဲ့ဟာမျိုးဖြစ်အောင်ဘယ်လိုလုပ်ကြမလဲဆိုတာစဉ်းစားတော့ဒါဖက်ဒရယ်ကပညာရေးကိုပြောပါအောင်အဲ့တော့အခုပြန်တုံးတိုင်တော့ကျွန်တော်တို့ကစပြီးတော့ဆိုတာပြောရဈာကလာတင်ကျားရင်စမပြတ်အောင်ဆိုရအောင်မှနေပြီးတော့ခုပြည်သူပညာရေးရန်ကအပြည်သူပညာရေးစနစ်ဆိုတာမျိုးစပြောပေါ်လာပြီးအဲ့ရနောက်ပိုင်းဆိုရင်ခုပြည်သူစနစ်ကြောင့်ဘယ်လိုအများပါဝင်နိုင်လို့လုပ်မယ်ဆိုတော့အဲ့ဆက်ပညာရေးစနစ်ဒီနေ့ဆက်ဆိုင်ရဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာသုတခင်ဗျာဆရာသုတဆွေးနွေးသွားသလိုပါပဲကျွန်တော်တို့ဒီအခုဆိုလို့ရှိရင် online ကျောင်းနေအဲ online ကျောင်းနေလည်းများစွာပေါ်လာခဲ့ပြီเนาะဒီကနေပြီးတော့အချိန်ပြုတ်ပြီးတော့ပဲအဲကျွန်တော်တို့ဒီ Federal ပညာရေးစီကိုပဲဦးတည်ရမယ်လို့အဲကျွန်တော်လည်းမြင်မိပါတယ်ခင်ဗျာဟုတ်ဆရာအောင်မြတ်မိုးကလည်းကျွန်တော်တို့ဆွေးနွေးပေးပါဦးခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဗျာဟိုကျွန်တော်ဒီ Federal ပညာရေးပေါ့နော်ဒီစေချွန်ပညာနေပြောင်းတဲ့ကိစ္စပေါ့အဲဒါဆိုတော့ရှေ့မှာလည်းဒီဆရာတော်ချိုးလို့ဆရာသုတလို့ပြောတာလေဟိုတော်တော်လေးတော့ဆုံးတော့ရှိပြီပေါ့နော်အဲ့တော့ဟိုကျွန်တော်တို့ကဟိုတော်လန်ကြီးကလည်းဒီနောက်ပိုင်းမှာရေချင်မြင့်လာတယ်လို့ပဲကျွန်တော်ဒီရဲ့ဟိုပညာတော်လန်ကြီးပေါ့နော်ကျွန်တော်တို့ပညာကြီးဘက်ကတော်လန်ကြီးကလည်းဟိုတော်တော်လေးတော့အချိန်မြင့်လာတဲ့အပိုင်းနေလို့ရှိရပေါ့နော်ဟိုသူအားသာချက်အားနည်းချက်တော့ရှိကောင်းရှိမယ်လိုအပ်ချက်တွေဟိုရှိကောင်းရှိမယ်ဒါပေမဲ့ဟိုကျွန်တော်ဒီစီဒီအန်ဆရာဆရာမတွေနောက်ပြီးတော့ဒီစီဒီအန်ကျောင်းသားတွေနောက်ဒီကျောင်းသားရဲဘော်တွေအစားရှိပြပေါ့နော်ဟိုအကုန်လုံးကဒီပညာကြီးထဲမှာဟိုအင်းလိုက်အားလိုက်ပါဝင်ပြီးတော့မှဟိုဆက်လက်လှုပ်ဆောင်နေတဲ့အပိုင်းတွေကတော့အများကြီးရှိရပေါ့ဟိုတခုရှိတာတော့ကျွန်တော်တို့ကဒီသရေပညာရေးတွေကိုတွားတဲ့အခါမှာဟိုအခက်အခဲတခုကဟိုကျွန်တော်တို့အားလုံးကဒီဟိုမိဘပြည်သူတွေရဲ့လူတန်းဝင်နေကျွန်တော်တို့ကရက်တည်ရတဲ့အနေအထားမျိုးရှိရပေါ့နော်ဟိုဟိုအရင်တုန်းကတော့ဒီဟိုဘယ်လိုပြောမလဲပေါ့ဗျာဟိုကျွန်တော်တို့ကအစိုးရအကြောင်းနေဆိုရင်တော့သူရဲ့အစိုးရဘတ်ဂျက်နဲ့ကျွန်တော်တို့ကလေပတ်လို့ရပြီမြေဒီဖက်ဒရယ်ပညာရေးအကြောင်းမှာတော့ဟို NUG MOE ကိုယ်တိုင်ကဒေါ်လန်ကြီးအစိုးရဖြစ်တဲ့အတွက်ဟိုဘတ်ဂျက်အခက်အခဲဟိုမလုံလောက်မှုပြဿနာတွေရှိရပေါ့နော်နောက်တစ်ခါမှလည်းကျွန်တော်တို့ကဒီဟိုလက်နက်ကင်လမ်းစဉ်ကိုတွားနေရဲ့ဟိုကုန်ကြဈေးတွေရှိရအစားရှိပြေပေါ့နော်အဲ့တော့ဟိုအဓိကကတော့ကျွန်တော်ကဒီဟိုဖော်ဆောင်နေတဲ့အပိုင်းတွေရှိနေပေမဲ့ဟိုအရေးကြီးတာကတော့ဒီမိဘပြည်သူတွေပေါ့နော်မိဘပြည်သူတွေဘက်ကနေကျွန်တော်ကဟိုအခုထပ်ပို့ပြီးတော့မှအင်တိုင်းအားတိုင်းဟိုပါဝင်ဖို့ပြီးတော့ဟိုနိုင်တဲ့လောက်ပေါ့နော်အခက်အခဲတွေတော့ဟိုရှိကြတာပါပဲစီးပွားရေးအရာကိုကျွန်တော်ကနိုင်ငံအလုံးစုံချွတ်ချုံတဖြည်းဖြည်းကြာလာတဲ့အနေအထားမှာအခက်အခဲရှိပေမဲ့ကိုနိုင်တဲ့ဟိုဟိုနိုင်တဲ့လောက်ပေါ့နော်ဒီရဝင်ငွေတွေလူတန်းထဲဝင်ပြီးတော့မှဟိုဆက်သွားရင်တော့ကျွန်တော်တို့ကဒီထက်ပို့ပြီးတော့မှဟိုထိရောက်နိုင်မယ်လို့တော့ယူဆတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ဟိုအခုဆိုရင်တော့ကျွန်တော်တို့ online school တွေရှိမယ်ပြီးတော့နောက်မှကျွန်တော်ဒီနေမီစုံမုံအထိုင်လျောက်ရတဲ့ data တွေမှာတော့ကျွန်တော်ဒီမြေပြင်မှာတကယ်တင်ကြားနေတဲ့ဟိုကျောင်းတွေလည်းရှိရပေါ့နော်။ရှိရဆိုတော့အဲ့ကျောင်းတွေနဲ့ကျွန်တော်တို့ဟို BGS နဲ့လည်းဟိုချိန်ဆမှုတွေတောက်လျှောက်ရှိနေတဲ့အခါမှာသူတို့နဲ့ကျွန်တော်ဒီလိုအပ်ချက်တွေကိုဆွေးနွေးတဲ့အခါမှာဟိုအဓိကလိုအပ်တာဟိုငွေကြီးလိုအပ်ချက်၊ဂျန်နေအထောက်ပံ့လိုအပ်ချက်ပေါ့နော်။အထောက်ပံ့နေအများကြီးလိုနေတာဖြစ်တဲ့အတွက်ဟိုတက်နိုင်ရင်တော့ဒီမိဘပြည်သူတွေဘက်ကအခုဒီဟိုပို့ပြီးတော့ထဲထဲဝင်ပါပြီးရင်တော့ကျွန်တော်တို့ကဟိုတွားလို့တော့ပို့အရှင်ပြေမယ်ပေါ့နော်။ဂျန်နေဟိုတင်ရိုးကိစ္စဘာညာတော့ကျွန်တော်တို့ကနောက်ပိုင်းမှာတဖြည်းဖြည်းနဲ့ဟိုပြုပြင်ပြောင်းလဲပြီးတော့မှဟိုအရွေးတစ်ခုနဲ့တွားရင်တော့ဒီထက်ပိုပြီးအောင်မြင်တဲ့ဟို Federal ပညာရေးကိုကျွန်တော်တို့ကသွားနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ဟုတ်ဟုတ်ကဲ့ပါဆရာဆရာအယုံကြည်သလိုပါပဲကျွန်တော်များမကြမိပါပဲပြည်သူရဲ့ပူပေါင်းပါဝင်မှုနဲ့အတူကျောင်းသားတွေရဲ့ပူပေါင်းပါဝင်မှုနဲ့အတူကျွန်တော်စီရန်ဆရာဆရာတွေရဲ့ပူပေါင်းပါဝင်မှုနဲ့အတူအောင်မြင်လာလိမ့်မယ်လို့ကျွန်တော်လည်းညော်လေးယုံကြည်ပါရခင်ဗျာ။ဟုတ်ကဲ့ဒီပေါ်တော့ဆရာကျွန်တော်ခိုင်ဆိုင်းခိုင်မျိုးထွန်းကလည်းကျွန်တော်ဆွေးနွေးပေးပါအောင်ခင်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါ။ဟိုပါပေါ့နော်ဒီအခုကကျွန်တော်တို့ဂျာကာလပညာရေးလို့ပြောတာပေါ့နော်ဒါရေဘူးရအဖြစ်တော့တိုင်းရိုက်ပြောမယ်ဆိုရင်ဒါတော်လန်ရေးကာလပညာရေးကိုပြောတာပေါ့နော်ဒီတော်လန်ရေးကကျွန်တော်တို့ကခုနကပြောတဲ့စစ်အာဏာရှင်ကိုတော်လန်တယ်ဒီပညာရေးကကဏ္ဍမှာဆိုလို့ဆိုစစ်ကြွပညာရေးကိုကျွန်တော်တို့ကတော်လန်တယ်ပေါ့နော်အဲဒီကာလပေါ့နော်ဟို
တဘောတရားအရာကြည့်ရင်တော့ဒါဟာတကယ်ကိုတော့အချိန်ကြီးစိုးတခုကိုကျွန်တော်တို့ရောက်နေတာပေါ့နော်ဒါပေမဲ့တစ်ဖက်ကလည်းပဲကျွန်တော်တို့ဥတီပညာရေးမှာဆိုတော့ရှေ့ကဆရာတွေလည်းဆွေးနွေးထားတယ်လို့ပါပဲကျွန်တော်တို့ပြုပြင်ပြောင်းလဲမှုတွေစလုပ်လာတယ်အဲ့ဒီပြုပြင်ပြောင်းလဲမှုကလည်းဘယ်လိုပြုပြင်ပြောင်းလဲမှုဆိုကျွန်တော်တို့တိုင်းနာပြည်သူတွေဆရာဆရာမအကြောင်းသူအကြောင်းသားတွေလူလာနေတဲ့ပညာရေးစနစ်ကိုတွားဖို့ပဲဖြစ်တာပေါ့ဒါကြောင့်ဒီပညာရေးစနစ်မှာ Federal Democracy ပညာရေးစနစ်ဆိုပြီးတော့ကျွန်တော်တို့စပြီးကြွေးကြော်ခဲ့ကြရတယ်စပြီးတော့မှကျွန်တော်တို့တဘောထားမြပြီးတော့မှဒီပညာရေးပြုပြင်ပြောင်းလဲရေးကိုစလုပ်ပါဒီနေရာမှာ Federal ရဲ့ Democracy ရဲ့တဘောရှိတာပေါ့နော် Federal ရဲ့တဘောကတော့ကျွန်တော်တို့ကသက်ဆိုင်ရာဒေတာတွေကနေတဆင်းเนาะမိမိတို့ရဲ့ပညာရေးစီးပွားရေးလူမှုရေးပုံချုပ်ရေးစီမံခန့်ခွဲမှုတွေကိုပြုလုပ်တဲ့အခြေအနေကိုပြောတာပေါ့နော်အဘူဟူကနေချုပ်ကင်ပြီးအရာအလုံးထိန်းချုပ်ထားတာမျိုးမဟုတ်ပဲနဲ့သက်ဆိုင်ရာဒေတာမှာရှိတဲ့ပြည်သူတွေကိုအနည်းဆုံးပြည်သူတွေကိုအဝိလှုပ်ကြွေးပြုနိုင်မဲ့အုပ်ချုပ်ရေးစနစ်ပညာရေးစနစ်ကျန်းမာရေးစနစ်စတာတွေကိုကျွန်တော်အကောင့်ထည့်ပေါ်ရတဲ့စနစ်ဖြစ်တာပေါ့နော်ဒါကြောင့်အဆင့်လိုက်အဆင့်လိုက်ကိုဒေတာကိုနေရာတွေမှာလူဦးရေနည်းတာဖြစ်စေများတာဖြစ်စေတိုင်းရင်းသားဘာသာစကားတူတွေဖြစ်စေမတူတွေဖြစ်စေပေါ့เนาะမိမိတို့ဒေတာနဲ့ kait ညီတဲ့ပညာရေးစနစ်တွေအုပ်ချုပ်ရေးစနစ်တွေကိုအောက်ထဲခေါ်ဖော်ခွင့်ပေးတဲ့စနစ်ကိုเนาะကျွန်တော်တို့ Federal စနစ်လို့ခေါ်เนาะကျွန်တော်တို့ဒီပညာရေးမှာဆိုလို့ရှိရင်အခုဆိုရင်ကျွန်တော်တို့ဟိုပါပေါ့เนาะဒီ Federal Democracy ဟိုပညာရေးမူဝါဒဆိုပြီးတော့မှာကျွန်တော်တို့သက်ဆိုင်ရာဆရာတမကအကြောင်းသားတမကမြို့နယ်ပညာရေးဖွဲ့ဘုတ်အဖွဲ့တက္ကသိုလ်ကောင်စီနောက်တိုင်းရင်းသားတိုင်းပင်ခံကောင်စီတွေတိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေကရှိတဲ့ပညာရေးဖွဲ့စည်းတွေနိုင်ငံတကာပညာရှင်တွေပြည်တွင်းပညာရှင်တွေအစရှိတဲ့ပြင်ကျွန်တော်တို့ဆွေးနွေးတိုင်ပင်ရင်းနဲ့ခုနပြောတဲ့ Federal Democracy ပညာရေးမူဝါဒမူကြမ်းဆိုတာပထမရတယ်เนาะဒီ NUG ဆိုရကနော်ဒီအတီးပြူတယ်နော်ကျွန်တော်တို့ကြကြားထဲမှာလည်းပဲပြန်ပြီးဟိုဆရာဒီတက်ဆိုင်ရာဖွဲ့စည်းတွေကနေကျွန်တော်တို့အကြံပြုချက်ထပ်တောင်းတယ် feedback ပြန်ယူတယ်အဲ့ဒီကနေတဆင့်ကျွန်တော်တို့အစိုးရထောက်ခံလိုက်တဲ့အချိန်မှာဒီဟာက fast track ကိုရောက်လာတယ်နော်ဒါကနိုင်ငံရေးရဆွေးနွေးဖို့ပဲကြံပါတော့တယ်နော်အဲ့တော့ဒီပြောင်းလဲကြီးက case ဆက်ဆက်ကျွန်တော်တို့လုပ်မရခဲ့ဘူးပေါ့နော်ဒီနေရာမှာခုနကျွန်တော်ပြောသလိုFederal ပညာရေးစနစ်ဆိုတာကိုစပြီးကောင်းထည့်ဖို့အဲ့တော့ကျောင်းတွေရဲ့လွတ်လပ်ခွင့်ဆိုတာရှိတာရဲရွာတွေရဲ့လွတ်လပ်ခွင့်ဆိုမိဘတွေရဲ့အတန်တွေပါဝင်ခွင့်တွေရလာကြတယ်အဲ့မှာဒီမိုကရေစီရဲ့သဘောတရားပါလာပြီပေါ့နော်ဒီကျောင်းမှာတော့မှကျောင်းအုပ်တယောက်တည်းကဆုံးဖြတ်တာမျိုးမဟုတ်တော့မဲ့ကျောင်းနဲ့ဆိုင်တဲ့ဘုတ်အဖွဲ့တွေကျောင်းသားနော်ဆယ်မိဘဆရာကျောင်းသားတက်ဆိုင်ရာဒီသားမှာရှိတဲ့ဖွဲ့စည်းတွေရှင်းတဲ့ဖွဲ့စည်းတွေပါဝင်မှုနဲ့ပညာရေးကိုတိဆောက်ရအဲ့တော့မိခင်ပါတာစကားကိုကျွန်တော်တို့သင်ကြားပေးတာလေမိခင်ပါတာစကားကိုပြောလိုက်တဲ့အချိန်မှာလူနည်းစုအတွက်ပါမကြံဘူးဥပမာရှမ်းပြည်နယ်လူများမျိုးမှာနော်ရှမ်းလူမျိုးတခုတည်းကနေနော်ဟိုရှမ်းစာတခုတည်းသင်ပေးရတာမျိုးမဟုတ်ပဲနဲ့ပအုပ်တွေရောတနုတွေရောတခြားတော့လာဟုတွေအခါတွေစရှိတဲ့ဖြစ်မှာအကြံတဲ့လူမျိုးတွေကလည်းမိမိတို့ပညာရေးအစီအစဉ်နဲ့မိမိတို့သင်ရတာပေါ့ဒီလိုတင်လာရတဲ့အတွက်ကြောင့်အကျိုးရလက်ကပါလဲဆိုရင်ကျွန်တော်တို့အရင်ခက်ဆက်ဆက်ကနော်ကျွန်တော်တို့လူမျိုးကြီးတွေကနေလွှမ်းမိုးထားတဲ့တမိုင်းတင်ခန်းစာလိုဟာလူမျိုးကြီးရင်ကျေးမှုလွှမ်းမိုးတာကိုကာကွယ်နိုင်တဲ့အနေအထားတွေကျိုးပြန်လဲတည်ဆောက်လာလို့ရတာပေါ့နော်ဒီတမိုင်းဆိုတာမအောင်တင်လို့တင်မအောင်တင်ဖို့လိုတယ်ဆိုတာထက်တမိုင်းမှန်ဖို့လဲလိုတာပေါ့နော်တမိုင်းတွေမမှန်ကန်ကန်ပေါ်ပေါက်ဖို့เนาะသူကိုတက်ဆိုင်ရာမိသားစုတမိုင်းကိုရက်ကိုရွာတမိုင်းကိုလူမျိုးရဲ့ခေါင်းဆောင်တမိုင်းကိုเนาะကိုနေပယ်ကိုဒေတာရဲ့တမိုင်းတွေပေါ့เนาะဒီတမိုင်းတွေကလည်းကလေးတွင်ငယ်ចောင်းသားတွေဆက်ဆံမတွေကစပူပြီးလွတ်လွတ်လပ်လပ်နဲ့တင်ယူတင်ကြားခွင့်တွေရလာတဲ့စနစ်ကပေါ့เนาะဒီဟာက Federal Democracy ပညာရေးရဲ့အနှစ်သာရပဲဖြစ်တယ်ပေါ့เนาะနောက်တစ်ခုကကျွန်တော်တို့ကစာကိုတင်တဲ့အချိန်မှာဟိုအရင်တုန်းကလူမျိုးဒါပေးဒါချက်အကုန်လုံးចောင်းသားကိုတစ်ချိန်လုံးစာတင်ခန်းထဲမှာစာတွေလိုက်ခိုင်း
အပီးရင်အိမ်ပြန်သွားရင်လည်းစာထပ်ဖတ်ခိုင်းဝိုင်းနဲ့ပြန်တင်းဆိုတော့ဒီကလေးတငယ်လေးဆဆဆမရမနာမလေးအလုပ်လုပ်ကြဒါပေမဲ့ကျွန်တော်တို့ပညာရေးစနစ်ကဘာပဲဖြစ်သွားတော့တဖြည်းဖြည်းနဲ့ကြဆုံးလာခဲ့ကြတာအခုအာဆီယံမှာဆိုရင်တော့အနိုင်ဆုံးဆိုတဲ့ပညာရေးစင်တန်းကိုကျွန်တော်တို့အော်ရောက်သွားပြီဖြစ်တာပေါ့နော်အခုတော့ဒါတွေကျွန်တော်ပြင်ဖို့ခွင့်လန်းတွေရလာနော်ကလေးဆိုတာတွေးနိုင်အောင်ပြင်ပေးရမှာပေါ့နော်ပညာရေးဆိုတဲ့အသေးပဲကိုကစာအုပ်ထဲကစာကိုပြောတာမဟုတ်ပါဘူးနော်သူဒီလူတယောက်တည်တင်းနဲ့အာနော်သူရဲ့ဘဝတက်တာကျွမ်းကျင်ဆရာလေးတွေသူတည်တင်းနဲ့ပတ်ဝန်းကျင်ဆိုင်ရာထိမ့်သိမ့်မှုတွေဒါမဟုတ်ရင်နော်သူအာသူ့တဲ့လိုအပ်တဲ့အတိအမြင်ယူဆတွေကိုသူကိုယ်တိုင်ကတော်လကောင်ဆရာဆရာမတော်လကောင်เนาะတင် जा တင်ယူနိုင်တဲ့စနစ်မျိုးဖန်တီးပေးတာเนาะနောက်တစ်ချက်ကဒီကလေးတငယ်ရဲ့လိုလက်ချက်လိုအပ်ချက်တွေမိဘတွေရဲ့အတန်တွေဒီလိုအတန်တွေမှာထည့်သွင်းစဉ်းစားထားတဲ့ပညာရေးစနစ်ကိုကျွန်တော်တို့ Federal Democracy ပညာရေးစနစ်ဆိုပြီးတော့ဖြစ်တော့အခုတော့ဒီခွင့်ရေးကျွန်တော်တို့ကောင်ထယ်ဖော့နေပြီเนาะဒီတော်လန်ရေးကာလကတစ်နှစ်ကျော်ကြာလာတယ်ကြလာတဲ့အမြတ်တဖြည်းဖြည်းနဲ့အခုဆိုပြည်သူပညာရေးအကြောင်းတွေအခြေခံရောအစင်းမြင့်ရောပေါ်ပေါက်လာကြပြီပေါ့နော်အစင်းမြင့်မှာဆိုရင်လည်းတိတ်မကြခင်မှာအာနော်ဒီအဲလွတ်လပ်တဲ့တက္ကသိုလ်ကြီးနော်အားလုံးကတင်ယူအဲတည့်ရောက်နိုင်တဲ့လွတ်လပ်တဲ့ online တက္ကသိုလ်ကြီးတစ်ခုကလည်းပေါ်ပေါက်လာတော့မယ်ပေါ့နော်ဒီတက္ကသိုလ်ကလည်းပဲကျွန်တော်တို့ပညာရေးဝန်ကြီးဌာနထိန်းချုပ်ထားတဲ့တက္ကသိုလ်မျိုးမဟုတ်ပဲနဲ့သူ့အုပ်ချုပ်ရေးနဲ့သူလေပတ်တဲ့အဲတက္ကသိုလ်ကြီးဖြစ်နေတာကိုကလည်းဒီမိုကရေစီပညာရေးဖက်ဒရယ်ပညာရေးပဲဖြစ်တယ်ဒီဟာအပြောင်းလဲကြီးကအင်မတန်ကောင်းပါတယ်နော်ဒါကျွန်တော်တို့နိုင်အနာဂတ်နိုင်ငံတို့ဒီဆောက်ဖို့အတွက်အခြေခံကောင်းဖြစ်ပါနော်ကျွန်တော်တို့အခုဟာကတော်လန်ရေးကိုဒီဆောက်နေကြရတယ်တော်လန်ရေးကိုဆင်နွှဲနေကြရတယ်ဆိုတော့တစ်ခါကလည်းပဲကျွန်တော်ကနိုင်ငံတော်တစ်ကိုဒီဆောက်ဖို့အတွက်ဒီပညာရေးကိုအခြေခံကြပြောင်းဖို့လို့เนาะဒီလိုမျိုးခြေခံကြပြောင်းဖို့အတွက်ကလည်းကျွန်တော်တို့အစိုးရအပိုင်းကရောသက်ဆိုင်ရာတော်လှန်ရေးအင်အားစုတွေကရောเนาะကျန်တဲ့မူဝါဒရေးရအဖွဲ့အစည်းတွေအဲတော့လွတ်တော်အဖွဲ့အစည်းတွေကစเนาะတော်လှန်ရေးဖက်တော်သားအားလုံးကသဘောတူကြတာကိုကျွန်တော်တို့တွေ့ရတယ်ဒါဟာเนาะအစိုးရထဲကအကောင်ကြီးကြီးတစ်ခုဖြစ်ပါတယ်เนาะကျွန်တော်တို့ဟာကိုယ်တမိုင်းကိုကိုယ့်ရဲ့အနာဂတ်နိုင်ငံတို့ကိုဟာကိုလည်းနဲ့ထုဆက်လို့ရလာမယ်အနေထားတစ်ခုကိုရောက်လာပြီဖြစ်ပါပြီဖြစ်ပါတယ်เนาะဒါကြောင့်စစ်အာဏာရှင်ကလည်းပဲကျွန်တော်တို့ရဲ့ညီညွတ်မှုတွေအောက်မှာမကြခင်ကြဆုံးသွားမယ်လို့ကျွန်တော်ပြောပါပြုံးကြည့်နေပါတယ်ကျေးဇူးတင်ပါဟုတ်ကဲ့ပါဆရာအဲဒါတော့ဆရာတို့ဒီဆရာကြီးဘက်ကနေပြီးတော့ဆင်းနေသွားတာပေါ့เนาะဒီကျွန်တော်တို့ဂျာကာလာပညာရေးမှဒီ Federal ပညာရေးစီဆိုဆိုရဲခေါင်းစဉ်အောက်မှာဆရာတို့ရဲ့နေပဲအတီတီကမတူညီတဲ့အကြောင်းများတွေကိုဆင်းနေပြီးသွားပြီဆိုတော့ကျွန်တော်တို့ဒီចောင်းသားတွေဘက်ကိုလည်းကျွန်တော်တို့ဆင်းနေပါအောင်ပဲခင်ဗျအဲဒါညီလေးဝေရနေပြီးတော့ဆင်းနေပြပါအောင်ဗျအော်ဟုတ်ကဲ့ပါဟိုကျေးဇူးပါဟိုပါပေါ့เนาะကျွန်တော်ဒီဂျာကာလာပညာရေးမှာပေါ့ကျွန်တော်တို့ចောင်းသားတွေပြောင်းမှန်းထားတာတော့ရှိရပါတော့ဂျာကာလာပညာရေးပါအရေးသေးပြေးသွားပြီတန်းတူညီများဖြစ်တယ်နော်ဖက်ဒရယ်ပညာရေးဟိုခြေလှမ်းဖြစ်ဖို့တော့ကျွန်တော်တို့ဒါဟိုကျွန်တော်ចောင်းသားတွေဘက်ကပေါ့နော်ဒါအိုးတော့မျိုးလင့်ထားပါတယ်ပြီးတော့ဟိုဖက်ဒရယ်ပညာရေးကိုပေါ့နော်ရှေ့ရှုပြီးတော့ကျွန်တော်တို့ပညာရေးမူဝါဒကြီးရီမန်းချက်ကြီးအရေးသေးပြည်မီရဲ့သင်ယူညွန်းနေအပြင်ပေါ့နော်ကျွန်တော်အယောင်သွေးစုံနေတဲ့ပညာရေးရဲ့ဝင်တစ်ခုဖြစ်အောင်ပေါ့နော်ဒီဂျာကာလာနေဟိုစဟိုအကောင့်ထဲပို့ပြီးပေါ့နော်ဟိုပြန်လဲထူထောင်ရေးကာလာရောတော်လိုင်းအလွန်ကာလာရေးမှာရောအဲ့ဒီပေါ့နော်ဒီအဲ့လိုပုံစံမျိုးတွေနဲ့တွားပြီးတော့ဒီဂျာကာလာပညာရေးဟိုဖက်ဒရယ်ပညာရေးကိုပေါ့နော်ဟိုအကောင့်နဲ့ပေါ်ပေးနိုင်မယ်လို့ကျွန်တော်တို့အနေနဲ့ယုံကြည်ပါတယ်ဗျဟိုအရှေ့ကဆရာကြီးပြောသွားတယ်စုံနေတယ်ဆိုတော့ကျွန်တော်အနေနဲ့ဒီလောက်ပါပဲဗျဟုတ်ကဲ့ပါခင်ဗျအဲဒါကျွန်တော်တို့အခုဆွေးနွေးသွားတာဂျာကာလာပညာရေးမှဒီဖက်ဒရယ်ပညာရေးစီဆိုခေါင်းစဉ်အောင်မှမတူညီတဲ့အကြောင်းအရာတွေကျွန်တော်တို့ဆွေးနွေးပြီးသွားပြီဆိုတော့ကျွန်တော်တို့ဆက်ပြီးတော့ဆွေးနွေးချင်တာကဂျာတော့ဒီအဲကျွန်တော်တို့ဂျာကာလာတော်လိုင်းအကြောင်းမှဖွင့်တဲ့ကျောင်းနေမှာဆိုလို့ရှိရင်ဒီကျောင်းသားမိဘတွေရဲ့တချို့ပေါ့နော်ကျွန်တော်တို့စိတ်ပူနေကြရရှိပါတယ်ဒါကဘာလဲဆိုတော့ဒီအတန်းတင်ပညာရေးဟိုကျွန်တော်တို့စိတ်ပူကြရလေရှိတယ်အဲအဲ့အရာတွေအတွက်ကိုပေါ့နော်ဒီ CRE အနေနဲ့အဲဒါမိဘတွေကိုဘယ်လိုပြန်ပြီးတော့အဲရှင်းပြမယ်ဆိုရဲအကြောင်းအရာကျွန်တော်ဆွေးနွေးချင်ပါသေးတယ်။ဒါတော့အဲဆရာတုတ္တအနေစပြီးတော့ဆွေးနွေးပြပါအောင်ခင်ဗျ။အဓိကတော့အတန်းတင်တယ်ဆိုတာလေစစ်စစ်ကြက်ဖြတ်မှုနဲ့ချိန်ဆက်တာပေါ့လေစစ်စစ်ကြက်ဖြတ်ပြီးတဲ့အခါကျတော့မှအကြောင်းသားရဲ့အဲနေထောင်ကြည့်ပြီးတော့ဒီအကြောင်းသားဆိုရတဲ့အတန်းတင်ပြီးဖို့တင်တော်ကြီးမတင်တော်ကြီးပေါ့အတန်းတင်ပြီးမယ်ဆိုရင်ဟောအကြောင်းသားရဲ့အခြေအနေဆိုရဘယ်လိုနေရာမျိုးမှာတော့အဲအားတရှိတယ်ဘယ်လိုနေရာမျိုးမှာတော့အားနည်းချက်ရှိတယ်ဆိုပြီးတော့
နောက်တစ်ပတ်မှာရှိရဲဆရာဆရာမအနေနဲ့ဒီကျောင်းသားနဲ့ပတ်သက်တဲ့တရေချက်လက်ကိုပြရအောင်ပြလိုက်ရတဲ့ပုံမျိုးရှိရပါဘူး။အဲ့တော့ကျွန်တော်တို့ကဒီ attending တွေရေးပြီးမှတ်ယူပြီးဆိုရင်တော့စစ်ဆေးကိစ္စဖြစ်မှုနဲ့အခြေစိုက်ပြီးဆက်လာတာပေါ့နော်။အဲ့တော့စစ်ဆေးကိစ္စဖြစ်မှုနဲ့ပတ်သက်တဲ့ဟာကျွန်တော်တို့ loss ကိုလည်းဒီဌာနနဲ့လည်းပူးပေါင်းပြီးလုပ်ကြတာနှစ်ပိုင်းရှိတာ။အမှန်တပိုင်းကတော့ဒီ CG ကနေပြီးတော့ဒီစနေဟောင်းgrade 10 grade 11အဲ့ဒီအပိုင်းပေါ့လေဆိုတော့အဲ့ဒါတော့အရင်တော့ကဒါအကြောင်းစစ်ခေါ်တာပေါ့အကြောင်းညီမဆက်ဆက်မလေးရဲ့စစ်စီတယ်ပြီးတော့အတန်းအတန်းပြည့်တယ်ပေါ့ဒီအတန်းကူပြောင်းပြီးအဲ့ဒါကိုလုပ်တာပေါ့အဲ့တော့မနစ်ကတော့ကျွန်တော်တို့ကအကြောင်းညီပြနိုင်တဲ့အနေအားကျွန်တော်တို့မရှိဘူးပေါ့လေဆိုတော့ပြောသလိုအင်းအခြေပြုတင်ကြာကြီးကိုကျွန်တော်ကဥစားပြီးပြီးတော့လုပ်တဲ့အခါကျတော့ဒီ MP ရဲ့ကလေးတွေရဲ့မိသားအချင်းစုတွေနောက် MP ရဲ့ဒီဆက်ဆက်မလေးဆက်ဆက်မဆိုတာတကယ်ဟိုteacher training ya tapi da paw lu ko kya jam ma ma hoke ne so ma pyaw lu ambulance ya sia jam ma le ti kaung chin nai ni da mu ya ywa le ma tu lu a lu lu chu shin lo a lu tin pi ya sia jam ma le ti kaung chin ne paw a lu tu lu ko chan lo a win ma ti naw paw lu ti ka ka ni ko tin ni ne kae ka ni ya a chin ni ko chi pi lo lo a yin lo a tin lo pan mu pi de kae tin yu ya sa sei kae kae chan mo formative assessment so le a lu chan lo a u da pi lu ka so lo win ya na ne a lu chan lo a draft ko ti ta ka la ma sa sei kae chan mo lo lo ya me so le a lu ကျွန်တော်တို့ဒီကိစ္စကိုလည်းအားအတူပါလာမှာဘူးဌာနထုတ်တယ်။ဒါပေမဲ့ဒီနေ့ပြန်ပြီးတော့ကျွန်တော်တို့အဲ့ဒါကိုပြန်ပြီးတော့သုံးသပ်တဲ့အခါကျတော့ဒီနေ့ကလည်းမတူဘူးလားဆိုတော့ကျွန်တော်တို့ Oldies Learning ကကျွန်တော်တို့အကြောင်းသားအားလုံးကိုလိုင်းချုံနိုင်လို့ဆက်ရခါကျတော့ကျွန်တော်တို့ Meeting မှာတင်တာနောက် Online မှာတင်နေတဲ့မြန်တင်တာအပူပြီးကျွန်တော်တို့ဓာတ်ပြီးလုပ်ပါတယ်။လုပ်တဲ့အခါကျတော့ခုက Online ကြောင်းနေရပေါ်လာပြီ။ကျောင်း50လောက်ရှိပြီ။ Meeting မှာလည်းတင်နေတာလေးအရှိရပေါ့နော်။ဆိုတဲ့အခါကျတော့စနေတကြတောင်းနေမှာတင်တဲ့အနေအထားကိုရောက်လာပြီဆိုတဲ့အခါကျတော့ကျွန်တော်တို့ကformative assessment အခုလေးနဲ့ဟိုမလုံလောက်တော့ပေါ့နော် summative assessment လို့အားလုံးနည်းနည်းထည့်ဖို့လုပ်လာတာပေါ့လေအဲ့ဒါဆက်ဆက်မလေးရတယ် summative assessment လုပ်နိုင်တဲ့အနေအထားအရှိနေနောက်တစ်ခါ online လို့မှာတော့သင်တဲ့အခါကျတော့ formative assessment လုပ်ဖို့ကခက်ခဲတာမျိုးလည်းရှိနိုင်တယ်နောက်တစ်ခုက formative assessment ကတော့သင်ရင်းနဲ့ဆရာကသူကကြည့်ပြီးတော့တောင်းတာအခြေအနေကိုကြည့်ပြီးတော့သူကလုပ်ရတာမျိုးဖြစ်တဲ့အခါကျတော့ဆရာကဟို subjective ဖြစ်တဲ့ပုံနဲ့လို့ပြောတာဆရာရဲ့အမြင်ပေါ်မှာဆရာစဉ်းစားမိတာပေါ့ on the spot ပေါ့လေတစ်ချင်းတွေ့တာကသူကအကဲဖြတ်ပြီးသူထင်တာကိုသူအဲ့ဒီတော့အမှန်ကြီးလည်းမှန်တယ်အမှန်ကြီးမှန်တယ်ခါဒီတိုင်းလည်းကြည့်ကြတယ်မှလည်းကြည့်ကြတယ်အဲ့ဒီခါကျတော့ကျွန်တော်အကြောင်းသားအများနဲ့တင်တဲ့အခါကျတော့ဟိုအခါတည်းမှာပြဿနာရှိရတယ်မှဆရာကဒီကလေးရဲ့အဆင့်ကိုသူကဘီလုပ်ပြီးသားတယ်ဒါပေမဲ့ကလေးမိသားသူကလေးကတည်ရတယ်လို့ထင်တဲ့အခါကျတော့ complaint တက်လာတဲ့အခါကျကျွန်တော် formative assessment ဆိုကျွန်တော် record မရှိဘူးအဲ့တော့ summative assessment ဆိုတော့ကျွန်တော်တို့ကသူက record ကျေးရှိတယ်တော့ data ဆိုတော့မိသားအုပ်ပြပြီးဒီကလေးရဲ့အခြေအနေကတော့ဒီလိုရှိတယ်ဆိုတာမျိုးအဲဆရာမကပြန်ရှင်းပြပြနိုင်တာမျိုးကျေးရှိတယ်အဲတော့ဒီနှစ်ကတော့ပြပြီးတော့စနေတကြဒီညနေညလုံးနိုင်တာဖြစ်တဲ့ပြတာမျိုးဆိုတော့ကလေးကိုအင်းနေမှာဆရာကအပြင်းဖြတ်ပြီးတဲ့အခါကျတော့တန်ဖိုးတဲ့ formative assessment နဲ့နောက်ဆုံးတော့ဒီလိုအဲသင်ခန်းစာတစ်ခုပြီးသွားတဲ့အချိန်မှာဒါမှမဟုတ်ဆိုတော့တစ်လပုံသွားတဲ့အချိန်မှာဒါမှမဟုတ်ဆိုတော့ဒီစာသင်တစ်နှစ်ပြီးသွားတဲ့အချိန်မှာအဲနှစ်ချုပ်ပြီးတော့စစ်ဆေးခဲ့ဖြစ်တဲ့ summative assessment နှစ်ခုပေါ့ကျွန်တော်တို့ကပူပေါင်းပြီးတော့တုံးတယ်လို့တော့ဆရာပြောတယ်အဲ့ဒီပေါင်းတာကဘယ်လောက်အချိုးစားပြရမလဲဆိုတော့ကျွန်တော်တို့အနေနဲ့အတိအကျသတ်မှတ်ခဲ့ယူဆိုတာပြောတယ်ခလေးကိုလက်ပြပြင်ကြားနေတဲ့ဆရာတွေမိသားတွေတို့အဆင်ပြေလို့မျိုးအဲ့တို့အချိုးစားလည်းတချို့လည်း80 80လည်းပြင်ဖြစ်တယ် formative assessment တင်နေတော့80 80 and ဆိုတော့ summative assessment တင်ပြီးမှစတာက90တချို့လည်းအဲ60 40လည်းပြင်ဖြစ်တယ်အခု50မှာတင်ပြင်ဖြစ်တယ်ခင်ဗျာဆိုတာပြောဆရာတွေမိသားတွေတို့အဆင်ပြေတဲ့အချိုးစားနဲ့အဲ့တော့ဒီစစ်စေးကဲချက်ပြီးအဲ့ဒီမှတ်တမ်းလေးကိုစနေကြလုခါပြီးရခါကျတော့ကလေးကိုဆိုတော့ဒီမှတ်တမ်းပုံပေါင်းကြည့်ပြီးတော့အဲအတန်းတင်ပြီးတာဒါမှမဟုတ်ကျောင်းတစ်ကျောင်းကနေတစ်ကျောင်းကိုပြောင်းတာဆိုတော့အဲ့ဒါလည်းယူကြည့်ရပါတော့တချို့ကျောင်းတွေဆိုသူကဟိုသူ့ကျောင်းကိုဝင်ဖို့အတွက်ကို placement test ဖြေရမယ်ဆိုတာမျိုးရှိရပြီအဲ့တော့ကလေးက placement test ကိုမဖြေနိုင်ဘူးဆိုရင်ကျောင်းမှာဥပမာဆိုပါစို့ဟိုမြေမြေမှာဖွင့်တဲ့စာသင်ဝိုင်းတွေဝိုင်းမှာသူကတက်လာတယ် grade 5ပြီးသွားတယ်အဲ့တော့ graces ကိုတက်ချင်တယ် graces ကသူပြောမှာမရှိတဲ့အခါကျတော့သူကဒီ online ကအကြောင်းတစ်ခုမှသူတက်ဖို့အတွက်သူစီရင်သွင်းမယ်ဆိုပါတော့အဲ့တော့ဒီ play က graces ကိုတက်ဖို့အစင်းနဲ့ဖြစ်မဲ့ဖြစ် grade 5စာကိုပြန်ပြီးတော့အကောင်လုံးစစ်မယ်ဆိုဒီ play ကဆိုတော့ဒီတစ်နှစ်လုံးတာသင်ထားတဲ့ဟာကိုအဲ့ဒီမှာသူကစစ်ခံတာဖြစ်တယ်ဆိုအဲ့ဒီမှာအဲ့ test တစ်ခုပေါ့သူတနားပြွက်လဲစင်စင်တနားပြွက်လဲစင်စင်အဲ့စစ်တဲ့ test မှာသူကအဲ့အချိန်မှာပေါင်းပေါင်းလေးသူကသူလုံးမပြနိုင်ဘူးပေါ့သူရဲ့တက်မြောက်လာတဲ့သင်ယူလာတဲ့ဟာကိုသူကပေါင်းပေါင်းလေးလုံးမပြနိုင်ဘူးသူခုခုချွတ်ချွတ်လာချိန်မှာအဲ့ play ကဆိုတော့အတန်းမတက်ရတယ်ဒီအောင်ပြီတော့ grade 5မှာသင်ထားတယ်လို့ဖြစ်အောင်ဖြစ်တော့ကလေးကနင်းတိုင်းကိုမြင်လာတော့ပေါ့ဆိုတော့အဲ့လိုမဖြစ်အောင်ကျွန်တော်ဒီပြည်သူပြည်သားရဲ့ယန္တရားထဲမှာပါနေတဲ့အကြောင်းအနေနဲ့ဟိုအနည်းဆုံးဆက်ပေါ့မီနီမယ်ရီကွိုင်းမန့်ဆိုတာစစ်စေးကဲပြတ်မှုနဲ့ပတ်သက်လို့ရှိရင်ဘယ်နဲ့ချိန်အောင်လုပ်မယ်ဘယ်လိုပုံစံမျိုးအနေနဲ့လုပ်မယ်အပြင်ဘယ်လိုမျိုးဆိုတာပြောတယ်မှတ်တမ်းတင်ပြီးတော့အဲ့ကလေးကဆိုတော့အတန်းကြောင်းလာလို့ကြောင်းကြောင်းလာလို့ဆိုတော့ဘယ်လိုမျိုးမှတ်တမ်းမရဘူးပြေးလိုက်တယ်ဆိုရင်နောက်တစ်ကြောင်းကနေကြည့်ပြီးဒီကလေးကိုဆိုတာပြောတယ်သူရဲ့အဲ့နဲ့ပြောညီတဲ့အတန်းမှာထားပြီးတာမျိုးလုပ်လို့ရအောင်ကျွန်တော်လည်းလုပ်ဆိုတော့ကြောင်းနေနဲ့စူးစီးပြီးတော့
minimum requirements ပေါ့နော်အဲ့ဒါမျိုးဒီမျိုးကျွန်တော်ဒီနေ့ထပ်ပြီးတော့လုပ်တာပေါ့ဒါတော့သူကပြောတယ် TG ကနေပြီးတော့ဒီ grade 10 level ပေါ့အဆင့်ပေါ့နောက်တစ်ခုကဘာလဲဆိုတော့ဒီအခြေခံကနေပြီးတော့အဆင့်မြင့်ကိုပြောင်းနေချာကာလာပေါ့ဒီကတော့တက်တူဝန်ထမ်းလို့ခေါ်တယ်အဲအခုတော့သူကပြောတယ်အခြေခံပညာအထက်တန်းရဲ့နောက်ဆုံးပေါ့ဆိုတော့အဲ့ဒီမှာအခုကျွန်တော်ကစနေ house 10 တန်းတိတိကမဖြေရတာကဒါဒီနေ့လည်းဆိုတော့အဆုံးနဲ့ရောက်ဒီနေ့ပါတဲ့တော့အဲ့မှာပုံနေတာရှိတာပေါ့ပုံနေတာရှိတော့အမှန်အပြည့်ဆိုရင်ကျွန်တော်တို့ကဒီ2024ဆိုရင်ပါတယ်ယူတီရဲ့ဟိုပါပေါ့ grade 12ကတူတာစပြီးတင်ပြီးတော့ဒီကလေးရဲ့ယူတီ grade 12ပြီးပြီပေါ့ပြီးပြီဆိုရင်ယူတီ grade 12ပြီးပြီးတော့ဒါနှစ်နှစ်လောက်ဖြတ်ပြီးတော့ဒီတင်ယူ house 10တန်းကိုဖြတ်ပြီးအဲ့ဒီနှစ်နှစ်မှမှဒီတင်ယူ house 10တန်းကိုမအောင်တဲ့ကလေးကြီးဆိုတာပြောတယ်ဟိုက grade 12အဖြစ်ကိုအဲဒါတင်ယူ house 10တန်းကြီးကတင်ယူတင်နေဆိုရင် grade 11နဲ့ပြန်ပြီးတော့ဒီနေ့အခါကျတော့အဲ့ကလေးကဆိုတော့တင်ယူအောင်နှစ်နှစ်ဆက်ပြီးတယ်ဒီမအောင်ဘူးဆိုလို့ရှိရင်တော့ဆက်ပြီး grade 12အဖြစ်ကိုကြောင်းပြန်တက်ပြီးတော့ဟိုကဒီတင်ယူတစ် grade 12ဆက်မလို့မဖြေတော့ဆက်ပြီးလုပ်တာပေါ့ဆိုတော့အခုဒီနှစ်မှာတော့စကားစကဘယ်လိုလုပ်လိုက်လဲဆိုတော့2023ခုနှစ်ကြီးပဲနောက်ဆုံးဆက်ပြီးမယ်ဆိုတော့နောက်ကအောင်ဆက်စဉ်းစားရင်အဲ့ဒီမှာဝင်မဖြေရင်ဘယ်တော့မှဒီကလေးကြီးဆိုတော့တက်ပြီးတော့ခံလို့ရှိရတော့ဘူးဆိုတော့ဖြစ်ပါတော့နော်မြန်မာပြည်ကတောင်းသားနဲ့မိဘကိုချိန်ချောက်တာပေါ့လေအဲ့တော့သူရဲ့လုပ်နေတဲ့စာမေးပွဲကိုဝင်ဖြေရင်းမဖြေဆိုတော့ပြလို့ဒါအခွင့်အရေးမှဒီကူရီးယားမရတော့ဘူးဆိုတော့ဖြစ်ပါတော့မြန်မာပြည်ဆိုသူကဒါသူ့ရဲ့ view အားရရှိတန်းတူတဲ့အခါကျတော့ကျွန်တော်တို့ဒီဘက်ကလည်းဒီကလေးတွေဆိုတော့ပုံနေတဲ့ကလေးပေါ့လား grade 10မှာလားပေါ့10တန်းမှာလားပုံနေတယ်ဆိုတော့သူတို့မှအခြေခံမှလည်းတင်ပြရဆက်မရှိတော့ဘူးရှစ်တက်တူတွေကလည်းပွားမှုကြတဲ့အခါကျတော့လည်းသူတို့မှဆက်တော့ပြောလို့ဒီမှာစာမေးပွဲဖြေရတယ်ဆိုတော့အဲ့ကလေးတွေတော့ဘယ်လိုလုပ်ဖို့လဲဆိုတာကိုအနာနဲ့အဲကနေပြီးတော့အခြေခံပညာသက်တမ်းပြီးရောက်တဲ့စာမေးပွဲတစ်ခုကလေးလို့ကြားတယ်။ဒါပေမဲ့အများလည်းပါဝင်နိုင်တယ်။ကလေးရကွာချင်းမှုရှိရပါလိမ့်မယ်။ဒီလိုမှဆိုတော့တင်နိုင်တဲ့ကလေးရှိရဲ့။ဒီဘာလို့မှပြီးသွားနေရတဲ့ကလေးရှိရဲ့။တော့ရရောက်ပြီးတော့ဒါကြီးလုပ်နေတဲ့ကလေးရှိရဲ့ပေါ့။ဆိုတော့အဲ့လိုအချင်းမှုမျိုးရှိတဲ့ကလေးတွေဟိုမနစ်နာအောင်ကျွန်တော်တို့အများလည်းပါဝင်နိုင်အောင်။နောက်ကလေးတွေနဲ့မိသားစုဆရာတွေမလို့မဖြစ်အောင်။ဒါလို့စစ်စစ်ကြံမှုတို့ခုအဲ့လိုပြင်ပေးကြတာဒီခဏနဲ့ကိုယ်ဆက်ဆံမရနေကြောင်းမှာသမ္မတတွေနဲ့တိုင်နေပြီးတော့ဆွေးနွေးနေပြီးအကောင်းဆုံးကိုတက်ခုပေါ့။ဆက်မြောင်းလို့ပုံလည်းတစ်ခုအဲ့လုပ်ပြီးမှုရှိတယ်ပေါ့နော်။ဆိုတော့ရှေ့နှစ်မှာတော့ကျွန်တော်တို့ဆက်ပါပြီ။2023ခုနှစ်အနေမှာစာစစ်နိုင်မယ်။ခင်ဗျာ။ဟုတ်ကဲ့ပါဆရာကြီး။ဟုတ်ကဲ့ပါဆရာသူတာ။ဟုတ်ဆက်ပြီးတော့ကျွန်တော်တို့ဒီပေါ့နော်ဆရာနောက်ကြွားလဲကျွန်တော်တို့ဆွေးနွေးပြပါအောင်ခင်ဗျာ။ဟုတ်အဓိကတော့ဗျာကျွန်တော်တို့ဒီဟိုကျွန်တော်တို့တောင်းသားမိပါတယ်စိတ်ပူနေတဲ့အကြောင်းအရာကကျွန်တော်တို့ဒါအစဉ်ဆက်အဲဒီစစ်အာဏာရှင်စနစ်ပေါ့နော်စစ်ကျုံပညာရေးရရိုက်သွင်းခဲ့တဲ့အတွေးခေါ်ဟောင်းတစ်ခုလိုပဲကျွန်တော်ပထမဦးဆုံးအနေနဲ့ပြောချင်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကကျောင်းလူပြောလို့ရှိရင်ကျွန်တော်တို့ကအမိုးကအောက်ထဲမှာဒီအခန်းတစ်ခန်းထဲမှာဆရာနဲ့ကျောင်းသားတူတူရှိနေမှာကျောင်းလူအဲထင်တဲ့အဆောက်အဦရှိမှာကျောင်းလူထင်တဲ့အယူဆရယ်ပေါ့နော်။နောက်ဘက်လို့ရှိရင်ပညာရေးအာမခံချက်လို့ပြောလို့ရှိရင်ကျွန်တော်တို့ကအတန်းအဲတဒံပြီးတဒံတနည်းတဒံအောင်မှပညာရေးအာမခံချက်လို့ယူဆနေရယူဆရပေါ့နော်ဒါဒီကျွန်တော်တို့ကိုတခြားလုံးအဲစစ်ကြုံပညာရေးရန်ရိုက်သွင်းခဲ့တဲ့အတွေးခေါ်ဟောင်းတစ်ခုလို့ပဲကျွန်တော်ကတော့မှတ်ချက်ပြုချင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီကာလမှာဟိုကျောင်းလူပြောလို့ရှိရင်လည်းကျွန်တော်တို့ကဒီဆရာနဲ့ကျောင်းသားနဲ့အခန်းတစ်ခုဖူအဆောက်အဦတစ်ခုထဲမှာစုံတွေ့နေမှာကျောင်းမဟုတ်ဘူးပေါ့နော်သင်ကြားသူရယ်သင်ယူသူရယ်ပြေဆုံးနေပေးနေရမှာဆိုကျွန်တော်တို့ကကြောင်းလို့တတ်မှတ်လို့ရပါတယ်။ဟိုတင်ယူလို့ရတဲ့အခြေအနေပေါ့နော်။သူတင်ယူလို့ရတဲ့ဘယ်လိုအခြေအနေမျိုးမှဲဖြစ်နေဖြစ်နေဗျာ။ကျွန်တော်တော့တဲ့တောင်ထဲမှာအဲဆရာနဲ့ကျောင်းသားနဲ့တွေ့ပြီးတော့တင်နေရဆိုလို့ရှိရင်ဒါကကြောင်းပါပဲ။နောက်ပြောလို့ရှိရင်ခုကျွန်တော်တို့ထောင်ထဲမှာဖန်ဆီးခံရတဲ့ကျောင်းသားရဲပေါ်လေရှိရဲ။ထောင်ထဲကတကယ်ဟိုပညာရှင်တွေလည်းသူထောင်ထဲမှာဖန်ဆီးခံထားရတယ်ဆိုတော့ပညာရှင်တယောက်နဲ့တွေ့ပြီးတော့သူအဲ့ပညာရှင်စီရရင်ပြီးတော့ပညာတင်ယူခွင့်ရနိုင်လေသူ့အတွက်အဲ့ဒါကြောင်းပါပဲဗျာ။ဆိုတော့ဒါအကြောင်းနဲ့ပတ်သက်တဲ့ယူဆပါတော့။နောက်ပညာရေးအာမခံချက်လို့ပြောရင်ကျွန်တော်အတန်းတင်ရေးအတန်းတက်မှာပဲရမယ်ဆိုတဲ့ဟာပေါ့နော်။အဲ့တော့ဟိုအတန်းတင်ရေးကိစ္စကတော့စစ်ကောင်စီကတော့ပေးမှာပါပဲ။ကျွန်တော်တို့စစ်ကောင်စီကလုပ်တဲ့ကြောင်းနေရာပြီးတော့အဲတနည်းတန်းပေးအောင်လိမ့်မယ်။ကျွန်တော်တို့ဂုံနူးတွေတတိတန်းပေးလိမ့်မယ်ဗျာ။ဘွဲလက်မှတ်တွေပေးလိမ့်မယ်။ပြီးွားလို့ရှိရင်ကျွန်တော်တို့အဲ့ဒီဘွဲလက်မှတ်တွေအဲ့ဒီဂုံနူးတွေကိုယူပြီးွားလို့ရှိရင်အဲလက်ထွေကိုယ့်ရဲ့ဘဝမှာဘလောက်ထိအထီအောင်သုံးချနိုင်လဲဆိုတဲ့အတိုင်းအတာမှာကြည့်လိုက်တော့ဘွဲလက်မှတ်တွေကင်ပြီးတော့ပါလုံးမမရတဲ့အဲကိုယ့်ရဲ့တက်တွန်းထားတဲ့ပညာရဲ့နဲ့အကင့်ကြီးစီယုံမှုရှိတဲ့အဲလုပ်ငန်းခွင်မှာဝင်မရတဲ့ဝင်ဆန်းဝင်မရတဲ့အရာတွေလည်းကျွန်တော်တောက်လျှောက်ဖြတ်သန်းခဲ့ရတာပေါ့နော်ဟိုအဲကမ်စီနဲ့ပွဲရပြီးတော့မိုးပြံပူပေါင်းရောင်းနေရတဲ့ဘွာမျိုးတွေပေါ့နော်အဲတော့မြန်မာသားနဲ့ကြောင်းပြီးတော့စိုက်ကားနေနေရတဲ့ဘွာမျိုးတွေကတော့ကျွန်တော်တို့ပညာရေးစနစ်မှာမရှိတင်တော်တဲ့ပညာရေးပေါ့နော်ဟိုအတွေးခေါ်တွေပေါ့ဒါမျိုးတော့ဟိုကျွန်တော်တို့ဒီဘက်ကဖက်ဒရယ်ကြောင်းနေရပေးမှာတော့မဟုတ်ဘူးပညာရေးအာမခံချက်လို့ပြောမယ်ဆိုရင်ကျွန်တော်တို့ကရ
ေးသွေးထက်ဟိုအရေးဟိုပါပေါ့နော်ဒီအချက်လက်ကိုဖြေနိုင်တဲ့ဖြေနိုင်မှအတန်းတင်ပေးမယ်ဆိုတော့ပညာရေးစစ်ဆေးကဲ့ဖြတ်မှုထက်ဆိုင်ကျွန်တော်အရေးသွေးပေါ့နော်စံစွမ်းရည်ကိုအခြေခံတဲ့ပညာရေးစစ်ဆေးကဲ့ဖြတ်မှုကိုပဲသွားမယ်ပေါ့နော်နော်အတန်းတင်စနစ်နဲ့ပတ်သက်ပြီးွားလို့ရှိရင်လည်းကျွန်တော်တို့အများကြီးတို့ပြောစရာတွေတော့ရှိရယ်ဆွေးနွေးစရာတွေလည်းရှိသေးရယ်ဆိုတော့ဒီအချက်တဲတွေလည်းအများကြီးရှိရယ်ဘောနော်တော်လိုင်းကာလဖြစ်နေရောဆိုတော့အတန်းတင်စနစ်နဲ့ပတ်သက်ပြီးတော့ကြောင်းသားမိပါတွေစိတ်ပူနေတာကိုလက်ခံပါရယ်ဒါပေမဲ့ခုနကပြောသလိုအတန်းတင်ပေးရယ်ဆိုတာကတနေ့တတန်းအောင်မှာအတန်းတက်တယ်လို့ယူဆတာလားဘောဒါမှမဟုတ်ပညာအရေးသွေးတစ်ခုကိုဒီအတန်းမှာရရှိပြီးတော့နောက်ထပ်ပို့ပြီးတော့တဆင့်မြင့်တဲ့ပညာရည်သွေးတစ်ခုကိုတင်ကြားခွင့်ရနေရင်ရောဒါအတန်းတက်တယ်လို့ယူဆလို့မရဘူးလားဗောနော်ယူဆတင်တယ်လို့တော့ကျွန်တော်ယူဆတယ်။ဘာကြောင့်လဲဆိုတော့ဆိုလိုတာကဒီကရိတ်ဝမ်းမှာတင်ရတဲ့အကြောင်းသားကရိတ်ဝမ်းမှာရှိရဲ့ရှိတင်ရှိတိုက်တဲ့ရည်သွေးတွေသူ့မှာရရှိသွားပြီဆိုရင်သူဒီ grade 2မှာရှိရဲ့တဆင့်မြင့်တဲ့ပညာရည်ကိုသူစက်တင်ခွင့်ရရမယ်ဗောနော်။အဲတင်ခွင့်လည်းပေးရမယ်။အဲ့တော့ကျွန်တော်တို့ဒီဘက်ကဒီ4ဆောင်နေတဲ့ပြည်သူပညာရေးကျောင်းနေမှာကအဲ့ဒါကိုပေးပါတယ်ဒါပေမဲ့ခုနပြောသလိုစကားစလိုမျိုးဟိုအောင်လက်မှတ်တွေအများကြီးထုတ်ပေးတာတို့ပြီးွားလို့ရှိရင်ကျွန်တော်တို့ဂုံနူးတွေအများကြီးပေးတာတို့အဲ့ဒါတွေကိုတော့ကျွန်တော်တို့ဘက်ကဟိုပေးမှာတော့မဟုတ်ဘူးကျွန်တော်တို့ပေးမှာတကယ်ပညာရေးကိုပညာအရေးသွေးကိုပဲကျွန်တော်တို့ပေးမယ်ပေါ့နော်အဲ့တော့အတန်းတင်ရေးလို့ပြောတဲ့ကိစ္စမှာအတန်းတင်စနစ်လို့ပြောတဲ့အခါမှာတော့ကျွန်တော်တို့ဒါကတော့ဝန်ကြီးဌာနတွေရောအများကြီးဆိုင်ပါတယ်ကျွန်တော်တို့လည်းအများကြီးစဉ်းစားရတဲ့အပိုင်းတွေလည်းရှိရဆိုတော့ကျောင်းသားမိဘအနေနဲ့စိတ်ပူနေတဲ့အပိုင်းနေနဲ့ပြောလို့ရှိရင်ခုနကပြောတဲ့အတွေးခေါ်တွေကိုတော့အဲကိုယ့်ကိုယ်ကိုပြန်ပြီးခြေဖြတ်ဖို့လိုတယ်ပေါ့နော်ဒီအတွေးခေါ်တွေကကျွန်တော်တို့တစ်လျှောက်လုံးစစ်ကြုံပညာရေးကပေးခဲ့တဲ့အတွေးခေါ်တွေလိုပဲကျွန်တော်တို့အမှတ်ချက်ပြုခြင်းနဲ့အဲတော့နောက်များမှာကျွန်တော်တို့ဒီဘက်ဟိုပြည်သူပညာရေးကျောင်းတွေကပေးတဲ့အတန်းတင်စနစ်ကြီးခုနပြောတဲ့အဲအချက်လက်တွေကိုစစ်ဆေးပြီးတော့အဲတန်းတင်ပေးတာမျိုးမဟုတ်ဘဲနဲ့အရေးသွေးကိုအခြေခံပြီးတော့စစ်ဆေးတဲ့အတန်းတင်ရေးစနစ်ကိုသွားမယ်နောက်တစ်ချက်ဟိုဒီကာလမှာကျောင်းတက်ခွင့်မရတဲ့ကျောင်းသားတွေရှိရဲ့ဟိုဘေးကျောင်းမှာတက်ခွင့်မရဘူးဘောနော်စစ်ကြုံအဲစစ်အာဏာရှင်ရဲ့စကားစကြောင်းနဲ့တက်မတက်ချင်ဘူးဘောနော်ဒီဘက်ကကျေသူပညာရေးကျောင်းတွေကိုလည်းတက်ဖို့အတွက်အခွင့်မတားသေးဘူးဆိုရယ်ကျောင်းသားတွေအတွက်ကတော့ဟိုကျွန်တော်တို့အနေနဲ့ကျွန်တော်ခုနပြောသလိုပညာဆိုတာကကိုလေ့လာစီးပူးနေတဲ့ဘေးနေရာမဆိုပညာရနိုင်တယ်အဲ့တော့လေ့လာထားပါစီးပူးထားပါကျွန်တော်တို့ဒါပညာရေးဝန်ကြီးဌာနအနေနဲ့လည်းအဲတော်လည်းအချိန်ကာလတစ်ခုရောက်တဲ့အခါမှာအရေးသွေးပေါ့နော်အသက်ရွယ်နဲ့ကိုက်ညီတဲ့စံစွမ်းရည်ကိုအခြေခံတဲ့အတန်းတင်ရေးစနစ်ကိုရှင်းသုံးမယ်ဆိုတာလည်းအတီလင်းပြောထားတာရှိရယ်ဆိုတော့အဲ့ဒီအတန်းကိစ္စနဲ့ပတ်သက်ရင်တော့စိုးရင်ပူပန်မနေပါနဲ့ကိုယ့်ရဲ့အဲပတ်ဝန်းကျင်မှာရှိရလေ့လာလို့ရတဲ့စီးပူးလို့ရတဲ့ပညာရက်တွေပညာရေးကိုလေ့လာစီးပူးထားပါတင်ယူလို့ရတဲ့ပုံစံမျိုးစုံနဲ့တင်ယူထားပါလို့ပဲကျွန်တော်အကြံပြုခြင်းနဲ့အဲ့တော့ဟိုအတန်းတင်ရေးစနစ်ပြောရင်ကျွန်တော်အချက်လက်တွေကိုမေးပြီးတော့တင်မှာမဟုတ်ဘဲနဲ့အချိန်ကာလတစ်ခုရောက်လို့ရှိရင်အရေးသွေးကိုစံစွမ်းရည်ကိုခြေခံပြီးတော့စစ်ဆေးကဲ့ဖြတ်ပြီးတော့အတန်းကူးပြောင်းပေးရပါတော့ဟိုအတန်းတင်တာတက်ဆိုင်အတန်းကူးပြောင်းပေးတဲ့ပညာရေးစနစ်ကိုပဲကျင့်သုံးသွားမှာဖြစ်ပါတယ်လို့ကျွန်တော်အနေနဲ့ဒါမိဘပြည်သူတွေကိုကျွန်တော်အနေနဲ့ဟိုအကြံပြုခြင်းနဲ့ပေါ့နော်အဲ့တော့ဒါလေးကိုပဲပညာဆိုတာဘာလဲဆိုတာလေးကိုပဲကိုယ့်ဘက်ကိုပြန်လည်ပြီးတော့စင်ကျင်ပြီးတော့နောက်ဆုံးကျွန်တော်တို့ဒီအမခန့်ချက်ကိုလိုချင်တယ်ဆိုလို့ရှိရင်တော့ကိုယ့်ဘက်ကလည်းတကယ်စံစွမ်းရည်ရှိတဲ့တက်ရွယ်နဲ့ကိုက်ညီတဲ့စံစွမ်းရည်ကိုဟိုကြားရနီးလန်းနဲ့လေ့လာတည်ယူထားဖို့လိုရပါတော့နော်စကားစကြောင်းမှကြောင်းမှတတ်မှာပဲဒါကြီးရမယ်လို့တော့မယူဆသေးခြင်းဘူးပညာဆိုတာကျွန်တော်ပြောသလိုဘေးနေရာဘေးချိန်မှဆိုတင်ကြားသူနဲ့တင်ယူသူနဲ့တွေ့ဆုံတဲ့ကာလဘေးနေရာမဆိုရှိနိုင်တယ်ဗောနော်ပြီးွားလို့ရှိရင်ဟိုဆရာဆိုတာကလည်းကျွန်တော်တို့ကတင်ဆရာမြင်ဆရာကြားဆရာဆိုပြီးသုံးမျိုးရှိပါတယ်ဆရာလို့ပတ်သက်ဆရာနဲ့ပြောသလိုရှိရင်တင်ဆရာကတော့ကျွန်တော်တို့ခုတင်မင်းနေရဆရာရေဗောနော်မြင်ဆရာကြားဆရာလည်းကျွန်တော်တို့မှရှိနေဆိုတော့စာအုပ်တုပ်ဟိုစာတင်ကန်းစာတခုကိုကိုယ့်ဘက်ကိုစူးစမ်းလေ့လာပြီးတော့တင်ယူနေတယ်မှတ်သားနေတယ်ကိုယ့်ရဲ့ capacity ကိုကိုယ့်ဘက်ကိုတည်ဆောက်နေတယ်ဆိုဒီចောင်းသားအတွက်ကတော့ဒါဒီမြင်စရာလည်းဖြစ်တယ်ဗောနော်ဒီလိုပဲကြားစရာပေါ့ကျွန်တော်တို့ NUG ရမျိုးတင်ထားတဲ့ဒီတင်ကန်းစာတွေ video တင်ကန်းစာတွေကိုဟို online ရတဲ့အချိန်မှာ down ထားပြီးတော့ကိုယ့်ဘက်ကိုပြန်လည်လေ့လာတင်ယူနေမယ်စီးပူးနေမယ်ဆိုရင်ကိုယ့်ရဲ့အသက်အရွယ်နဲ့အကညီရဲ့အတန်းမှာရှိတဲ့ပညာရည်ချင်းကိုစဉ်ဆက်မပြတ်လေ့လာတင်ယူခွင့်ရနိုင်မယ်လို့တော့ကျွန်တော်ယူဆတယ်အဲ့တော့လေ့လာထားဖို့တော့လိုတယ်ကိုယ့်ဘက်ကိုတည်ဆောက်ထားဖို့လိုတယ်အဲ့တော့အချိန်ကာလတစ်ခုရောက်လို့ရှိရင်တော့ရေသွေးနဲ့စံစွမ်းရည်ကိုအခြေခံတဲ့အတန်းတင်ရည်စနစ်ဆိုတာရှိလာမှာပါလို့ကျွန်တော်အနေနဲ့ဟိုတိုက်တွန်းချင်ပါတယ်ဗျဟုတ်အဲဆက်ပြီးတော့ကျွန်တော်တို့ဒီပေါ့နော်ဆရာအောင်မြတ်မိုးကနေပြီးတော့လဲကျွန်တော်တို့ဆွေးနွေးပြပါအောင်ခင်ဗျာကျွန်တော်တို့ဒီမိဘတွေစိတ်ပူနေကြရဲပေါ့နော်အတန်းတင်ပညာရေးနဲ့ပတ်သက်ပြီးတော့ပါခင်ဗျာဟုတ်ဟုတ်ကဲ့ခင်ဗျာဟိုအဓိကလीကျွန်တော်ဒီပေါ့နော်ဟိုဆွေးနွေးချက်ကိုကျွန်တော်မပြောခင်တခုပြောချင်တာကျွန်တော်ဒီနေဦးတော်လန်ရေးကကျွန်တော်ဟိုကျွန်တော်မြန်မာနိုင်ငံရဲ့အလုံးစုံသောဟိုပြောင်းလဲမှုတွေဖော်ဆောင်နိုင်တဲ့တော်လန်ရေးလို့ကျွန်တော်တို့ယူဆလို့ရတယ်ပေါ့နော်ဟိုဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့
ဟိုအယူဆတွေအတွေ့အကြုံတွေအစရှိသည့်ဖြစ်ပေါ်တော့အဲ့ဒါတွေအားလုံးကိုကျွန်တော်တို့ပြုပြင်ပြောင်းလဲရမှာဖြစ်တဲ့အတွက်ပညာရေးနဲ့ပတ်သက်ရင်လည်းဟိုရှေ့မှာလည်းဆရာတော်ချူပြောသွားသလိုပေါ့နော်ကျွန်တော်တို့မိဘတွေအနေနဲ့ကဟိုအတန်းတင်ပြီးမှပေါ့နော်အတန်းကူပြောင်းဝင်ရမှပြီးတော့ဒီရပွဲလက်မှတ်တွေရမှဟိုပညာတတ်တယ်ဆိုတော့အယူဆမျိုးလည်းကျွန်တော်တို့ကဟိုအရင်ဆုံးဖြည့်ဖြောက်ထားဖို့လိုမယ်လို့ဟိုကျွန်တော်ကတွေးပါတယ်ဟိုဘာကြောင့်လဲဆိုတော့ဒီခြားခြားဘက်ကလည်းဒီအချက်ကိုဟိုသူတို့ကသိပါတယ်ဒီရဲ့မြန်မာနိုင်ငံရဲ့ဟိုလူတွေရဲ့တွေးခေါ်မှုပုံစံဘယ်လိုရှိရဲဆိုတာဟိုသူတို့ကတောက်လျှောက်လဲတာကျွန်တော်တို့ဒီဝါလာမိုင်းတွေကိုပညာရေးရဲ့တင်ယူတွေထဲမှာတောက်လျှောက်ထည့်လာဖြစ်တဲ့အတွက်ဟိုလူတွေရဲ့အချင်းတွေကိုသိပါတယ်ဟိုလူတွေကဒီရဲ့အကြောင်းသားမိဘတွေအားလုံးကဒီလိုအတန်းတင်ပေးမှဒီပညာတတ်တယ်လို့ယူဆတယ်ဆယ်တန်းအောင်လည်းမှတ်ပေးမှဟိုဂုံသူတွေရမှာပညာတတ်တယ်လို့ယူဆဖြစ်တဲ့အတွက်ဟိုသူတို့လည်းဒီရဲ့ဒီစားကစားဘက်ကဖို့ဆောင်တဲ့ဟိုပညာရေးစနစ်ကိုလည်းသူတို့မဖြစ်ဖြစ်အောင်လုပ်တယ်ပေါ့နော်ပြီးတဲ့အခါမှာဂုံကူးတွေကိုဘုံဘလောအောင်ပေးလိုက်တယ်ဟိုအရေးချင်းမမီပဲနဲ့ပေါ့နော်အရေးချင်းမမီတဲ့ចောင်းသားတွေကိုအောင်းအောင်ပေးလိုက်တယ်အစရှိဖြစ်ဒါပြောရင်မိဘတွေရဲ့တဲကြီးကြိုက်ပေါ့ဟိုအဲ့လိုမျိုးစားကစားလုပ်လိုက်တယ်လုပ်လိုက်တဲ့အခါမှာဟိုကျွန်တော်တို့ကဘလို့ဖြစ်သွားလဲဆိုတော့ဟိုစီရီယန်ចောင်းသားအရေးတွေညော့သွားတယ်လည်းရှိရပေါ့နော်စားကစားကျင်းပါတဲ့ဟိုဆောင်မွေးကိုတွားပြီးတော့ဖြေကြတယ်အတိမပြူတဲ့ဟိုဆယ်တန်းအောင်လည်းမကိုယူကြတယ်အလုပ်လုပ်ကြမယ်ပေါ့အစရှိဖြစ်ပေါ့နော်အဲ့လိုမျိုးဆိုတော့ဟိုအဲ့လားဟိုအဲ့ဒီရဲ့အတွင်းအမြင်ပေါ့နော်အဓိကကတော့ဒီရဲ့အတန်းကူပြောင်းဝင်ရမှဆယ်တန်းဟိုဘုံသူတွေပါမှဆယ်တန်းအောင်ဆယ်တန်းကြီးကိုဒီတက္ကသိုလ်ဝင်တန်းကြီးကိုအောင်သွားမှပညာတက်တယ်ဆိုတော့အာမျိုးပွဲလက်မှတ်ရမှပညာတက်တယ်ဆိုတော့အတွင်းအမြင်မျိုးကိုလည်းဟိုဖယ်ထားဖို့လိုတယ်ပေါ့နော်အခုကဟိုကျွန်တော်တို့ကဒီတော်လန်ရေးကာလလည်းဖြစ်တယ်တော်လန်ရင်းနဲ့ကျွန်တော်တို့ကဒီပညာရေးကိုဟိုမဖြစ်ဖြစ်တဲ့နည်းနဲ့ဟိုရနိုင်သမျှနည်းနဲ့ကျွန်တော်တို့ကပေါ်ဆောင်နေတဲ့ကာလလည်းဖြစ်တယ်ပေါ့နော်အဲ့လိုဖြစ်တဲ့အခါမှာဟိုကျွန်တော်ဘက်ကတော့အကောင်းဆုံးကဒီဟိုအရေးအတွက်ထက်ကိုအရေးချင်းကိုအခြေခံတဲ့ပညာရေးစနစ်ကိုပေးနိုင်ဖို့ကဒါဟိုဖက်ဒရယ်ကျောင်းတွေအားလုံးကဟိုကြိုးပမ်းနေကြတဲ့အနေအထားမျိုးလည်းဖြစ်တယ်ပေါ့နော်အဲ့ဒါဆိုတော့ဟိုရဲ့ဒီရဲ့လက်ရှိမှာကျွန်တော်ဒီဖက်ဒရယ်ကျောင်းတွေရဲ့ပေးတဲ့ပညာရေးဥပဒေလာရုံရုံကြီးကြီးနဲ့ဟိုဟိုတက်ပေးဖို့လည်းလိုတယ်ပေါ့နော်ဟိုတက်ကြည့်ပြီးမှလည်းဘာမှမတက်ကြည့်သေးဘဲနဲ့ဟာဒီကျောင်းတွေကမယုံကြည်ရပါဘူးလို့အောင်လက်မဲ့လည်းပေးမှမဟုတ်ပါဘူးလို့အဲ့လိုမျိုးတွေတွေးတင်တာမျိုးကလည်းဟိုဟိုအဆင်မပြေဘူးပေါ့နော်တကယ်တကယ်မြေပြင်မှာလည်းအဲ့လိုတွေဟိုကျွန်တော်ကြားရတဲ့အပိုင်းတွေလည်းရှိရပေါ့နော်သူတို့ကဘလောက်အာမခံပေးနိုင်မှာမို့လို့လည်းအစရှိတဖြစ်ပေါ့ဒါကတော့ဟိုခုနကရှေ့မှာပြောခဲ့လို့ပဲဒီရှေးရိုးစဲအတွေးခေါ်တွေပေါ့နော်ဆယ်တန်းအောင်လည်းမရမှာဆိုတဲ့ကိစ္စတွေပေါ့အဲ့တော့ဒီတက္ကသိုလ်ဝင်တန်းဟိုဆောင်းပွဲနဲ့ပတ်သက်ပြီးတော့လည်းဒါကျွန်တော်ဟိုတိတ်မကြခင်မှာပဲဒါဟိုကျွန်တော်ဆရာအင်အားစုတွေနောက်ပြီးတော့ကျန်တဲ့ဟိုညွန့်နယ်ပညာရေးဘုတ်ဖွဲ့တွေနောက်ကျောင်းသားရဲဘော်တွေအင်းရဲအစုဖွဲ့တွေနဲ့ကျွန်တော်ဒါအကြာကလာပညာရေးနဲ့ပတ်သက်ပြီးတော့ဟို working committee တစ်ခုဖွဲ့ဖို့လည်းရှိရပါတော့။အဲကနေကျွန်တော်ဒါနောက်ပိုင်းမှာတော့သူတို့ statement တွေဟိုထုတ်မထုတ်ကတော့ကျွန်တော်မသိသေးဘူးပေါ့နော်။ timing ဆွေးနွေးနေတဲ့ကိစ္စတွေလည်းရှိပါတယ်။အဲဒါဆိုတော့ဟိုခဏတော့လည်းဟိုဆေးရှိတီးခန့်ဆိုတာစောင့်မေးဖို့နဲ့ဟိုတကယ်ဟိုပညာရေးဆိုတာကဟိုချန်တော်ကျွားလည်းအကျေပြန့်ပြောသွားပြီဖြစ်တဲ့ကျွန်တော်ထပ်မပြောတော့ပါဘူး။တကယ်အတန်းတင်ပြီးမှဟိုပညာတတ်တယ်ဟိုဘွဲလက်မတွေရမှာပညာတတ်တယ်ဆိုတဲ့အတွေးခေါ်တွေကိုလည်းဟိုဖယ်ပြောက်ပြီးတော့မှအရေးချင်းကိုဒီအခြေခံတဲ့ပညာရေးပေါ့နော်ဒါဆိုရင်ဟိုဖက်ဒရယ်ကျောင်းတွေမှာလည်းကျွန်တော်တို့ကကျောင်းသားတွေမှာဟိုအတန်းတင်ပေးဖို့အတွက်ဒီအတန်းကူပြောင်းပေးဖို့အတွက်ဒီကျောင်းသားတယောက်မှာဒီအတက်ရွယ်မှာဒီရဲ့ပညာတွေကိုသူတို့တက်ထားတင်နေဆိုတဲ့အယူဆမျိုးပေါ့နော်အဲ့လိုရှိတာဖြစ်တယ်ကျွန်တော်တို့ကဒီကလေးတွေအတွက်ဟိုလုံလောက်တဲ့ဒီရဲ့အတက်ရွယ်မှာတည်တင်တည်ထိုက်တဲ့ပညာတွေကိုလည်းကျွန်တော်တို့ဘက်ကတက်နိုင်တဲ့လောက်ဟိုပေါ်ဆောင်ပေးနေရလည်းရှိပါတယ်လို့အဲ့ဒါဆိုတော့ဟိုရှေးရိုးစဲအမြင်လေးတွေလည်းပြောင်းပြီးတော့မှဒါပညာရေးကိုလည်းကျွန်တော်တို့ကဟိုအမြင်ကြည်ကြည်ကြည့်ဖို့လိုပါတယ်ဟိုပညာရေးဆိုတာကဟိုကျောင်းသားဆရာမိဘဟိုကျွန်တော်တို့ကတုံးဝင်ဆိုင်သွားမှပေါင်းမြင်တဲ့ကာလဖြစ်တဲ့အတွက်ဒါမိဘတွေရဲ့အမြင်ပွင့်လင်းမှုကလည်းကျောင်းသားတွေရဲ့ပညာရေးပေါ်မှာအများကြီးတက်ရောက်မှုရှိပါတယ်လို့အားကြောင့်ဟိုအမြင်ကြည်ကြည်လေးထားပြီးတော့မှစိုးရင်စိတ်တွေကိုလည်းဟိုရှော့ချပြီးတော့မှပေါ့နော်ပညာရေးဆိုတာဘလို့ပညာဆိုတာဘလို့အရာကိုခေါ်လဲဆိုတော့တကယ်ရှင်းမှန်တဲ့အတွေးအမြင်မျိုးတွေးပြီးတော့မှဒါဟိုဖက်ဒရယ်ကျောင်းတွေမှာကျွန်တော်လက်တွေပူးပေါင်းဆောင်ရွက်ဖို့လည်းကျွန်တော်ဖိတ်ခေါ်ပါတယ်လို့ဟုတ်ကျေးဇူးပါဗျဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာတို့အခုဆွေးနွေးသွားတာဆရာကြီးဘက်ကအမြင်ကိုဆွေးနွေးသွားပြီဆိုတော့ကျွန်တော်ကျောင်းသားကြီးဘက်ကအမြင်ကိုလည်းဆွေးနွေးပါအောင်ပါခင်ဗျအဲဒါတော့ညီလေးဘက်တန်းဆက်ပြီးတော့ဆွေးနွေးပေးပါအောင်ပေါ့နော်ဟုတ်ဟုတ်ကဲ့ခင်ဗျဆိုတော့ကျွန်တော်လိုင်းကျသွားနဲ့ထွက်သွား sorry ပါခင်ဗျဟုတ်ကျွန်တော်လည်းခေါင်းနေရလို့ပြောတော့ကျွန်တော်လည်းကြားမိပါတယ်ဟုတ်အတန်းတင်စနစ်ကိစ္စနဲ့နောက်မိဘတွေရဲ့စိုးရိမ်မှုပေါ့လေဟိုလည်းပြောမယ်ဆိုရင်တော့မိဘတွေကအဲသူတို့ရဲ့အမြင်နေရာပေါ့ဒီဘွဲတစ်ခုနေရာမှာနော်အလုပ်ကန်ကောင်းမှဟိုအဓိကကတော့သူတို့ရဲ့ဟိုရွေရင်းကတော့အဲသူရဲ့တာသမီကိုကြီးပါစေနဲ့ချမ်းသာနေစေချင်တယ်အဲ့တော့ဒီလိုချမ်းသာနေဖို့ကြီးပါဖို့ဆိုရတယ်ဒီနိုင်ငံချင်းနေရာဘွဲရမှာတခြားဘာလက်မရမှာလက်မရပေါ့ဗျစသဖြင့်ပေါ့ဘာလို့လဲဆိုရင်ကျွန်တော်ကပညာထက်အဲအေးစစ်နေထိုင်လို့နေထိုင်ရေးနဲ့
လူမျိုးကြီးပွားရေးဘက်မိမတွေကပို့ပြီးဖြစ်စေတင်တယ်ပေါ့ဗျာအဲ့တော့ဟိုဒါကလည်းဒီနိုင်ငံလူမျိုးအဲတိတ်ပြီးအမြင်မကျေသေးတဲ့နိုင်ငံမှာမှမဟုတ်ဘူးလို့အမြင်ကျေတော့ပါရဲ့ဆိုတော့တကွာလုံးတိုင်းတာနဲ့ကြည့်ရင်တော့မှဟိုဝဲမရဝဲမယူပဲနေတဲ့အကြောင်းသားပေါ့မိဘအကောင်းမြင်ပြီးရယ်ဆိုတာဒါ 50-50 လောက်ပေါ့ဗျာကျွန်တော်တော့တော်ဝက်စီရှိနေမယ်လို့ကျွန်တော်ချင်းနေပေါ့အဲ့တော့ဒီလိုမျိုးနိုင်ကျွန်တော်လည်းမြန်မာနိုင်ငံမှာဆိုပြီးတော့ပုံပြော့ဆိုတာပေါ့ဗျာဒီလိုမြင်နေကအဲ့တော့ကျတော့ဟိုကျွန်တော်ပြဥပမာပြောရင်အကြောင်းသားတယောက်ကဒီလိုအခုလိုတော်နိုင်ကလာတွင်မှာအဲထားပါတော့ဒီလိုယူဖက်ဒရယ်အကြောင်းနေမှာအဲမတက်ဘူးပေါ့ဗျာစစ်ကောင်စီကတော့ဖက်နေတောင်းလို့လည်းမတက်ဘူးတော်သူပဲအိမ်ကနေဒီလိုချာနိုင်ငံရေး website တွေကနေပြီးတော့လေးလာနေတယ်ပုံမှန်လေးလာဖြစ်တယ်ဆိုရင်တော့မှမိဘတွေကအသိပြုသဘောမချကြဘူးသူအနေနဲ့သူအနေနဲ့လည်းကြည့်မယ်ဆိုရင်တော့လူကျင်နာကထပ်ပါတော့ဒီလိုမျိုးဝင်းလက်မှတ်တွေအဲအတားသမီးကဘာกว่าပေါ့လေအဲ့လိုမျိုးဖြစ်စီတဲ့ဆန္ဒတွေလည်းရှိတာပေါ့လေဒါလည်းပြပြောလို့မရဘူးပေါ့တိုးတော့လေဒါကျွန်တော်တို့စဉ်းစားဖို့လိုတဲ့အချက်တွေပေါ့လေမိဘတွေဘက်ကလည်းစိုးစိုးအစီအမဆရာတွေပြောခဲ့သလိုဒါမိဘတွေလည်းပြင်ရမှာဖြစ်သလိုကျွန်တော်တို့ဒီ NUG အစိုးရအနေနဲ့ကလည်းကျွန်တော်တို့အဲဒီ legitimacy ကိစ္စကိုဘယ်လိုပြောမလဲပို့ပြီးတော့အဲဒါဒီနေ့ခြေချဖို့ဒီဒီခြေချလေးစဉ်းစားတင်တယ်ပေါ့။ဘာလို့လဲဆိုတော့ခုကိစ္စမှာလက်တွေ့ကြကြပြောမယ်ဆိုရင်အဲကျွန်တော်တို့အဲဒီစက်ကစက်က online house အဲစရန်အောင်နေဆိုရင်ဒါဒီကွာလုံးတိုင်းတာနဲ့လက်ရှိအထိအတိမပြုတ်နေသေးပေါ့ဗျာအဲ့တော့ကျွန်တော်တို့ဟာဟိုဘယ်လိုပဲဟိုဘယ်လိုပဲဒီပညာဆိုတာကျွန်တော်တက်မြောက်မှာကိုယ်တိုင်းသိချင်တာတက်မြောက်မှာတို့နောက်ပြီးတော့အဲပြောမယ်ဆိုရင်တော့အဲ့လိုမျိုးတွေပြောနေပြီမနေ့နောက်ဆုံးအချင်းနဲ့ချက်ထက်ရောက်လာပြီဆိုရင်တော့မိဘတွေအနေနဲ့ကလည်းမစက်စမချောင်တာတို့ဒါစက်ကစဖက်ကိုရွေးချယ်ရာကောင်းရနိုင်ပေါ့ဗျာ။ဒါမျိုးလေးတွေရောရှိရပေါ့။ဟုတ်ကျွန်တော်အနေနဲ့ကတော့ဟိုကျောင်းသားတယောက်လည်းဖြစ်တဲ့အတွက်ဟိုတိတ်ပြီးတော့ကျန်ကျန်ပေးရမျိုးပါမျိုးတော့မလုပ်ဟိုမလုပ်ပါဘူးပေါ့။ကျန်ကျန်ပေးရပါဦးဒီတိုင်းကျွန်တော်ကအဲစဉ်းစားမယ်ချက်တွေကျွန်တော်များလေးပဲပြပြလိုက်ပါပြဟုတ်။ကျေးဇူးပါခင်ဗျ။ဟုတ်ကဲ့ပါ။အဲဆက်ပြီးတော့အဲညီလေးဝေရန်ကလည်းကျွန်တော်ဆွေးနွေးပြပါအောင်ပေါ့နော်။ဟုတ်။ဟောဟိုပါပေါ့နော်ဒီဟိုအတန်းတင်စနစ်နဲ့ပတ်သက်ပြီးတော့ဒါဆွေးနွေးရမယ်ဆိုရင်တော့ဗျာကျွန်တော်ဒီဓာတ်ကာလဖြစ်တဲ့အတွက်ဒါအတန်းတင်စနစ်ကိုအမှန်တိုင်းပြောရင်တော့ဟိုမကျင်သုံးသင့်တာတော့အမှန်ပဲပေါ့နော်ဟိုဒါပေမဲ့လည်းဒါဒီအတန်းတင်စနစ်ကျင်သုံးတာကဒီဟိုဒါဒီဓာတ်ကာလအတွင်းပဲဆိုတော့ပေါ့ဒီမတက်ရောက်ရတဲ့ဟိုចောင်းသားကြီးရောပေါ့နော်ဟိုចောင်းမျိုးចောင်းဟိုတွဲရောက်နေတဲ့ចောင်းသားကြီးရောឆောင်းနဲ့ရောက်နေတဲ့ចောင်းသားကြီးအတွက်ရောပေါ့ဟို energy အမွေကြီးကထုတ်ပြန်တာရှိရပေါ့နော်ဟိုဒါဒီအချိန်ကာလတစ်ခုရောက်ရင်ပေါ့နော်ဟိုပြန်လဲဟိုအဖြစ်ဆိုဝင်ပေးမယ်ဆိုပြီးလို့ရှိရင်ဟိုအတန်းနဲ့အတက်နဲ့ညီများရေပေါ့နော်အတက်နဲ့ညီများရေဟိုအတန်းမှာတယောက်ခွင့်ရရှိမယ်ပေါ့နော်အဲ့ဒီတယောက်ခွင့်ရရှိမယ်ဝင်ခွင့်ဖြည့်ခွင့်ရမယ်ဆိုပြီးတော့ဒါရှိမှထုတ်ပြန်ထားတာရှိခဲ့တယ်ပေါ့နော်ဟိုအဲ့ဒီအတွက်အဲ့လိုထုတ်ပြန်ထားရှိတဲ့အတွက်ဒါမိဘရင်းနဲ့ပေါ့နော်ဒါသားကြီးစိတ်ပူကြမလို့ပါဘူးဒီမြန်မာနိုင်ငံမှာဟိုအရှင်းဆုံးပြောလို့ရှိရင်ပေါ့နော်ဒါဖေးရပြီးဟိုစိုက်ကားနင်းစားနေရတဲ့သူတွေကိုဖွဲရပြီးတော့ဗောနော်ဟိုဒါဈေးရောင်းနေရတဲ့သူတွေကိုအဲအဲ့လိုလူတွေအများကြီးရှိရဗောနော်အဲ့လိုလူတွေအများကြီးရှိဆိုတော့ဒါဒီအောင်လက်မှတ်တစ်ခုကအရေးမကြီးဗောနော်ဒါဟိုစစ်ကောင်စီမှာတွားတက်လိုက်လို့အောင်လက်မှတ်လေးရလာမယ်ဆိုရင်အဲ့အောင်လက်မှတ်ကဒါကိုသားသမီးရဲ့ဒါတကယ်တက်မြောက်လို့ရရှိလာတဲ့အောင်လက်မှတ်မဟုတ်ဘူးဗောနော်ဒါဟိုဒီကိုသားသမီးရဲ့အမှန်တကယ်တက်မြောက်လို့ရရှိလာတဲ့အောင်လက်မှတ်မဟုတ်တဲ့ဒါဟိုအတုံးလဲဝင်မှာမဟုတ်ဘူးနော်ဒီတော်လိုင်းရေးပြီးလို့ရှိရင်လည်းအဲဒီအခုလက်ရှိចောင်းတက်ထားတဲ့သူတွေကဒါဟိုအတုံးဝင်မှာမဟုတ်ဘူးနော်ဟိုဒါအတိမတ်ပြုဆန်းမှာလည်းမဟုတ်ဘူးအဲ့တော့ဒီအတန်းတင်ကိစ္စနဲ့ပတ်သက်ပြောပါနော်မိဘရဲ့အနေနဲ့ဒါအများကြီးစိုးရိမ်မနေဘူးပေါ့နော်ဟိုကျွန်တော်တို့ဟိုကျွန်တော်တို့တခုပြောနိုင်တာကဒါចောင်းသားကြီးအတွက်ပေါ့နော်ကျွန်တော်တို့ဒီចောင်းသားသမဂ္ဂကြီးဆရာသမဂ္ဂကြီးပေါ့နော်ဟိုကျွန်တော်တို့ကနေဒါចောင်းသားကြီးအတွက်ကိုဟိုနင့်နာမှုဟိုအကြောင်းမတရားတဲ့သူတွေဟိုနင့်နာမှုမရရှိအောင်ပေါ့နော်ဟိုကျွန်တော်တို့နေတာအစမ်းကုန်ပေါ့နော်စူးစမ်းဆောင်ရွက်နေပါတယ်ဆိုတာလေးကိုပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးပါ
Okay, Chisuba, a kusoye, Sierra, Chandari, Tro, Sierra, Chandari, Sini, Tari, Gansing, and Solution, the Vivari, Sibuni, Tare, Tibana, Adendip, Nina, Nepata, Biotro, Sini, Tara, Chipare, Kamia, Tro, Sabio, Sini, Majanga, Jaro, Troti, online down the Kusole, online down the Dinner, Long Dularane, Amya, the Longjoy, Ipamuri, Shide, Ebona, the Longjoy, Longjoy. At Sema PI, let's see, I want to maybe in town yet, long journey at Chini, let's see, I want not the tourist solution, the Lane La Lupi, Chowney, Quinlaya, Bono, then Laya, Chini, Chowney, and Yahashi Bari, or Aline, but that be a letter, Sunny Baume, online town yet, long journey, maybe in town yet, long journey, Chowney, Sunny Baume, Dow Road, say, what some kind of 20 be or sap, your Sunny Baum, come here. Okay, Jesuva, I don't let it at time, Bono, who to know, maybe in Chowney got off at Luma. มะลงฉုံบุบ่เนาะสิกองสีอ่ะจ้องฤทธิ์แท้มาตัสสะคันฉะล่ะเจเลติระฤทธิ์มาชื่อแต่สาตินจ้องฤทธิ์กูเนาะคนอยากซีเน้นน่ะเนาะตะคูจี้หว่าฤทธิ์มีชุล่ะสาชื่อทะเพ่นบ่เนาะမျိုးสုံลุบนอกตะคาดีเนี่ยบงเจ้ล่ะกูเนาะจนเราမျိုးปะมานี่แหละดูฤทธิ์อ่ะไม่ติตาบิแม้ดิเจเลติระติมาชื่อแต่ เนาะสิมีบเสียจ้องหน้าฤทธิ์ด้วยก็อิมตันมาสู้ยิงเสียกองเนี่ยเฉยนี้ป่ะเนาะดีที่สึกกองสีอ่ะตู้ยันเตียะเลยตัดพุตัวบามสู้ลุบแม้สู้ดาโอ้เราที่ปีแค่แต่เนี่ยมาอารมณ์เนี่ยว่าเต็มๆเนี่ยมีตาผิดแต่ป่ะเนาะดีลงจองเยี่ยมไม่ใช่น่ะตู้ต่ออะไรส่วนเองเราก็บาลุกมาเลยรู้เมียเสียสีดาป่ะเนาะอะแล้วเมียเสียสีတော့เราปัญญายี้ဝင်จี้ฐานะกันนี่ มูวาระนี่แน่ทุบเปลี่ยนเฉ็ดไปลุบไปท้าราชื่ออ่ะไอ้ห่าก็บาแล้วสวยนี่เองอฉิปิยะยอฉิปิยปัญญาตื่นจ้าเยสนิทปอเนาะอธิเบกก็บาแล้วสุรุษิเองมานี่เนี่ยไปสาตื่นๆยะแท้ยอได้มาชื่อกูอมสยามีบาสาชื่อทะเพ่นปอเนาะสุญูต้ายไว้ก็ตื่นน่ะไปผิดๆตื่นจ้าท้าผู้ไปผิดป่ะดาอลงจုံซုံးတော့นีลันตะคู่ผิดเลยปอเนาะ Now online จองก็เลยเป็นเนาะเราลงจ้ะดิหาเลยไปต่อไลน์อินหาสู่ฤทธิ์ชิงๆจ้าเนี่ยต่อไลน์อีก็ทอดกันเนาะมีบาเสียจองหน้าฤทธิ์ก็ลงจ้ะตลอดเลยไปลงชုံอีจุบောက်หมู่ฤทธิ์တော့ชื่อนี่ตาของเราเมียนจ้าฤทธิ์อ่ะเนาะถ้าตอไลน์ฤทธิ์กาละมันล้วยไม่ตุยจုံว่าไม่ปฏิบัติน่ะถ้าจังกูเนี่ยเนาะตาตะมีฤทธิ์กูโหอตันปัญญา มายามามาสู้ยิงพูดเนาะชื่อก็เลยอารมณ์ซุยมุยท่าราชื่อป่ะเนาะมาสู้ยิงพูดเราဝင်ကြီးဌာနတယ်ထုတ်ပြန်ချက်တွေထုတ်ထားတာရှိပါတယ်အဲ့ဒါကတော့အသက်ရွယ်လိုက်အတန်းပညာရရှိရေးကိုတော်လိုင်းကာလအပြီးမှာဟိုကျွန်တော်တို့เนาะအာမခံရနိုင်ဖို့ကျွန်တော်တို့အာမခံပေးထားတယ်ဆိုတဲ့အသက်ရွယ်လိုက်အတန်းပညာပေးမယ်ဆိုတဲ့အသိပ္ပယ်ကပါလဲဆိုရင်ဥမာ 73ပေးမယ်ပေါ့เนาะအဲ့ဒီဟာအဲ့ဒီအာမခံချက်ဖြစ်အဲ့ဒါဆိုမေးစရာကကျွန်တော်တို့ကဒီကလေးကပညာတွေတက်ထားလို့လားသူတိစရာတွေတိထားလို့လားဆိုမတိခဲ့လို့ရှိရင်တော့မှကျွန်တော်တိအောင်ပြင်ပေးမယ်ပေါ့เนาะဒါကြောင့်ပြင်ဆင်ပေးမယ်လို့ပြောတာအတိအောင်လည်းခုနကြောင်းမှတွားခဲ့ရင်တော့မှဒီမှာသူခုနပြောတဲ့နေအိမ်ခြေပြုရဲရွာခြေပြုစားဖြည့်တဲ့ဖြင့်ဒီလို့နေထားမရတဲ့ပင်ကြားတော့အဲ့ဒါလုံခြုံနဲ
ုပေါ့เนาะဒီရေစစ်အာဏာရှင်ပုတ်ချုပ်မှုစနစ်တွေစစ်ကြွပညာရေးတွေတားတွေအမြင့်ဖြတ်ဖို့ရတဲ့ဖွင့်လန်းကောင်းကြီးဖြစ်နေတယ်เนาะဒါကြောင့်နေပြည်စတင်ကြောင်းမှာစစ်ကောင်စီတွေအေကလေပအောင်စူးစမ်းနေတဲ့အနေထားကိုကျွန်တော်တို့သူတို့ရည်ရချက်မပေါက်မြအောင်ကျွန်တော်တို့တားဆီးဖို့ဟိုလူတယ်ပေါ့เนาะဒီလိုလုပ်နိုင်ဖို့လဲအကြောင်းမှာဆရာမိဘအားလုံးပါဝင်မှာဖြစ်တယ်ပေါ့เนาะလုံချုံရေးပိုင်းကနေပြောရမယ်ဆိုရင်ကျွန်တော်တို့တကယ်အနာဂတ်လုံချုံရေးဟာကျွန်တော်တို့အတွက်အရေးကြီးဆုံးပါပဲကျွန်တော်တို့ဟာသူတို့ဒီစစ်အာဏာရှင်တွေရဲ့ထားရနေဆရာတို့စနစ်ကနေကျွန်တော်တို့ကိုယ်ချီကိုယ်လက်နဲ့ခုနကျွန်တော်ရှေ့မှာပြောထားတယ်ကိုယ်တမိုင်ကိုယ်အနာဂတ်ကိုယ်နိုင်ငံကိုယ်တည်ဆောက်နိုင်ဖို့ကျွန်တော်တို့ကြိုးစားနေတာဖြစ်เนาะဒီတော်လန်ရေးကြီးအောင်ရင်ပို့ရလဲရာခိုင်နှုန်းတော်တော်များများဖြစ်နေပါတယ်เนาะကျွန်တော်တို့ပြည်သူအစိုးရ NUG ND နဲ့လည်းပြည်သူတွေအတန်ကိုနားထောင်တလို့ကျွန်တော်တို့ပညာရေးဝန်ကြီးဌာနလည်းတက်ဆိုင်ရာကျောင်းသားဆရာအဆရှိပညာရေးဖွဲ့စည်းပညာရှင်ဆရှိတဲ့
လူတွေအားလုံးရဲ့အတန်ကိုနားထောင်ပြီးတော့မှကျွန်တော်တို့အလုံးနိုင်ဆုံးနိုင်ငံအတွက်အကောင်းဆုံးဒီပေါ်လန်ရေးအတွက်အထောက်အကူပြုနိုင်ဆုံးစတဲ့နော်ဒီပညာရေးစီမံချက်ပညာရေးစနစ်တွေကိုကျွန်တော်တို့အကောင့်ထဲပေါ်နေတာပဲဖြစ်ပါတယ်လို့နော်ဒါကြောင့်ဟိုလုံခြုံရေးအရာကြည့်မယ်ဆိုရင်တော့မြေပြင်ကြောင်းနေမှာလုံခြုံမှုကတော့မရှိတာတော့သိချတယ်အဲဒါကြောင့်တတ်နိုင်လို့ရှိရင်เนาะကိုကျွန်တော်ရဲ့ရွာခြေပြုနေခြေပြုဆိုတော့ကြောင်းအနေထားမျိုးကိုလည်းကိုเนาะဒီအပါဝင်ပေးဖို့လိုတဲ့မိဘတွေစိတ်เนาะစိုးရိမ်ပူပန်မှုမရှိဖို့ကျွန်တော်တို့အမခန့်နဲ့ဘာဖြစ်လို့အမခန့်လဲဆိုတော့လန်ရေးကြီးကလုံးဝအောင်မြင်ရမယ်တော်လန်ရေးဖြစ်တယ်လို့တော်လန်ရေးအပြီးမှာလဲမိဘပြည်သူတွေရဲ့အဲသာသမီလေးတွေကိုပုံမူကောင်းမွန်တဲ့ပညာရေးစနစ်ကိုကျွန်တော်တို့တည်ဆောက်နေပြီပေါ့နော်တည်ဆောက်နေပြီဒီစနစ်ကနေတဲ့အချိန်မှာကျွန်တော်တို့နိုင်ငံဒီလူငယ်လေးတွေပညာသက်လေးတွေနဲ့တော့တည်ဆောက်ရဖို့ဒီမှန်ပြီးလှုပ်ဆောင်နေပါတယ်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဆရာဟုတ်ကဲ့ဆရာတူတာလေကျွန်တော်ဆွေးနွေးပြပါဦးခင်ဗျာဟုတ်ဆရာဆရာဆိုင်ပြောရတယ်ကျွန်မလည်းပါတယ်ပေါ့ဒီခုနဲ့ရှိလောက်ရတာတော့မြင်းမြင်းပေါ့ပါပဲဖြစ်ဖြစ်ပေါ်နိုင်ပါပဲဖြစ်ဖြစ်ပြီလုံးလုံးနေတော့မရှိဘူးလေဆိုတော့ဟိုလုံးလုံးတယ်ဆိုတော့ကိုယ့်ရဲ့လုံးချုံရုံလုံးပြရတော့ဟို mix ပြကြရနော်အဲ့တော့ဒါပေမဲ့ဟို mix အနည်းဆုံးဖြစ်အောင်ဘယ်လိုလုပ်ကြမလဲအဲ့ဒါတော့ဒီနေ့ထားပြီးတော့ပြီးဒီနေ့လုပ်တဲ့သူပေါ့လေသူကဒီတော့အရင်ကလာမှာဒီနေ့လုပ်တဲ့သူတွေဒီနေ့ဟိုစဉ်းစားဖို့ပေါ့ဘာလို့လဲဆိုတော့ကျွန်တော်တို့ကကိုတယောက်တည်းမဟုတ်ဘူးကိုနဲ့အတူလုံးလုံးနေရဆရာဆရာမတွေရှိတယ်ငွေကြေးရလူတန်းတဲ့သူတွေရှိတယ်နောက်ကျောင်းသားတွေရှိတယ်မိဘတွေရှိတယ်ဒီလူတွေရဲ့လုံးချုံရုံကျွန်တော်တို့အနိုင်တော့ BND မရှိအောင်ပေါ့လေကျွန်တော်တို့လုပ်နေအဲ့ဒါဒီကစံတော်ဆိုကျွန်တော်တို့လည်းဒီရောမှာဒီအိပ်ပါအချင်းစာတင်ဝိုင်းကြီးပါပြီးခွင့်နေခါကျတော့ကျွန်တော်တို့အဖက်ထဲမှာတော့ဟိုအဓိကပါဝင်မယ်ဆိုကျွန်တော်တို့ကဟိုဒီစာတင်ဝိုင်းကြီးမှာပေါ့ဒီဗလန်ဒီယာသင်ကြားပေးမယ်ဆရာဆရာမှာဒါမှမဟုတ်ကျွန်တော်တို့လည်းဒီလိုကူပေါင်းလုပ်ကြတယ်သူဆိုရင်ဟိုသူတို့လိုက်နာမက်ဆီမင်းစီကန်လိုဟာမျိုးလေးပေါ့နီးအဲ့ဒါဒီအများကြီးမဟုတ်ဘူး၃လေးချက်လောက်ပဲမှာအဲ့ဒါဆိုတော့တစ်ချက်ပါတယ်ပေါ့ဒီလိုမျိုးမှာဆိုတော့ကိုယ့်ရဲ့လုံခြုံရေးရောဒါဆိုတော့ခုနဲ့အတူလုပ်ကြနေလေဒီပေါ်ဒီအောင်လာပြီဆရာမဖြစ်ဘူးလို့ပေါ့ကိမဲ့ဖြစ်နေရပြီဒီလိုမျိုးလုံးလုံးမျိုးမရှိပါဘူးဒီထိုင်နေဆိုရအောင်ဒီပေါ်ဒီခါကြတော့ကိုယ့်ရဲ့ပုဂ္ဂိုလ်ကြီးကတခါလေးပြောချင်ချင်တာမျိုးရှိတယ်အဲဆိုပေမဲ့ကိုကဒီဟာကိုပြောလိုက်တဲ့အခါကျရင်လုံးလုံးကြီးတစ်ခုခုပေါက်လာတဲ့အခါကျရင်အခုလုံးလုံးကြီးကကိုယ်နဲ့အတူလုံးလုံးမျိုးတွေတော့ခိုင်ရနိုင်တာမျိုးရှိတဲ့အခါကျတော့ဒါကိုအမခံနိုင်မှာဒီကနာကိုယ့်ရဲ့ဟိုလှုပ်ရှားပြောဆိုမှုကတခါတူရဲ့အတူလုံးမျိုးတွေလုံးလုံးကိုမထိလိုက်အောင်အဲဒီမှာဒီမျိုးပေါ်ဒီအမခံနိုင်တဲ့အားမျိုးနောက်ရရွာထဲမှာဆက်သွားပြောသလိုတက်နိုင်တာကို no profile ဘုံမျိုးပေါ့။အဲဒီပြည့်ခါကျတော့ကိုယ့်ရဲ့လုပ်တဲ့လုပ်ငန်းကိုမဖြစ်အောင်လုပ်တဲ့အဲအနေအထားမျိုးဖြစ်အောင်ကျွန်တော်တို့အဲ့ဒီ senior citizen ဘာမျိုးလေးအထားထားတာပေါ့။ဆိုတော့အဓိကလုံရင်းချုပ်ပတ်တာကြီးညာတော့အဲ့ငါကဒါလုပ်နေရေပေါ့။ငါကဒါလုပ်နိုင်နေပေါ့။ငါကဒါတော့လုပ်နိုင်နေ။အဲ့ဒါကိုပေါ်ပြချင်တာကညာတဲ့ခါကျတော့မလိုလားအဲ့တဲ့စကားမျိုးကြီးပြောတယ်မလိုလားအဲ့တဲ့ data မျိုးကြီးချက်လက်မျိုးကြီးထုတ်ပြန်နေအဲ့ဒါမျိုးကြီး။ဆိုတော့အဲ့ဒါမျိုးညောနေတစ်ဖက်ညောနေအောင်ဖွဲ့စည်းနေတာလို့လို့ပဲထင်တယ်ပေါ့လား။အနောက်တစ်ခုကကျတော့အဲ့ဒီဟာမျိုးနဲ့ပတ်သက်လို့အဲ့ဒီဟာမျိုးလို့လုပ်ရဲဆိုတာမျိုးဒီဉာဏ်ရည်ရည်အရဆိုပြီးတော့အားလေကျော်ပေါ်ပြီးတော့ဆက်ပြောမယ်အနာဟိုစူးစီးပြီးတော့ဟိုအပြည့်အစုံတဲ့အားမျိုးလုပ်ပြီးမယ်အဲ့ဒီလိုပေါ့ဆောင်ရည်ပြီးတော့စနစ်တစ်ခုနဲ့တည်ဆောက်အောင်လုပ်ပြီးမယ် system strengthening လို့အားမျိုးပေါ့ဒါအားမျိုးလုပ်တဲ့အချိန်မှာဒီမှာပြောရင်လုံခြုံရေးပေါ့အထက်နဲ့တင်းချက်နဲ့လုံခြုံရေးနဲ့အတူတူဒီလိုလုပ်တယ်ဆိုတဲ့ဟာမျိုးလည်းအထက်စနစ်မျိုးပြီးတော့အများလက်ခံနိုင်တဲ့ဟိုစံတမတ်ချက်လို့အားမျိုးလေးပေါ့ဒီ minimal requirements လို့အားမျိုးလေးချတာနော်ဟိုကောင်းပါတော့ဝင်းတာလာနေနေနေဂျင်းနေကြတဲ့ဖြစ်တာတော့ဒါကလည်းကြားလို့ရှိရင်ဒီလိုဟိုစင်းစင်းစီကန်ပေါ့လေ2017ထုတ်တဲ့အခါကျတော့ကကတ်ကလည်းဟိုအန်ဒရယ်သွားနေတယ်နောက်ဆုံးကပြော decentralization အဲလုပ်တယ်ဆိုတဲ့အမျိုးမျိုးရှိတဲ့အခါကျတော့အဲ့ဒီမှာသူကနည်းနည်းဖက်ပြအောင်လုပ်ရတာပေါ့ကတ်ကဒီစင်းစင်းစီကန်ဆိုတဲ့ဒီချွာသူ့ဘုံမှာအဲဒါဝင်းတာလာအနေနဲ့အဲနောက်ကဆိုတော့ပြောဖို့အစီအရာနည်းနည်းတော့မှုချုပ်မှမကျူးစားတယ်ဆိုတဲ့အမျိုးမျိုးကြိုက်တာရှိတယ်ခါကျတော့အဲတော့ဟိုတစ်ဖက်ကဒီမှာလုပ်နေတဲ့သူတွေလည်းလိုက်နာနိုင်တဲ့အမျိုးဖြစ်အောင်အဲ့ဒါကလည်းဆိုတော့ပြောပြီးတော့တနိုင်တော့စီးနေတယ်နဲ့စီးနေပါမယ်ဖြစ်အောင်ဒီလိုလုပ်ရင်ကောင်းမလဲဆိုရင်ပြောရတယ်အများလက်ခံနိုင်တယ်ဦးစားရဲ့ regulation တွေအဲ့ဒါမျိုးချနိုင်တယ်ဆိုတော့ပို့ပြီးတော့ကောင်းမှာပေါ့အဲ့တော့ decentralization ဆိုတာကျွန်တော်တို့ကမူးမရှိတာမျိုးမဟုတ်ခင်တယ်ဟိုအများလက်ခံတော့တူတယ်မူးအတူတူလုပ်လို့ရတယ်ခိုင်ခိုင်မာမာမူးတစ်ခုကိုချပြီးတော့မှဒီဘုံပေါ်မှာအဲ့အတူတူတွဲပြီးအလုပ်လုပ်ကြတယ်စနစ်ကိုပြောတာဟုတ်ဆိုတော့ခုလောလောဆယ်ကျွန်တော် decentralization ဆိုတာပြောရဲမူးမရှိတာလေအဲ့လိုဟိုဖြစ်နေပြီးတဲ့အခါကျတော့ဆိုတာပြောလို့ကိုညမှာကိုအစင်ပြေလို့ကိုဖွင့်မှာကိုအစင်ပြေလို့လုပ်ကြတော့နောက်တော့အစင်မပြေလို့ပြီးပြီပေါ့မှာသူကပြောတဲ့ဟိုထိတိုက်တာမျိုးဖြစ်လာတဲ့အခါနောက်ဆုံးမှာကျတော့ဒါဟိုအစိုးရလည်းကာကွယ်ပြီးတော့သူဖြေရှင်းပြရအစိုးရကအောင်လည်းဆောင်းလာဆိုတော့ဒီလိုဒီလိုလုပ်တာဖြစ်ဆိုတော့ပို့ပြီးတော့အကျိုးရှိပြီလို့ပြောချင်ပါဟုတ်ကဲ့ဆရာမောင်ချုပ်ခင်ဗျာအဲဆရာအမြင်လေးကိုလည်းထပ်ပြီးတော့ဆွေးနွေးပေးသွားပါဦးခင်ဗျာဟုတ်လုံညိုကြီးနဲ့ပတ်သက်ရင်တော့ကျွန်တော်တို့က
ဟိုတော်လိုင်းကာလာဆိုတော့လုံညုံကြီးကတော့ဘလူးမှာတော့မလုံညုံနေဘူးပေါ့နော်အဲဘလူးပဲဖြစ်ဖြစ်အဲတော်လိုင်းကြီးထဲမှာပါဝင်နေတဲ့အစုအဖွဲ့တွေအားလုံးမှာရှိရတယောက်ချင်းစီရဲ့လုံညုံကြီးကတော့ကျွန်တော်တို့စိုးရိမ်နေရတာပဲအဲ့တော့ online ကျောင်းနေရောမြေပြင်ကျောင်းနေရောမှာရောအဲလုံညုံကြီးပြဿနာတော့ရှိရစိုးရိမ်နေရဒါပေမဲ့လုံညုံကြီးကျိုးပေါက်တာတွေလုံညုံကြီးအဲဒီဟိုဟိုဘယ်လိုပြောမလဲလုံညုံကြီးနဲ့ပတ်သက်ပြီးတော့အပြင်ရောရောက်သွားတာတွေပေါ့နော်အခုဆိုရင်ကျွန်တော်တို့ online မှာပြည့်နေနေရတချို့online ကြောင်းနေရဲ့ဒီလုံညိုကြီးပေါက်မှုတွေကိစ္စတွေလည်းရှိနေတော့ကြောင်းသားမိပါတွေဘက်ကလည်းစိုးရိမ်နေရရှိရပါတော့ DRD ဘလူးပေါက်တာလဲဆိုတော့မိကုန်းတွေလည်းရှိရနောက်တောင်ရင်မှုတောင်ရင်ခံမှုဆိုတော့အပိုင်းနဲ့ရှိပါတယ်ဆိုတော့ဟိုတက်ဆိုင်ရာဒီလုံညိုကြီးကျိုးပေါက်သွားတယ်လုံညိုကြီးနဲ့ပတ်သက်ပြီးတော့ဟိုပြဿနာရှိနေတယ်ကြောင်းနေနေရတော့ဒီကိစ္စကိုရှင်းပေးတင်နေပါတော့ထပ်ပြီးတော့ရှင်းပေးတင်နေမိပါပြည်သူတွေကြောင်းသားမိပါတွေစိုးရိမ်နေတဲ့ကိစ္စကိုလည်းပြန်ပြီးတော့ဟိုဟိုအတိုင်းအတာတခုဒီဖြည့်ရှင်းပေးသင့်တယ်ဗောနော်ကျွန်တော်တို့ဒီလိုယူဆတယ်မဟုတ်လို့ရှိရင်ဒီကိစ္စဒီမိကိုကျွတ်လျှောက်ဖြစ်မှာဗောနော်ဘာကြောင့်လဲဆိုတော့ခုဂျာကာလာဖက်ဒရယ်အကြောင်းဆိုတာတကြောင်းနေမှာမဟုတ်တာကျွန်တော်တို့အများကြီးရှိတယ်တနိုင်ငံလုံးတိုင်းနာနေရှိနေရဆိုတော့ဟိုတခြားအကြောင်းတွေကိုလည်းဒီကိစ္စရိုက်ခတ်လာတယ်ဗောနော်အတိုင်းအတာတခုတွေရိုက်ခတ်တယ်ဟိုဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ကအွန်လိုင်းကိုခြေပြုတဲ့အကြောင်းနေဆိုလို့ရှိရင်အွန်လိုင်းကနေပြီး Google Phone နဲ့ဒီကျောင်းသားလက်ခံတာကျောင်းဝက်လက်ခံတာလုပ်တဲ့အခါမှာကျောင်းသားမိဘအနေနဲ့ကျောင်းတခြားကျောင်းတွေပေါ့နော်အဲလုံလုံကြီးမကျိုးပေါက်သေးပေမဲ့တခြားကျောင်းတွေမှာကျောင်းဝက်ဖို့အတွက်လက်တွန်လာပြီပေါ့နော်အဲဒီလိုမျိုးဟိုချိန်ချောက်တာတွေပါလေအဖြစ်လာမယ်ငါတို့လုံလုံကြီးထိခိုက်နိုင်လားဆိုရယ်စိုးရင်ကြေးတွေလည်းရှိလာပြီဆိုတော့ဟိုတခြားကျောင်းတွေအတွက်လည်းဒါကဟိုစိန်ခေါ်မှုတစ်ခုဖြစ်လာတယ်ပေါ့နော်လုံလုံကြီးကျိုးပေါက်တဲ့အစုအဖွဲ့နဲ့ဒီကိစ္စကိုနံပါတ်တစ်ချက်ဘလို့ဖြည့်ရှင်းနေရဆိုတော့ထုတ်ပြန်ပြရမယ်။နံပါတ်2ချက်နောက်ဒီလိုမျိုးထပ်မဖြစ်အောင်ဘာတွေပြင်ဆင်ထားရဲဆိုတာကိုအသိပေးရမယ်။နံပါတ်3ချက်ဒီကိစ္စနဲ့ပတ်သက်ပြီးတော့တာဝန်ရှိဆုံးသူကဘယ်သူဆိုတာကိုအဲထုတ်ဖော်ပြီးတော့အရေးယူသင့်အရေးယူပေါ့ဗျာ။ဖြည့်ရှင်းသင့်ဖြည့်ရှင်းတာမျိုးလုပ်ပေးသင့်တယ်လို့တော့ကျွန်တော်ယူဆပါရတယ်။အဲ့တော့ဒီဟာလေးကိုတော့ဆောင်ရွက်ပေးမယ်ဆိုရင်တော့တခြားသောအဲလုံခြုံရေးနဲ့ပတ်သက်ပြီးတော့စိုးရိမ်စရာဖြစ်နေတဲ့အကြောင်းအရာတွေအားလုံးဖြည့်ရှင်းနိုင်မယ်လို့ယူဆပါရတယ်။နောက်မြေပြင်ကျောင်းတွေရဲ့လုံခြုံရေးကတော့ကျွန်တော်အနေနဲ့ကတော့မြေပြင်ကျောင်းတွေဟာတခုမြေပြင်ကျောင်းအများစုဒီနေမီစိုးမှုပေါ့ဗျာ။ဒါကြောင့်ပြောမယ်ဆိုရင်တုံးတရားနေမီထိတ်ချုပ်ထားနိုင်တဲ့နေရာတွေမှာဖွင့်ထားတာဆိုတော့အဲမြေပြင်ကျောင်းတွေရဲ့လုံခြုံရေးကတော့အခုကာလမှာအရင်ကြီးတော့စိုးရမှာမဟုတ်ဘူး။ကျွန်တော်တို့ online ကျောင်းတွေမှာရှိတဲ့ကျောင်းသားကျောင်းသူတွေနဲ့ကျောင်းသားမိဘတွေရဲ့လုံခြုံရေးအရပဲစိုးရိမ်နေတာပေါ့နော်။ဆိုတော့ဒီ online ကျောင်းတွေရဲ့လုံခြုံရေးကျိုးပေါက်မှုကိစ္စကတော့ online ကျောင်းတွေအနေနဲ့ကိုယ့်ရဲ့ security ပေါ့နော်။ကိုပြန်ပြီးတော့ထိန်းကြီးဖို့လိုတယ်။ဒီအခုဖြစ်သွားတဲ့ကျောင်းကိုလည်းကျွန်တော်တို့အပြစ်တွေအများကြီးပြောမနေဘဲနဲ့နောက်ငါတို့ကျောင်းတွေမှာဒါမျိုးမဖြစ်အောင်ဘယ်လိုဆောင်ရွက်ကြမယ်ဆိုတော့ခိုင်မာတဲ့ဒီဆောင်ရွက်ချက်တွေအကြိုတွေပြင်ဆင်ထားကြမယ်ဆိုရင်တော့ကျွန်တော်တို့ဒီကိစ္စလေးကပြေလည်သွားမယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဆရာ။ဟုတ်ဆက်ပြီးတော့ဆရာအမြတ်မိုးကလည်းကျွန်တော်ဆွေးနွေးပေးပါအောင်ခင်ဗျာ။ဟုတ်ကဲ့ဗျာ။ဟိုအဓိကကကျွန်တော်ဒီဟိုလက်ရှိပေါ်ဆောင်နေရပေါ့နော်။ကျွန်တော်ဒီ online federal school တွေရှိမယ်။နောက်မြေပြင် federal school တွေရှိမယ်ပေါ့နော်။အဲ့တော့ဟိုလုံခြုံရေးကိစ္စပြောရင်တော့ကျွန်တော်ကဟို online ကိစ္စကိုလည်းအဓိကထားပြောရမယ်ထင်တယ်ပေါ့နော်။ဟိုဘာကြောင့်လဲဆိုတော့ဒီ online ကကျွန်တော်ဟို data ပေးရတဲ့အပိုင်းကြီးရှိတယ်ပေါ့။ကိုယ့်ရဲ့အချက်လက်တွေပေးလိုက်ရတဲ့အနေထားမျိုးရှိရမှာအဲ့တော့အခုပဲရှိမှာလဲကျွန်တော်ဒီ Federal School တခုကအဲ့လိုဟိုကျောင်းသားမိသားစုရဲ့ data တွေပေါက်ချလာတဲ့ဟိုပြဿနာရှိရပေါ့နော်အဲ့တော့ဟိုအဲ့လိုရှိတဲ့အပိုင်းမှာဒါမိသားစုဘက်ကဆိုရင်ဒါတော့တဘာဝကြတယ်ပေါ့နော်ဒါကိုကဟိုကိုယ့်ရဲ့အချက်လက်တွေပေးထားတယ်ကိုယ့်ရဲ့အချက်လက်တွေကပေါက်ချနေတယ်ကျွန်တဲ့လူတွေကကို blacklist လုပ်ပြီးတော့ငွေညှိနေတဲ့ကိစ္စကြီးဆိုတော့ဟိုဆိုရင်တင်လာတော့မှန်နေပေါ့နော်ဒါပေမဲ့ဟိုတခုအနေထားမှာဟိုကျွန်တော်ပြောချင်တာကဟို Federal School တွေအများကြီးရှိပြင်မယ်လောလောဆယ်မှာဟိုဟုတ်ကဲ့ဘုံမလင်းပြောရရင်တော့ကျွန်တော်တို့အဲ့လိုပေါက်ကြတာလောလောဆယ်တကြောင်းနဲ့ပဲရှိသေးရမှာနော်။ကျန်တဲ့ကြောင်းတွေကတော့ဟိုအကုန်လုံးအဆင်ပြေပြေနဲ့လေပတ်နေရေဆိုတော့ဟိုကျောင်းတစ်ကျောင်းကအဲ့လိုဖြစ်တာနဲ့ကျန်တဲ့ကြောင်းတွေကတော့အဲ့လိုကြောက်လန့်ပြီးတော့မှခင်ဗျားတို့တော့ဒီ online school တွေကိုမအပ်တော့ဘူး။ဒါကမလုံခြုံမှုလို့ဟိုမတွေးစီချင်ဘူးပေါ့နော်။ဟိုပြီးတော့ဟိုဒီရဲ့ဟိုပေါက်ကြခဲ့တဲ့ကြောင်းအနေနဲ့ခါလေဒါသူတို့ဘက်ကနေဟိုဝိလေကြောင်းပဲလုံးမနေပဲနဲ့ဟိုထိထိရောက်ရောက်ဒါပြန်လေဖြေရှင်းတာမျိုးပေါ့နော်။ဟိုပေါကြအချက်လက်ပေါကြခံရတယ်မိဘတွေကျောင်းသားတွေဟိုစိတ်ကျဉ်တဲ့လောက်တဲ့အထိဟိုတောင်းပန်ဖြေရှင်းတာမျိုးလဲဟိုလုပ်ပြီးဘူးတော့ကျွန်တော်ကတော့တောင်းဆိုချင်တာပေါ့နော်ဟိုဘာကြောင့်လဲဆိုတော့ဟိုသူတို့ရဲ့ဟိုဖြေရှင်းပုံပေါ်မှုတည်ပြီးတော့မှဒါဟိုအကုန်လုံးပေါ့နော် online federal school တွေရဲ့ဟိုအကုန်လုံးပေါ်မှာတက်ရောက်မှုတွေကရှိသွားနိုင်တာပေါ့နော်အဲ့လိုရှိသွားနိုင်တဲ့အနေအထားမှာဒါဟိုအခုချိန်ကြီးဟိုပေါကြကကြာပြင်မဲ့ဘာမှမဖြေရှင်းနေတဲ့ကိစ္စတွေကဟိုမိဘတွေရဲ့ဆိုးရိမ်မှုတွေပို့ပြီးတော့ဟိုမြင့်တက်စေတယ်ဟိုပြီးတော့ကျန်တဲ့အကြောင်းတွေကိုလည်းထိခိုက်စေတယ်ဆိုတော့ကျွန်တော်ကဟိုသိစေချင်တာပေါ့နော်အဲဒါဆိုတော့ဟ
online မှာတော့အခုအနေထားကျွန်တော်ပြောလို့ပဲဟိုတချောင်းကလွယ်ပြီးဂျန်နဲ့ဂျောင်းနေရလုံးလုံးနေရဖြစ်တဲ့အတွက်တအားကြီးတော့ဟိုမစိုးရိမ်ပဲနေပေါ့နော်ကိုဂျန်နဲ့ဂျောင်းနေမှာဆက်လက်အနံ့ပြီးတော့မှကိုရဲ့ဂျောင်းသားတွေရဲ့ဟိုကိုရဲ့သားသမီးတွေရဲ့ပညာရေးတွေကိုဆက်လက်ပြီးတော့ဟိုလှုပ်ဆောင်ကြပါလို့တော့ကျွန်တော်ကဟိုတိုက်တွန်းချင်ပါတယ်ဟိုဒီမြေပြင်ကိစ္စမှာတော့ဟိုဟိုရှေ့မှာလည်းပြောခဲ့တယ်လို့ပေါ့နော်ဟိုမြေပြင်မှာပေါ်ဆောင်နေရဖြစ်တဲ့အတွက်ဟိုအနေအရတော့များလာပါပဲအဓိကတော့ဟိုကျွန်တော်ဒီမြန်မာနိုင်ငံထဲမှာနေနေတည်ပြီးရတော့ဟိုလုံးဝကြီးထုံးချုံနေဆိုတာတော့မရှိဘူးပေါ့နော်ဒါဟိုအခုလက်ရှိမှာလည်းဒါကျွန်တော်မြေပြင်ចောင်းနေပေါ်ဆောင်တဲ့ဟိုចောင်းအများစုပေါ့နော်ကျွန်တော်နဲ့ချိန်ဆက်ထားတဲ့ចောင်းနေအများစုကလည်းဟိုသူတို့ကတကယ်ပြောရင်တော့ဟိုနေမီဆုံးမှုအထိုက်အလျောက်ရှိတဲ့ဒေသတွေမှာပဲသူတို့ဟိုဖော်ဆောင်နေကြတယ်ပြီးတော့ဟိုသူတို့တွေရဲ့ဖော်ဆောင်နေတဲ့ပုံစံလည်းဟိုចောင်းကြီးခန်းကြီးအဲ့လိုလုပ်နေတဲ့ပုံစံမျိုးမဟုတ်ပဲနဲ့ဟိုရတဲ့နေရာမှာတစ်ပင်အောင်မှာပဲဖြစ်ဖြစ်ဟိုရှိတဲ့အရေးလေးနှမ်းမှာပဲဖြစ်ဖြစ်ကျွန်တော်ဒါဟိုတကယ်တင်ကြားရေးကိုရအောင်ဖော်ဆောင်နေကြတာကြီးလေရှိရပါအဲ့တော့မြေပြင်ကျောင်းနေရာတော့ဟိုအနေအရတော့ပုံများတာပေါ့နော်ခုနဟိုကျွန်တော်ဒါဆန်းခိုင်မြေပြင်ပြောလို့လေရင်နဲ့လာပစ်တာကြီးဟိုလက်နဲ့ကြီးနဲ့လမ်းထူတာကြီးအစရှိဖြစ်ဒါနေရာတော့ဟိုစားကစားဘက်ကတော့ဟိုလူမဆန်းစွာလုံနေမယ့်အပိုင်းတွေလို့ရှိရပေါ့နော်အဲဆိုတော့ဟိုမြေပြင်လုံးချုပ်ရေးကတော့ကျွန်တော်တို့ကဟိုထူပြီးတော့မှတော့ဟိုတိုက်တွန်းကြရတော့မရှိဘူးပေါ့ဒါကတော့ဒါတကယ်ဟိုနေမြင်မှာဟိုခြေကုပ်ယူထားတဲ့ဒါကျွန်တော်ဒီဟိုကျွန်တော်ရဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနောက် IRU တွေသူတို့တွေရဲ့အပေါ်မှာအလုံးစုံမီတီနေတဲ့သဘောမျိုးလည်းဖြစ်နေအောင်ပေါ့နော်ဖြစ်နေရဲဆိုတော့အဲဒီကိစ္စတော့ကျွန်တော်ပြောစရာတိတ်မရှိပါဘူးအဓိကတော့ online school တွေကို MME ပါတွေကိုပါပဲဟိုတကြောင်ဖြစ်တာနဲ့ဂျန်နဲ့ကြောင်နေတယ်အဲ့လိုဖြစ်မှာပဲလို့ယူဆပြီးတော့မှဟိုကြောင်ရွံ့ထိတ်လန့်ပြီးတော့မှကြောင်မအပ်တာမျိုးဟိုဘက်ခြားခြားကြောင်နေတော့အလိုက်တာမျိုးမလုပ်ကြဘူးပေါ့နော်ဂျန်နဲ့ကြောင်နေမှာယုံကြည်စွာအနံ့ပြီးတော့မှဒါဟိုပညာရေးကိုဆက်လက်ပါဝင်ပူးပေါင်းပေးကြဖို့ကျွန်တော်တိုက်တွန်းပါတယ်လို့ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဒါကတော့ဒီဆရာကြီးရဲ့အမြင်ကိုကျွန်တော်တို့ဒီဆွေးနွေးသွားပြီးပြီဆိုတော့ခါကြအကြောင်းသားကြီးရဲ့အမြင်ကိုလည်းကျွန်တော်တို့ဆွေးနွေးပေးပါဦးမယ်ခင်ဗျာဟုတ်ကဲ့ဒါတော့ညီလေးဝင်ရနေစပြီးဆွေးနွေးပေးပါဦးဗျဟုတ်ကဲ့ပါနော်ဒီကျွန်တော်တို့ဟိုလုံခြုံရေးအကြောင်းပြောရမယ်ဆိုရင်ဗျာဒီယခုကာလပေါ့နော်ဒါလုံခြုံရေးကအရန်အရေးကြီးရယ်ဗျာဟိုဖယ်တွေ online school ဖြစ်ဖြစ်ဗျာမြေပြင်ကျောင်းတွေဖြစ်ဖြစ်ဒါလုံခြုံရေးကအရန်အရေးကြီးရယ်လုံခြုံရေးအရေးကြီးတဲ့ကာလဖြစ်တယ်ပေါ့နော်ဟိုပြီးတော့ဒီကျွန်တော်ဖယ်တွေကျောင်းတွေကိုမြေပြင်အွန်လိုင်းကျောင်းတွေလို့ဆိုတာဒါစားကစားကျောင်းတွေနဲ့အပြိုင်ဖွင့်နေရတဲ့ကျောင်းတွေဖြစ်တယ်ပေါ့နော်အဲ့လိုကျောင်းတွေဖြစ်တဲ့အလေးအောက်ပေါ့ကျွန်တော်ဒါမိဘကြီးပြည်သူရဲ့ယုံကြည်မှုကိုကျွန်တော်တို့ဒါရရှိအောင်လုပ်ဖို့လိုအပ်တယ်ပေါ့နော်ရရှိအောင်လုပ်ဖို့လိုအပ်တယ်ဆိုကျွန်တော်ဘယ်လိုလုပ်ဆောင်မလဲဆိုတဲ့အနေအထားမျိုးမှာဟိုဒီကျွန်တော်တို့ကဒါအခမဲ့ပညာရေးအခမဲ့ပညာရေးလို့ဒါအော်နေပေမဲ့လဲပေါ့နော်ဟိုဒီဟိုဒီကျွန်တော်တို့ data ဘိုးပညာရှိရာဆိုကျွန်တော်တို့ဟုတ်တယ်ပေါ့နော်ဟိုအဲ့ဒီအတွက်ဒါကျွန်တော်တို့ဟိုဒီဟိုအကြောင်းသားမိဘရဲ့စေတနာရှိလောက်ပူပန်းတာဟုတ်ဒါကျွန်တော်တို့လက်ခံလို့ရရဲဆိုတာဟုတ်တယ်ဆိုတော့တချို့ကျွန်တော်တို့ကြားနေကြားသိရတဲ့တဲ့နေရပါဘောနော်ဟိုကျောင်းလာကရေးပါရေးဒီတောင်းခံတယ်လို့ဒါကျွန်တော်တို့ကြားသိနေရတယ်ဘောနော်ကျွန်တော်တို့အခုလက်ရှိဖြစ်ပေါ်နေတဲ့အခြေအနေကကျောင်းလာကကို3လအတွင်းပေးရင်ဘောနော်ဟိုမပေးရင်ဟိုသူ့ရဲ့ data ချက်လက်တွေကိုဒါဟိုဖောက်ဟိုကချပြမယ်ပါညာအဲ့လိုပုံစံမျိုးတွေထိဒါချင်းချောက်ပြီးတောင်းဆိုနေရရှိပါဘောနော်ဟိုအဲ့လိုပြုလို့အဲ့လိုပြုလို့ချင်းအားဖြစ်ပါဘောနော်အဲ့ကျောင်းတစ်ကျောင်းနဲ့ဟိုဒါထိခိုက်သွားတာမဟုတ်ဘယ်နဲ့ဒါကျွန်တော်တို့ဟို federal school အကြောင်းနေအကုန်လုံးကိုဟိုထိခိုက်သွားချစ်တယ်ဗောနော်ဟိုကျွန်တော်တို့ဒါလက်ရှိတည်ရလောက်ဆိုမန်ဟိုကမြန်မာနိုင်ငံမှာ federal school ပေါင်းကဒါ NUG နဲ့ချိတ်ဆက်ထားတဲ့ federal school ပေါင်းက44ကျောင်းရှိရဲဟိုမချိတ်ဆက်ထားတဲ့ကျောင်းတွေလည်းရှိရဲဗောနော်ဟိုပုံမှန်အဖြစ်ဒါကျွန်တော်တို့ကံမှန်းကြီးလောက်ဆိုဟို60နီးပါးလောက်တည်ရှိရဲအနေအထားမျိုးမှာဒီဖြစ်ပေါ်သွားတဲ့အကြောင်းတစ်ကျောင်းနဲ့ဟိုပဲဒါထိခိုက်တာမဟုတ်ဘဲနဲ့ဗောနော်ဒီတခြားကျောင်းတွေကိုပါဟိုထိခိုက်တာဖြစ်တယ်တော့ဗောနော်ဒါဒီလုံခြုံရေးစတော့အဓိကဟိုအလေးထားရမယ်ပြီးလို့ရှိရင်မိဘရဲ့ယုံကြည်မှုဟိုရရှိအောင်လုပ်ရမယ်ဗောနမိဘရဲ့ယုံကြည်မှုမရှိရင်တော့မိဘရဲ့ဒီ Federal School မှာကျောင်းအပ်တော့မှာမဟုတ်ဘဲနဲ့ဒါစစ်ကောင်စီစီမှာတော့အဲ့လိုရှိရင်ဒါကျွန်တော်တို့ဟိုဟိုပြုလုပ်နေဗောနကျွန်တော်တို့လိုချင်တဲ့ဒီ CDN အားကောင်းဖို့လို့ဗောနကျောင်းသား CDN အားကောင်းဖို့လို့ဟိုအဲ့ဒါကြီးလည်းဒါရောရောလာမှာဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ရောဒါအဓိကလုံခြုံရေးကိုဟိုတင်းတင်းကြပ်ကြပ်ဗောနဟိုလှုပ်ဆောင်တင်တယ်အခုလက်ရှိဖြစ်ပေါ်နေတဲ့ဒီဟိုဟိုဖြစ်ပေါ်နေဟိုအကြောင်းရင်းကိုလည်းဗောနဒါကျွန်တော်တို့ပြည်သူတွေနဲ့ចောင်းသားအဖွဲ့အစည်းရေဟိုဆရာအဖွဲ့အစည်းရေတက်ဆိုင်ရာအဖွဲ့အစည်းတွေကိုဒါအများဆုံးချားပြရှင်းလင်းတင်တယ်ဗောနလိုအပ်တဲ့အကူအညီဟိုကျွန်တော်တို့လည်းအဲ့လိုသူတို့ဘက်ကဒါလိုအပ်တာပြောမှဒါကျွန်တော်တို့အစုဖွဲ့ရေးဘက်ကလည်းဒါလိုအပ်တာကိုပေးနိုင်မှာဖြစ်တဲ့တော့ဗောနဒါဟိုအများဆုံးဟိုဖြည့်ရှင်းတင်တယ်လို့တော့ထင်ပါတယ်ဟုတ်ကျေးဇူးပါဗျဟုတ်ကဲ့ပါညီလေးဝတန်ကလည်းဆွေးနွေးပြပါအောင်ဗျာဟုတ်ကဲ့ခင်ဗျonline ចောင်းနေနဲ့မြေပြင်ចောင်းနေရဲ့၃ជុំ8ပေါ်၃ជុំမှာပြောမစဲ online sorry ဒီမြေပြင်ចောင်းနေမှာတော့ဒ
တို့ရဲ့လုံခြုံရေးအန်တီရဲ့ကပြောမယ်ဆိုရင်ပူပြီးတော့ပူပြီးတော့ကြမ်းတမ်းတယ်ပူပြီးတော့လေပူပြီးတော့လည်းအဲ့လိုမျိုးမြင်သာတယ်ပေါ့ဗျာဒါပေမဲ့တစ်ဖက်မှာကြည့်မယ်ဆိုရင်လည်း online ကျောင်းနေရဲ့လုံခြုံရေးအန်တီကပူပြီးတော့တိတ်မှုရဲ့ဗျာကျွန်တော်တို့အနေနဲ့အတိအခက်တာမျိုးရှိတယ်အဲဘယ်လိုဆိုဥပမာဆောက်ပါကျွန်တော်အနေနဲ့ကျွန်တော်ပေးထားတဲ့အချက်တွေကဆုံးတရားအကြောင်းအကျောင်းချက်လက်ပေါက်သွားတယ်ဒါမျိုးချက်လက်တွေပေါက်ကြားသွားတယ်ဆိုတော့မှကျွန်တော်အနေနဲ့ပဲချင်းကြီးပေါက်တာပဲအဲကျွန်တော်ရဲ့အဲဒီကိုကြီးချက်လက်တွေကဘဇူးစီကိုရောက်သွားတယ်ဒါမှမဟုတ်လိုက်ရောက်သွားပြီဆိုရင်လည်းဟာသူတို့ကဖိုင်ဆက်လုပ်ဖို့ပြင်ဆင်နေတယ်ဒါမျိုးပေါ့ကျွန်တော်အနေနဲ့အဟိုဘာမှမသိရပဲနဲ့စိုးရင်ပုံမှန်နေရတဲ့တစ်ခါတွေကပို့ပြီးတော့ညားတယ်အဲတော့ဟိုအခုဆိုရင်လည်းချိုးအဲ့လိုချက်လက်ပေါက်တဲ့လို့ကြားတဲ့မိဘတွေနေနေတယ်ဟိုပြေးပဲရှောင်းရတော့မှာလားဒါမှမဟုတ်အိမ်မှာပဲစိတ်ချကြနေနိုင်ရဲ့ဓာမျိုးတွေပေါ့ကျွန်တော်တွေးရတယ်အကြည့်တင်နဲ့အဲဟိုဘာမှမသိတဲ့ဘာဟိုဘာဖြစ်မှန်းမသိတော့ပို့ပြီးတော့တောင်းကြဖြစ်ရတယ်သူ့နေဖြစ်ရတာပို့ပြီးတော့ကျွန်တော်တို့မှဒုက္ခကြီးရဲ့ဟိုဥပမာနဲ့ဒါပါတခြားဟိုဘယ်လိုပြောမလဲအဲတေချာနေတဲ့ဘာမျိုးဆိုရင်တော့မှအပြည့်စိတ်ကိုပြင်ဆင်ထားလို့ရတယ်ဒါပေမဲ့အခုလိုမျိုးဘာမှမသိရတဲ့အနေရမျိုးဆိုရင်ကျွန်တော်တို့မှပို့ပြီးတော့တွေးပြီးတော့ဆိုရင်ကြောက်နေရတယ်ပေါ့ဗျာဒါတွေကမိဘတွေရောကလေးတွေရောဒါဖြစ်နေရတဲ့ပြဿနာကြီးဆိုတာဒါတွေကကျွန်တော်တို့ဟိုပို့ပေါ်ထားလို့မရဘူးဗျာကျွန်တော်တို့နောက်ကျွန်တော်တို့မြေပြင်ကိစ္စနဲ့ပတ်သက်ပြီးတော့အဲ့ဒီကကျွန်တော်တို့မှမရှိဘူးဆိုတော့ကျွန်တော်အဲ့ဒါကိုသိပြီးတော့အဲ့တော့ဆင်ပါတော့ပြောလို့ရဘူးအဲ့နောက်အဓိကကျွန်တော်တို့ကျွန်တော်လည်းလမ်းမီနေတာကဒီ online ကျောင်းနေချင်းနေကျွန်တော်ချစ်တွေ့နေရတယ်ပေါ့လေအဲ့တော့ဒီဘက်ကိုပို့ပြလို့ရတယ်ဒီလိုလဲဆိုတော့ online အတွက်ကကျွန်တော်လုံခြုံရေးနဲ့ပတ်သက်ပြီးတော့ဟိုအဓိကကတော့နည်းပညာပဲကျွန်တော်တို့နည်းပညာကိုဒီကျောင်းတစ်ကျောင်းရဲ့အဲဒီမျိုးလူကြီးပိုင်းတွေကဘယ်လောက်ထိကျွမ်းကျင်တယ်လဲဘယ်လောက်ထိနှက်ဆက်ပြီးတော့သူတို့လုပ်နိုင်တယ်လဲဥပမာအိုအောင်ကျော်ကြီးကအထက်ထက်ခံထားလို့ရတာမျိုးရှိမယ်နောက်အဲ့လို3 factor security ဆိုတာမျိုးရှိပဲဗျအဲ့တော့ကျွန်တော်တို့ကဟိုနောက်တစ်ခုကကြတော့လေဘယ်အောင်မှလည်းရှော့ပြတ်ထားတယ်မကောင်းဘူးဗျကျွန်တော်ကအများအားအခုလိုလက်ရှိတော်လိုင်းကလာချိန်မှာဓတိကိုခါလိုင်းထက်ကိုပို့ပြီးတော့ကျွန်တော်ကပို့ပြီးဓတိထားဖြစ်နေပေါ့ဒါကြောင့်အဲ့လိုအောင်ကျော်ကြီးကိစ္စတော့ဒါအဲ့ဟိုဘာမှမဖြစ်တော့ဘာမှမဖြစ်ပြီပဲတကယ်ဖြစ်တယ်ဆိုရင်ဒါဟာအဲအတက်အန်ရဲ့အဖြစ်အောင်မှတိနိုင်တဲ့ကိစ္စတွေပဲအဲ့တော့ဒီ online လုပ်ဆိုရေးဟာတော်ကြီးကိုအရေးပါနေတယ်နောက်ကျွန်တော်စာရင်းပြောခဲ့လို့ပဲပို့ပြောလေတိတ်မှုတွေကျွန်တော်ကိုတိရခတ်တယ်ပေါ့ဟုတ်ပြီဒီ online လုပ်ဆိုရေးတော့ဒါလေးပြီးပြီးတော့စဉ်းစားမှာပြစ်စားဖြစ်တယ်လို့ကျွန်တော်ထင်ပါတယ်ဗျ Okay ကျေးဇူးပါဟုတ်ကဲ့ပါကျေးဇူးပါအခုဆိုရင်ဆရာတို့ကျောင်းသားတွေကျွန်တော်တို့ဆရာကြီးရဲ့ကျောင်းသားတွေရဲ့ဆွေးနွေးတော့တာဆိုလို့ရှင် online ကျောင်းတွေရဲ့လုံခြုံရေးနဲ့မြေပြင်ကျောင်းတွေရဲ့လုံခြုံရေးကိုဆွေးနွေးတော့တာဒါမတူညီတဲ့အကြောင်းအရာတွေနေပြည်တော်ဆိုတော့မတူညီတဲ့အကြောင်းအရာများစွာကိုထွက်ခဲ့ပါတယ်ဆရာတို့ကျောင်းသားတို့လိုချင်တဲ့ဘောနောကျောင်းသားတွေလိုချင်နေတဲ့ဒီလိုလားချက်တွေပြီးတော့ပြင်ဆင်ရမယ့်အချက်တွေကိုလည်းများစွာတွေးခဲ့ရပါတယ်ဒီအချက်တွေမှာမှမူတည်ပြီးတော့ပြင်ဆင်ရမယ့်တွေတွေလည်းပြင်ဆင်နိုင်ပါသေးလို့ကျွန်တော်အနေနဲ့တောင်းဆိုပြပါရခင်ဗျာတို့ဒီနေ့မှာဆိုလို့ရှင်စစ်ကြံပညာရေးလိုမရှိဆိုတဲ့အခါဝိုင်းလေးတင်ဆက်လာလဲတော်ခီးရောက်လာပြီဆိုတော့ဒီစီစီကနေသောတာရှင်ကိုနှုတ်ဆက်ရမယ့်အချိန်တွေကိုကြောက်လို့လာပြီဖြစ်ပါတယ်အဲ့တော့ဒီစီစီကနေပြီးတော့ကျွန်တော်နှုတ်ဆက်တဲ့အနေနဲ့နောက်ဆုံးနှုတ်ဆက်တဲ့အနေနဲ့ပေါ့နော်ဆရာဆိုင်ခံမျိုးထွန်းကနေပြီးတော့အစားပြီးတော့နှုတ်ဆက်ပေးပါဦးခင်ဗျာโอเคကျေးဇူးတင်ပါတယ်ကျွန်တော်တို့ခုဒီเนาะ Monday Federal FM ရဲ့เนาะဒီနေ့စကားဝိုင်းမှာကျွန်တော်ပါဝင်ခွင့်ရတဲ့အတွက်ကြောင့်ကျွန်တော်ကကျေးဇူးလည်းတင်ပါတယ်။နောက်ကြာနဲ့ဒီလိုမျိုးပေါ့เนาะစကားဝိုင်းတွေရှိနေတဲ့ထပ်ပြီးတော့ပါဝင်ခြင်းပါလိမ့်တယ်ဒီလိုပြောလိုက်ရတဲ့အတွက်ကြောင့်ကျွန်တော်တို့เนาะပြည်သူတွေနဲ့အစိုးရနဲ့အပြည်သူတွေနဲ့ကိုယ်ရွေးချယ်တင်မြောက်ထားတဲ့ကိုယ်စားလေးပေါ့အပြည်သူတွေကိုစားနိုင်ငံအကျိုးကိုနော်ရှေ့ကနေမိုင်းမိုက်တုပ်နေတဲ့လူတွေအတွက်လည်းကျွန်တော်တို့လမ်းကြောင်းလေးတစ်ခုဖြစ်ပါတယ်ဒါကြောင့်နော်ဒီ FM စကားပြောစီစဉ်ပါနော်ဒီနေ့ပြောခဲ့တဲ့အကြောင်းအရာလည်းတော်တော်လေးစုံညီပါတယ်ကျွန်တော်ပညာရေးမှာလက်ရှိဖြစ်နေတဲ့အကြောင်းအရာတွေဒီလူအစိုးရပညာရေးဝန်ကြီးဌာနကလုပ်နေတဲ့အကြောင်းအရာတွေကိုအခုဆရာကျောင်းသားဒီထက်ကနောက်เนาะဒီအုပ်ချုပ်ရေးဖွဲ့ကเนาะလူပုဂ္ဂိုလ်အားလုံးပ
ါဝင်ဆွေးနွေးကြတယ်ဒီမှာအားလုံးသူညီတဲ့အချက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့ဟာဒီတော်လိုင်းရေးအကြီးကိုเนาะမဖြစ်မနေအောင်မြောင်တော့မှာဖြစ်တယ်လို့တစ်ဖက်ကလည်းနိုင်ငံတော်တည်ဆောက်ရေးအတွက်ပညာရေးဟာအရေးကြီးတယ်ပညာရေးကိုလည်းပဲကျွန်တော်တို့ရတဲ့နိလန်းတွေနဲ့တိဆောက်ကြမယ်ဆိုတဲ့ပုံရိပ်မှန်းချက်ရှိတာကိုလည်းတွေ့ရပါတယ်လို့ကျွန်တော်သုံးသပ်ပြောဆိုရင်းနဲ့ဒီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်အရေးတော်ပုံဟုတ်ကဲ့ပါဆရာအရေးတော်ပုံအားရပါပြီခင်ဗျာဟုတ်ကဲ့ဆက်ပြီးတော့ဆရာတုတ္တလည်းနှုတ်ဆက်ပေးပါဦးခင်ဗျာဟုတ်ကဲ့ဟိတ်ခေါ်ပြီးတော့ဒီမျိုးကျောင်းရဲ့ဆိုရင်ဒီအတွက်အများကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာတုတ္တထပ်ပြီးတော့ကျွန်တော်ဆရာအောင်မြတ်မိုးကလည်းကျွန်တော်ဆွေးနွေးပေးပါအဲဘောနော့နှုတ်ဆက်စကားလေးဆွေးနွေးပေးပါဦးခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်အခုဒီဘောနော့ကျွန်တော်ဒီ Federal Fan ရဲ့ဒီပညာရေးနဲ့ပတ်သက်တဲ့စကားအဝိုင်းလေးကိုဟိုလုတ်ပေးတဲ့အတွက်လည်းအဓိကပဲကျွန်တော် Federal Fan တော့အရင်ကျေးဇူးတင်ပါတယ်လို့ဟိုဘာကြောင့်လဲဆိုတော့အခုအနေထားကျွန်တော်တို့ဂျာကာတာပညာရေးကိုကျွန်တော်တို့အားသုံး consult ဟိုဖော်ဆောင်ပြီးတော့မှဒီပညာရေး CDN ပေါ့နော်ပညာရေး CDN ဆိုတဲ့နေရာမှာဒီအကြောင်းသား CDN ရန်လည်းပါတယ်ကျွန်တော်ဆရာဆရာမ CDN လည်းပါတယ်ပေါ့နော်အဲဆိုတော့ဒီဟိုပညာရေး CDN ကြီးဆက်လက်ပြီးအားကောင်းနေအားကောင်းနေဖို့ဆိုတာကဒီရဲ့ဟိုကျွန်တော်ဖော်ဆောင်နေတဲ့ဂျာကာတာပညာရေးကိုမိဘတွေအနေနဲ့ဟိုရုံရုံကြည်ကြည်နဲ့ဟိုအမြင်ရှင်းရှင်းနဲ့တည်ထားဖို့လိုပါတယ်အဲဆိုတော့ဟိုအဲ့လိုလိုအပ်နေတဲ့အချိန်ဒီမှာကျွန်တော်တို့ဒီရဲ့ Federal Fund ကနေဒီလိုအကြောင်းသားတွေရောဒီဆရာတွေရောနောက်ပြီးတော့ဒီရဲ့ဟိုဝန်ကြီးဌာနဘက်ကရောဟိုအဲ့လိုလူတွေအကုန်လုံးပါတယ်စကားဝိုင်းလေးတစ်ခုကိုလုတ်ပေးတာကဒါဟိုမိဘတွေအတွက်လည်းဟိုတော်တော်လေးတော့အကျိုးရှိမယ်ဆိုတော့ယူဆပါတယ်သူတို့သိချင်နေတဲ့မိခွန်းတွေအတွက်လည်းကျွန်တော်ဒီအဖြေဒီလဲဟိုပါမယ်လို့ကျွန်တော်ကလည်းယူဆပါတယ်အဲဆိုတော့ဟိုဒီရဲ့ဆွေးနွေးပွဲလေးကိုအခုလို့လုတ်ပေးတဲ့အတွက်ကောနောက်ပြီးတော့ဒီရဲ့ဟိုအကြောင်းသားရေးဖို့ရိနောက်ကျန်တဲ့ဒီဟိုဆရာကြီးတို့နဲ့ရောကျွန်တော်ဆွေးနွေးခွင့်ရတဲ့အတွက်လည်းဟိုဝမ်းတောင်းပါတယ်လို့အားလုံးကိုကျေးဇူးပါဗျာโอเคပါကျေးဇူးပါညီလေးဝီရန်လည်းနှုတ်ဆက်ကားလေးဆိုပေးပါဦးခင်ဗျာဟုတ်ကဲ့ပါဟိုဘောနောပထမဆုံးအနေနဲ့ဘောနောအကိုဒီ Federal Fan ကိုကျေးဇူးတင်ပါတယ်ကျွန်တော်ဒီလိုပညာရေးနဲ့ဘောနောဒီပတ်သက်တဲ့စကားဝိုင်းတွေမှာကျွန်တော်တို့ဒါចောင်းသားတွေကိုခေါ်ယူပြီးတော့ဆွေးနွေးခွင့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဘောနောပြီးတော့ဟိုတယောက်ပီလာဆွေးနွေးကြတဲ့ဟိုဆရာတွေကိုလည်းဒါကျေးဇူးသူတင်ရှိပါတယ်ဗျာဟိုကျွန်တော်တို့အနေနဲ့ဘောနောဒီဒီဟိုမိဘတွေဒီဘောနောအခုပြောထားတဲ့စကားဝိုင်းမှာကျွန်တော်တို့ပြောထားတဲ့စကားတွေထဲမှာဒီခဏရှေ့ရဆရာပြောထားသလိုပဲဟိုမိဘတွေဟိုမိဘတွေပြည်သူတွေလိုချင်နေတဲ့အဖြစ်တစ်ခုတော့ဟိုပါသွားမယ်လို့တော့ကျွန်တော်တို့ယုံကြည်ပါတယ်ဟိုတကယ်လို့ဘောနောအကိုတို့အနေနဲ့ဒီလိုပညာရေးစကားဝိုင်းတွေရှိလို့ရှိရင်လည်းဒါကျွန်တော်တို့ဖိတ်ခေါ်ပြီးတော့ဟိုဖိတ်ဆက်ပြီးတော့ဖိတ်ခေါ်ပါအောင်လို့ကျွန်တော်အနေနဲ့မေတ္တာရက်ခံပါတယ်ဗျအောက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆက်လို့ဖို့လဲစီစဉ်ရှိပါတယ်ထပ်ပြီးတော့လဲဖိတ်ခေါ်ပါအောင်မယ်ဗျာဟုတ်ကဲ့ပါညီလေးဝတ်တန်လဲနှုတ်ဆက်ပေးပါအောင်ခင်ဗျာအာဟုတ်ကဲ့ပါခင်ဗျာအာကျွန်တော်တို့ကျွန်တော်အနေနဲ့ပေါ့လေဒီလိုမျိုးကျွန်တော်တို့ပညာရေးဟုတ် talk ရှင်မှာကျွန်တော်တို့ចောင်းသားတွေကိုဖိတ်ခေါ်ပြီးတော့ပြောခွင့်ပေးရတော့တယ်ဒါဆက်ပြီး FM မန္တလေးကိုလဲကျေးဇူးတင်ပါတယ်ခင်ဗျာအဲနောက်ပြီးတော့ဒီလိုမျိုးဇေယျចောင်းသားဆုံးလုံးညီညီနဲ့အလိုကျွန်ုပ်တို့ဒီဘော်ရီလုတ်တာလေဒါကျွန်တော်သတ်ပေါင်းစုံမြင်ရတယ်ပေါ့ဗျာအဲ့တော့ဒါတော်တော်လေးအကျိုးရှိပါတယ်အကျိုးရှိမယ်ဆိုလည်းညွှန်းနေပါတယ်နောက်ထပ်လည်းအဲခဏပေါင်းစုံအတွက်ဒီလိုမျိုးသတ်ပေါင်းစုံညီတဲ့အမြင်တွေဟောပြောနိုင်မယ်အဲဆွေးနွေးနိုင်မယ်ဆွေးနွေးပွင့်ပြုရည်ထပ်ပြီးတော့ညွှန်းနေနေပါတယ်လို့ပြောရင်းနဲ့ကျွန်တော်နှုတ်ဆက်ပါတယ်ခင်ဗျဟုတ်အဲ့လိုကျေးဇူးတင်ပါတယ်ဆရာနောက်ကျွန်တော်ဆုံးအနေနဲ့နှုတ်ဆက်စကားလေးကျွန်တော်အဲဖြောက်ပြပေးပါဦးခင်ဗျာဟုတ်ဒီနေ့ဟိုဒီဒီနေ့သကဝိုင်းပေါ့နော်အဲ Federal FM Mandalay ကရင်လုတ်တဲ့သကဝိုင်းမှာကျွန်တော်အနေနဲ့ပါဝင်ဆွေးနွေးခွင့်ရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်များမှာလည်းဒီပညာရေးနဲ့ပတ်သက်ပြီးတော့ဆွေးနွေးပို့အတွက်အခွင့်အရေးရှိရင်လည်းထပ်မံပြီးတော့ဆွေးနွေးကြပါတယ်လို့ကျွန်တော်ဒီနေ့အချိန်တိုင်းတာလေးရပါဘောနော်နောက်တစ်ပွဲကိုရှိနေတဲ့အတွက်ကြောင့်လို့ကျွန်တော်အနေနဲ့ short track တဲ့အတွက်အများကြီးဟိုစိတ်မကောင်းဖြစ်မိတယ်ဘောနော်နောက်ပွဲဒီမှာလည်းကျွန်တော်အနေနဲ့ပါဝင်ဆွေးနွေးပို့အခွင့်တာလို့ရှိရင်ဆွေးနွေးကြပါတယ်လို့ဒီမှာပါဝင်ပြီးတော့ဆွေးနွေးပေးကြတဲ့လူတစ်ယောက်ချင်းစီအားလုံးကိုလည်းကျေးဇူးတင်ပါတယ် Federal FM Mandalay ကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ခင်ဗျာတော်တာရှင့်မိဘပြည်သူများခင်ဗျာအခုကျွန်တော်မောင်တော်ညအစီအစဉ်တက်ဆက်ပေးခဲ့တာဆိုလို့ရှိရင်စစ်ကြုံပညာရေးလိုမရှိဆိုရက်စကားဝိုင်းကိုစီစဉ်တင်ထက်ပေးခဲ့တာဖြစ်ပါတယ်ဒီနေရာမှာနေပြီးတော့ကျွန်တော်တို့တော်တာရှင့်မိဘပြည်သူတို့တိုက်တွန်းလိုတာလေးတစ်ခုရှိပါတယ်ခင်ဗျာဒါလေးကတော့ကျွန်တော်တို့ဒီကျွန်တော်အမြဲပြောနေကြစကားလေးတစ်ခုရှိပါတယ် Freedom is not free ပါကျွန်တော်တို့လွတ်လပ်မှုလွတ်မြောက်မှုဆိုတာအလကားမရပါဘူးကျွန်တော်တို့ဘာမှမြဲမဲ့နဲ့တော့ဘာမှမရနိုင်ပါဘူးအဲ့ဒါကြောင့်ဒီနေ့ဒီချိန်ကနေစပြီးတော့အဲကျွန်တော်တို့ပြည်သူ
ตาเลยที่กับเจเดตไว้ทำลูกผู้บ้างป่าวเป็นปีบ้าลูกได้ต้นลูกบาร์เลยน้าลามะปฏิมาเลยจนมองตัวยากาเปลือกสกาวายนี่โก้เต็มเสร็จซึ่งนี่ปีตัวเมชวาโก้สร้างอยู่ปีจาวาองค์ลูกเจ้าใจเนี่ยทีนี้มาแต่มาเนี่ยอาตมาสวยแต่เชลีโก้เพื่อนใจเนี่ยนกสลายยาวายขมิ้นอาลุงโก้เจ้าจะมาขมิ้นRobland Krulam Ong Dang Rasai. Robland Krulam Ong Dang Rasai.